တကူလာပြည့်ကျော်နှစ်ရက်နေ့မဟာသင်္ညာအကြနေ့ပဲခူတိုင်းပဲခူမြို့ဥဒ္ဒာမြို့တိချမ်းမြေမြိုင်ကျောင်း၌တွင်တို့ဥပုသ်တင်သီလကျင့်သုံးခံယူစောင့်တည်ရန်ရောက်ရှိလာကြကုန်သောမြို့ကောင်းသားမြို့ကောင်းသမီးပေါင်းတော်ကောင်းတို့အားဓမ္မဒါနအမတ္တဒါနအနေအားဖြင့်ပေးလူဟောကြားအပ်သည့်အရိမတ္တေယဘုဒ္ဓဝင်တရားတော်ပဒကဘာမှာနောက်ဆုံးပွင့်တော်မူမဲ့အရိမတ္တေယမြတ်စွာဘုရားရဲ့အကြောင်းအရာကိုဒီနေ့တရားရှိခင်စေကောင်းဝင်တဲ့သူတော်စင်တို့အာဘုန်းကြီးတို့ပြောပြမှာဖြစ်ပါတယ်အဲ့ဒီတရားတကူဘုန်းကြီးတို့မြန်မာမူလေးပြုပြီးတော့ပေးထားတဲ့တရားကောင်းစဉ်လေးကကောင်းပြီးထားမှပန်လို့ရတဲ့ဗတ္တရားတဲ့လေတရား၅စုကိုပန်းပွင့်၅ပွင့်နဲ့ပမာထားပြီးတော့လေးစုသောဖရာတွေကတော့ပွင့်သွားကုန်ပြီတစုသောဖရာကြမှာသေးတယ်အဲ့ဒီကြံတဲ့တဆူသောဖရာကိုပန်းနဲ့တင်စားပြီးတော့လောကအမျိုးသမီးများဟာပန်းပန်းနဲ့ဆိုတာခေါင်းကိုတည်တည်တတ်တတ်ပြီးလိမ့်ပြင်ဆင်ပြီးတော့မှပန်းဝင်လေးကိုနောက်ဆုံးတင်ပြီးတော့ပန်းတယ်လို့ဗရကဘာကြီးမှလည်းနောက်ဆုံးပွင့်တော်မူမဲ့အရိမတေယမြတ်စွာဘုရားတည်းဟူသောပန်းကိုပန်းမြင်လို့ရှိရင်ခေါင်းဖီးထားရမယ်ဆိုတဲ့အဓိပ္ပာယ်ကိုဆောင်ပြီးတော့ခေါင်းဖီးထားမှပန်းလို့ရလို့အမိပေးထားတယ်အရိမတေယဗုဒ္ဓဝင်အကြောင်းအရာကိုဟောကြားမည်ဖြစ်သောကြောင့်တရားမောကြားသည်မိတရားမနာကြားသည်မိမှတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးတခင်သဗ္ဗညုဘုရားရှင်ကိုရောင်မြတ်ကြီးကိုယောတိသောလောကချီမောရှိခိုး၍ဓမ္မသဘင်စတင်ဖွင့်ရအောင်အလုံးပရိဒါပေါင်းသူတော်ကောင်းတို့ကလောကချီပြီးတော့ဘုရားရှင်ကိုရောင်မြတ်ရဲ့ဂုဏ်လေးကိုအာယုံပြုနေပါဘုရားဓမ္မသနပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောင်မြတ်အားချီကျူကိုရောင်မှုသောအတ္တနမေကာရဘုရားရှိခိုးဖြင့်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ဖွင့်ကြရအောင်မန္တေတန္တိပဒသဗ္ဗကေတဝဗုဒ္ဓရူပကံအာနုဘာဝံတတေတန္တိတဟံနမာမိတာရတံမန္တေဗောဓိညောင်ရွှေရောက်မဲ့ဟေဟုအောင်မြင်တင်ဆံပလင်နံ၌တဏိပတာထိန်ခပထိန်ခကြ၍လူပြည်နာပြည်နဂါပြည်ကလုံးပြည်တို့မှစုံကြီးကြွရောက်တော်မူလာကြကုန်သောသဗ္ဗတာတုယောအစင်းတော်မျိုးမျိုးတကိုးတော်ထွေထွေကျက်တည်အနန္တပမနာသုံးသွဲအရွယ်တော်စာစာဓာတ်တော်ပေါင်းအများတို့သည်ဗုဒ္ဓရူပကံပွင့်တော်မူသကရူပပုံဟံ32တန်းသောလက္ခဏာတော်ဘောဘောလွင်လွင်ထင်းထင်းရှားရှားဘုရားရှင်ကိုရောင်မြတ်ကြီးရဲ့အသွင်တော်ကိုဒေတဝါတဆုကောယောနမုပေါ်အောင်ယူတော်မူကြကုန်ပြီ၍အနုဘာဝောတောက်ပြောင်ထိန်ထိန်6ရောင်ရှိန်တို့ဖြင့်ကုန်သိန်ကုန်မျိုးတကိုယ်တော်မြတ်အထူးကိုတတေတန်ဒီတဘောအနဲ့ဓမ္မဆက်တို့ကိုဟောမြတ်ခပြတော်မူသည်ဖြင့်မြိုင်မြိုင်ဆိုင်ဆိုင်ကုန်မျိုးလည်းအထူးသည်ဖြင့်လှလှပပပူခွင့်ရအောင်လွတ်ထွက်ရပြတော်မူကုန်လတံတံဗုဒ္ဓရူပကံနောင်အနာကရောင်ဝါလျက်တကြီးရုတ်တာပေါင်းစီဓာတ်ပေါင်းစုံကိုရောင်မြတ်ကြီးကို
သာရတံမျောတွဲစီကယခုလိုအဝေးရကလေးမြတ်ကြည်ညိုယူသေးလားသွာအဟံရောင်တော်ပြန်ပွဲဝင်နှဲရံမျောဖရာတပည့်တော်သည်မေယံရောင်တော်ပြန်ပွဲဝင်နှဲရံမျောဖရာတပည့်တော်တို့သည်နမေနမမိကောင်းမှုရေအနန္တနဲ့တောင်စုချွေဝေပန်းတပြီတော်မြောတအာကိုလက်ဆုံမူကရှေခိုးဦးညွတ်ကြပါကုန်၏မြတ်စွာဘုရားမြတ်စွာဘုရားဆိုလိုက်ပါစัจ จาวะลาอานันทา၌လုံးสงขันธ์ไตตัตตวาတွင်กูมาตันตังภูบังสวยเดกูศีลเยละกินมาสิเบิดตันตังยังขันธ์ไตတို့ဆောင်ငါတိန်လို့ငြိမ့်ပါစေ စိတ်မှာတန်တန်ပူပန်ဆွဲတယ်စိတ်ရှင်းရဲ့လေกินပါစေစိတ်ရဲ့ကုန်ခန်းနိဗ္ဗာန်စံမြန်နိုင်ပါစေဧတကဗုဒ္ဓဟောကြားမေတ္တာထပွားတဲ့တံပါပေစัจ จဝလအနန္ဒ၌လုံးစုံခတ်သိမ့်နဗ္ဗမာတွေကိုယ်မာတန်တန်ပူပန်ဆွဲတယ်ကိုစင်ရဲ့လေกินပါသေးဘေးအတန်တန်ရံခာသိမ့်တို့ရှောင်းခာသိမ့်လို့ငြိမ့်ပါစေစိတ်မာတန်တန်ပူပန်ဆွဲတယ်သိစေရဲ့လည်းกินပါစေသိစေရဲ့ကုန်ခန်းနိဗ္ဗာန်သိစေကုန်ခန်းနိဗ္ဗာန်စံမြန်နိုင်ပါစေဧတကဗုဒ္ဓဟောကြားမေတ္တာထပွားတဲ့အတန်ပါပဲသဗ္ဗေတ္တယောဟုဇန္တုတောကောရောဘောဝိနာတတုမာတေဝွန်တွန်တရာယဒုက္ခိတိကာယူဘောဘဝသဗ္ဗေတ္တယောလုံးစုံသောဘေဥပယောဂအန္တရေဟုသမျှပေါင်းတို့သည်ဝိဝေဇန္တုရှောင်လွယ်ပြောင်းပြဲကြပါစေကုန်တောကောသတောကတရားသည်၎င်းယောဂောသကအနာယောဂာတိ၎င်းဝိနာတတုပျောက်ပြဲပါစေအန္တရာယအန္တရေပေါင်းတို့သည်မာဘုံတို့မကြမရောက်ကြပါစေကုန်လင်ဒုက္ခိဒုက္ခိတောကိုယ်စိတ်နှဖျားကြံမှချမ်းသာဝန္တာကြကုန်သည်ဖြစ်၍ဒီကာယူကတည့်ရာတန်ကိုကြော်လန်းနိုင်ကြကုန်သည်ဘဝတုဘဝတုကောင်းစားမသွေဖြစ်နိုင်ကြပါစေကုန်သတည်းမေတ္တာအာတိတမေတ္တာပဋ္ဌာနာများပြုပြီးတော့ဒီနေ့ဓမ္မသဘင်ကိုဘုန်းကြီးတို့စတင်ဖွင့်ပါလေလက်အုပ်ကလေးတွေအောက်ချထားပြီးတော့မိမိတို့ရေရှည်ထိုင်နိုင်မဲ့ဣရိယာပုဂ္ဂိုလ်ပြင်ပြောင်းထိုင်ပြီးတော့ဘုန်းကြီးတို့ဒီနေ့မနက်ပိုင်းမေတ္တေယအရိမေတ္တေယဗုဒ္ဓဝင်အရိမေတ္တေယရဲ့ဖခင်အကြောင်းပေါ့လေ
ဘုရားတို့ဗဒ္ဒကဘာကြီးမှာနောက်ဆုံးပွင့်တော်မူမဲ့ဘုရားဘုရားတို့ကံကောင်းပါလေဘာဖြစ်လို့ကံကောင်းတာတုံးဆိုတော့ဘုရားနှစ်ဆူချာမှာလူဖြစ်ရလို့ဘုရားနှစ်ဆူချာဘာဖြစ်ရလို့လူဖြစ်ရပါဘူးအေးသူကတိဘဝကောင်းကြီးကိုရနေတာကိုကုသိုလ်ကံကိုကိုတိတ်အထင်မသေးနဲ့ပြေးတိုက်တို့ကောရမပွင့်တော်မူသွားတဲ့ဘုရားမမီလိုက်ရပါနဲ့လို့သာသနာတော်ကြီးနဲ့ကြုံရတယ်ဒီတဏ္ဍတော်ကြီးကုံသွားပြီဆိုရင်ဟိုးနောက်ဘုရားပွင့်မို့လို့အရိမတေယဘုရားဆိုတာကြံသေးတယ်အဲ့ဒီအမတေယဘုရားအရိမတေယဘုရားအများခေါ်နေတာတော့အရင်မတေယမဟုတ်ပါဘူးပရိသတ်စာလိုပြောရင်တော့အရိမတေယအရိဆိုတာကယံသူမတေယဆိုတာကမေတ္တာကိုယ်ပေါ်မှာယံသူလို့ဆက်ဆံတဲ့ပုဂ္ဂိုလ်ပေါ်မှာတောင်မှမေတ္တာထားနိုင်တဲ့ဘုရားမူလို့အရိမတေယမိမိရဲ့အပေါ်မှာယံသူလို့ဆက်ဆံတဲ့ပုဂ္ဂိုလ်များပေါ်မှာတောင်မှမေတ္တာထားနိုင်တဲ့ဘုရားကိုအရိမတေယဘာဘုရားတဲ့လေအရိမတေယအေးအဲ့ဒါပါဠိစလုံးကြကြလေးပြောအရိမတေယအရင်မရေယအရင်မရေယနဲ့ဘာမှအဓိပ္ပာယ်မရှိဘူးအဲ့ဒါအဲ့ဒီတော့ဘုန်းကြီးတို့ဒီဘုရားရှင်ကိုရမြတ်ကြီးတွေပွင့်သွားတာကိုလေးစုသောဘုရားပွင့်သွားတာကိုရှေးစတော်ကြီးများကဥဒ္ဒင်ကမန္တယောနာဝါဩဟိနာတထနာရုဟာဣဒံပိအဒနာဒိဋ္ဌာဧတန္တနာဂတာရုဟာဘွန်တော်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဣဒ္ဓကပေယေဝဗတ္တကဟုထုံးမြရောင်လင်းဤငါတို့ကဘာအတွင်၌သာလျင်ဣဒ္ဓဒီပေဇဗုဒီဟုတွင်မီတောက်ထုံးဤငါတို့တောင်ကျွန်းကြီး၌သာတယောတိတ်သောနာဝကကုတံကောနာကတ္တပါဟုနာမဆိုင်ချွန်အောင်တံကိုနှင့်ပြောင်းဝင်ကြီးဤသုံးစင်းသောဖောင်တော်ကြီးတို့သည်ဥဒ္ဓင်္ဂမံစီသံမောင်းသံမြေလုံးလျံ၍ချိန်ညံသေးတဲ့တိမ့်တိမ့်လဲအောင်မဆဲဆဲပြန်ကြဲပြန်မြတ်တက်ဆန်တော်မူကြလေကုန်မည်တတ္တတုနိဗ္ဗာန်ကတုတောင်ရွှေမြို့သို့နိဗ္ဗာန်ကတုတောင်ရွှေမြို့သို့ဆောင်းပုတ်ကဲ့သွင်းဖောင်းတော်ကြီးသုံးစင်းတို့၌တုံမေတန်ရောစေမိခင်မင်းကြည်၍မငြီးနိုင်ကြဘုံဘဝမှာမထကြညောင်းသင်လူအပေါင်းတို့သည်အနာရူဟာဖောင်ကြီးကိုများမမြင်ရပဲလွဲကြီးလွဲလေရှောင်းလွဲဖဲသုံးမစည်းလိုက်ကြရကုန်ပြီဖြစ်၍ဩဟိနာအိုလာသေးလာတပွားဝါနှင့်ရှေလျာမစုံမိမတုံမဲ့တခုံးခုံးတောက်ဘေးကြီးရောက်၍ထွက်ပေါင်းမရာကြံရည်၍နေကြရလေကုန်မည်ဣဒာပိငါတို့ဖယားထင်အရှာပင်ငါတို့ဖယားထင်အရှာပင်တရားတိုင်မောင်းပဲ့တင်ဆောင်များရိုင်ညောင်းစောညံစီတော်တန်နဲ့ထက်ဆန်ဟီဖောင်းတော်ကြီးကိုလည်းပဲဒိဋ္ဌာဒိဋ္ဌာယေဝဖယားဖောင်းမှုမဘူးရလိုက်မထိုက်မနာရှင်တော်ထမ်းသည်တရားတန်ခါယရဏဟုယောဝါထွန်းပပယ်ပိုင်းမြကိုဝေကမုံမုံမြင်ယုံနာမြင်လိုက်ကြရကုန်၏အဒနာကတို့ဖောင်းကလက်ဆောင်တဖို့ဒါနသီလဘာဝနာကောင်းမှုမဆုမထလက်ကြိုင်ပါကြခြင်းကြောင့်အနာရူဟာသင်မဖောက်စီမလိန်ကြီးက
Ani me khao hi hi nyam ya chau kan ton thau nau bian yau le. Khoa sau le bhi sa kou hi da bhi ma si ma lai ja kou me da. O yi na ima be khao gaya janai be man si yo tamo mo pshe. He o ni da jan yi yu ni ya ya le go mi. Ana ga de. Mide mya swamya me jami san la lu ni phao do ji nai aruha arong la ya amyan khong ku phao do u ga su su myai myai le u than yue si nai ja ba si jin jo nga dou me tan da ra bwe jang ta phe kan do Thuala lo nyau ten duro gao lo di. E nandu gado phao ga le sao ta bo. Da na di la bao na ji bo. Gado phao ga le sao ta bo. Sa ga di di da na di la so le bao na ji bo. Api khu ga. O shyami ve ne jaya gaya dari. Pono mu dhuare phaya lezu. Di phaya lezu ha, ponyiro. Tongzu phaya gara, biyomani nero. Tadana le matui la yao. Phaya le mahu la yao. Lezu miyao phaya pshite. Gaurama miya swabhiya shin goro miya ne phoñiro te loe loe dhwara bheta te na thao ngāya ne ngāse Phoñiro na thao ngāya ngāse lao nao cha noa ne na thao ngāya ngāse lao da soye Pya prengde mama sangele phoñiro kapiro hula ya ne tek kankau ne po Eito ngā phoñiro bheyao meja mama diyo Tito Dabhe me lo ame bhiya baane re ญาติสวาพยาปวนอหูตวาลุพยาก็มะพุไลยาดอแล้วเวอะนี่ญาติสวาพยาจึงก็รู้เหมียทาดอมูเก่ตาธนาทีนี้บ่งนี้โตเตียชิงเกเสกวนเนี่ยตูรอเซนนี่ตุ่ยเนียดากังก้าวเนเด้โสจีบากังก้าวเมียสวาตาธนากังก้าวดูดาตุ่ยไนดากังก้าวเมียสวา ကံတော်ညံတော်အလွန်တရားကောင်းမြတ်တော်မူသောအလွန်တရားကြီးမြတ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာတော်ကြီးကိုကံကောင်းတဲ့သူတွေကတွေ့နိုင်တယ်အဲ့တော့ဘုန်းကြီးတို့ပြေတာပုံတော်ကောင်းတို့ကံဆိုးနေသလားကံကောင်းနေသလားအေးအတိတ်ကံကောင်းတဲ့အလုပ်တွေကိုလုပ်ခဲ့လို့အခုဘုရားမှာလည်းပဲကောင်းတဲ့သာသနာတော်ကြီးနဲ့တွေ့လို့ တို့ဟာအတိတ်ကကံကောင်းနေများကြီးစုဆောင်နေတာပဲအဲအဲ့ဒီတော့ကောင်းနေတဲ့ကံတွေကိုတစ်စင်းနဲ့တစ်စင်းမြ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 င်းပြီးတော့ကောင်းတဲ့ကံတွေပဲဆက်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 ပြီးတော့သွားမယ်ဆိုရင်ဟောဘုန်းကြီးတို့နောက်ဆုံးပွင့်တော်မူမဲ့အရိမေတ္တရာမြတ်စွာဘုရားဖူးတွေ့ရမယ်တဲ့ဒါကြောင့်ဘေးဒါလိုက်ဆိုသမ္မာတရားစီကြီးမြည်ဟိဘဝေတ္တိုင် มีหิบวัตไตรยสีจียสติมีหิบวัตไตรกิเลสตานะไปด้วยทาโดมยามจานายกิเลสตานะไปด้วยทาโดมยามจานายมจาบิโต
ပန်းကြီးရောခေအော်ညီ၍မိုင်မကြပြီသောပန်းကြီးရောခေအော်ညီ၍မိုင်သုံးစင်ဖောင်တော်လွဲဖဲကျော်ဒို့နော်ပန်းလို့ကြံခဲ့ပြီသုံးစင်ဖောင်တော်လွဲဖဲကျော်ဒို့နော်ပန်းလို့ကြံခဲ့ပြီကျုံစေဖောင်ကြီးပဲ့အမီခိုစီနိုင်မှတင်ကြမည်ကျုံစေဖောင်ကြီးပဲ့အမီခိုစီနိုင်မှတင်ကြမည်မစ်သေးဖောင်တော်အသိမျောဥတော်ခန်းကစီးဖို့ရည်မစ်တေဖောင်တော်အသိမျောဥတော်ခန်းကစီးဖို့ရည်ကတို့ဖောင်ကရိတ်ခါလှစုမဆောင်မတော်ကြမည်ကတို့ဖောင်ကလက်ဆောင်သာစုမဆောင်မတော်ကြမည်အေးဒါကြောင့်ဒီဓမ္မကဗျာလေးတွေကိုဘုန်းကြီးတို့ပြည်သားဘုန်းတော်ကောင်းတို့ကိုညာလေးနဲ့ကိုဆင်ခြင်ကြည့်ပြီးတော့ဩဘုရားစုစုတရားစီကြီးရိုက်စော်တီးပြီးတော့တတဝဝိနေယတွေကိုတစ္ဆာတရားတွေဟောသွားတာငါတို့ဘာဖြစ်လို့ပါမသွားတာတော့ဆိုရင်ကိလေသာနာပိတ်၍ထတို့များမကြနိုင်တဲ့ဘုန်းကြီးတို့အဲ့ဒီဘုရားတွေပွင့်တော့ကဘုန်းကြီးတို့နားတွေဟာကိလေသာတွေနဲ့ပိတ်ဆို့ပြီးတော့ထားတော့ပွင့်တော်မူသားတဲ့ဘုရားရှင်ကိုရောမြတ်ကြီးတို့ရဲ့တရားစီမောင်းတန်နေဘုန်းကြီးတို့မကြခဲ့ရဘူးတဲ့ဘာဖြစ်လို့မကြခဲ့ရတာတော့ဆိုနာပိတ်ထားလို့ဘာဖြစ်လို့မကြเอบาริเนี่ยไปสู่ธาตุสรโลภะโทสะโมหะมานะยาก็สรกิเลสตาริเนี่ยไปทาโลบาริเนี่ยไปทาเอถ้าจังหมดโลกิเลสตานะไปอยู่ถ้าโดเมียไม่จาไหนไม่จาพี่ต่อปัญญียอเฮออญีอยู่หมายพญาฮอดะติสสาเตยาริโดไม่จาได้ขาจาโดตันตนาเรมาจีนีพี่โดตั้วดาเปิ่นมั้นไล่ดาလူဘဝရောက်လဲလူဒုက္ခခွေးဘဝရောက်လဲခွေးဒုက္ခဒုက္ခတွေမျိုးမျိုးနဲ့ခန္ဓာဝန်တာယေသမီးရေစီဝါရေအိမ်တော်ရေတာဝန်တွေထမ်းပြီးတော့လူလဲပန်းလာပြီတဲ့ရည်ရောနေပြီတခါလဲတရက်ဒီမြငပြောဒီမြပရိသတ်ရည်ရောနေရင်စားလို့ကောင်းသေးလားအေးအဲ့ဒီလိုဖြစ်နေပြီဒုဘဝခါလဲပဲဒါကြောင့်မကြပြီတော့ပန်းရည်ရောဟစ်အော်ညီး၍မိုင်သုံးစင်ဖောင်တော်လွဲဖဲကြော့ဒို့တော်ပန်းလို့ကြံခဲ့ပြီကျုံစဲဖောင်ကြီးပဲ့မိခိုစီနိုင်မှတင်ကြပြီကျုံနေတဲ့ဖောင်ကြီးကိုကျုံနေတဲ့ဖောင်ဆိုတာယခုဃောရမမြတ်စွာဘုရားရဲ့သံဃာတော်ကြီးကိုပြောတာဒါပေမဲ့လို့ဘုန်းကြီးတို့ဆေးရမှာကဥက္ကံကမဟုတ်ဘူးဘေးသတ်တွေနောက်မီးကဘယ်ကဆေးရမှာလဲအေးဖောင်ကြီးရဲ့အလျားကဥပမာလေးဘုန်းကြီးတို့ပြလိုက်ကြတော့ဖောင်ကြီးရဲ့အလျားကဘယ်လောက်ရှိတော့အလျားက9000ရှိတာဘယ်လောက်ရှိတယ်9000 9000မဟုတ်ဘူး9000အဲ့ဒီ9000ကအခု2500နဲ့50ဆိုတော့ဘုန်းကြီးတို့ရှေ့ပိုင်းကိုမမီလိုက်ရတော့နောက်ပိုင်းအမီပိုင်းလေးပဲကျန်တော့တဝက်ကျိုးသွားပြီတဝက်ကျိုးတဲ့ပြင်ကိုနှစ်90တောင်လုံးနေပြီအဲ့တော့ဘုန်းကြီးတို့ကြုံနေရတာကပိသတ်တေဥကံလားပဲ့ကံလားမိယုံနေလေးမိလိုက်ရတာတခါလေအဲဒါကြောင့်မို့လို့ကြုံတဲ့ဖောင်ကြီးပဲ့အမိခိုစီးနိုင်မှတင်ညာမိပါရမီတွေပြည့်လို့ကိုကလည်း
ဒါနသီလဘာဝနာကုသိုလ်ကံဤများများအထောက်ထားလို့ဒီဘဝမှာမေညာဘုညာနိဗ္ဗာန်ကိုရနိုင်မဲ့ပုဂ္ဂိုလ်ဆိုရင်လည်းပဲလိုက်သွားပါတော့အဲ့ဒီဖောင်တော်ကြီးရဲ့အမိကိုကင်ဆွဲပြီးတော့လိုက်သွားပါတော့အဲ့ဒီလိုမှမဟုတ်ဘူးဆိုရင်မိတ္တဖောင်တော်အသိမြော်ဥတော်ခန်းကစီးဖို့ကြီးတဲ့အဲ့ဒီဖောင်တော်ကြီးနဲ့ဂေါရမမြတ်စွာဘုရားရှင်ဂေါရမရဲ့သာသနာဖောင်တော်ကြီးနဲ့လိုက်လို့မမီတော့လည်းပဲနောက်ကနေပြီးတော့ဖောင်တော်ကြီးတစ်စင်းစက်တံပေးပြီးတော့စီတံမောင်းတံမျိုးလုံးညာမြချိန်ညာသေးသေးနောက်ကဖောင်တော်ကြီးတစ်စင်းကလည်းဘေးတတွေထွက်ဖို့လို့အစင်သိဖြစ်နေပြီအေးဒါကြောင့်မို့လို့မေတ္တဖောင်တော်အသိမြောဥတော်ခန်းကစီးဖို့ကြီးတဲ့အရိမတိယမြတ်စွာဘုရားလက်ထက်ကြတော့ဘုန်းကြီးတို့ကပဲ့ပိုင်းကစီးမှလားဥခန်းကစီးမှလားအေးအဲ့ဒါဘုန်းကြီးတို့ကံကောင်းနေပြောတာဘုဖရားရဲ့သာသနာတော်ပဲ့ပိုင်းမဲ့မိလိုက်ပြီမဲ့လို့နောက်ပွင့်တော်မူမဲ့ဘုရားကြတော့ဘုန်းကြီးတို့ကဈာန်ထဲမှာနေတဲ့လူတွေဆိုတော့ဥခန်းကိုမှီတယ်ဘာကိုမှီလဲဟိုဂေါရမမြတ်စွာဘုရားကတော့ဘုန်းကြီးတို့ဥခန်းမမှီလိုက်တော့ဘူးမှီတယ်လားပဲ့ပိုင်းမဲ့မှီလိုက်တာနောက်တစ်စင်းထွက်လာပြီဟိုမှာထွက်လာတဲ့အစင်းဆိုတော့ကိုကဒီဖရာသာသနာတော်နဲ့ခိုဖရာသာသနာတော်ဈာထဲမှာဆိုတော့ကိုကဘုန်းကြီးတို့ရှိကိုထိတ်တန့်လိုက်ဘုန်းကြီးတို့ဥခန်းကတက်ထိုင်ရမှာဘယ်ကထက်တန့်ရမှာလဲအေးအဲ့ဒီလိုဥရောခန်းကစီးဖို့ကြီးကတို့ဖောင်းခါရိတ်ခါလာစုမဆောင်းမတော်ကြပြီပွင့်တော်မူမဲ့ရိမတိယမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့သာသနာတော်မှာဥရောခန်းကလက်ဦးပိုင်ပိုင်စီနိုင်မှုအေးဘုန်းကြီးတို့ပြေတာပေါင်းသူတော်ကောင်းတို့အရုရာအရုံရာယအမြန်ခုံကူဖောင်တော်ဦးကစူးစူးမြိုင်မြိုင်လက်ဦးထိုင်ပြီးစီနိုင်ကြပါစေခြင်းကြိုးငါတုံမေတန်တရာဘွဲ့ကြံတစ်ဖက်ကန်းတို့ထွက်လန်းလို့ညောင်းသင်သူတော်ကောင်းတို့သည်ဧတံတုကတို့ဖောင်းကလက်ဆောင်သဘောသာဃာတိတိဒါနသီလဘာဝနာကြီးကိုဩအပိခူကရှာမိလိုက်ကြကုန်ရာတတိဘုန်းကြီးတို့ဘုရားကြီးတဲကြကြောင်းလေးစောက်တရင်ဟန်နေခန်းညရှင်နေပြုရတဲ့ဒါနာကုသိုလ်ကောင်းမှုတွေလုပ်နေတယ်ဆိုတာဘေးတန်တေဘာလုပ်နေတာလို့ဆိုရင်လက်မှတ်ဖြတ်နေတာဘာလုပ်နေတာဖောင်တော်ဦးကလိုက်နိုင်အောင်လို့ဥပုပ်တရင်တိလာတွေစောက်တည်ဝိပဿနာတမထဘာဝနာကမ္မထတရားတွေကြိုးစားပွားများအားထုတ်နေကြတယ်ဆိုတာကိုကိုကိုအပေးတာအိုးနောင်ပွင့်တော်မူမဲ့အရိမတိယဘုရားဒီဘုရားကဒီတဆူတဲ့ကြံတော့တာကဗတ်တကဘာမှပွင့်မှာဒီဘုရားကငါတို့မှီသွားအောင်လို့ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေလုပ်နေတာလက်မှတ်ဖြတ်နေတာလို့ကိုစည်းမဲ့လက်မှတ်ကိုဖြတ်ကိုနေရာကိုတတ်မှသူများတတ်မှတ်ပေးလို့ရတာမဟုတ်ဘူးဘယ်ခန်းကလိုက်မလဲဥခန်းကလိုက်မလားအလဲပိုင်းကလိုက်မလားနောက်ဆုံးအမိပိုင်းကပဲကိုစီမာလာဆိုတာကတော့ကိုစီမဲ့နေရာဘောကကိုဆုံးဖြတ်လောကခကြီးဘုန်းကြီးတို့ပြောမယ်လောကခကြီးသွားတာတော့မှဟိုးငါရိုးရိုးပါစင်ကျန်းကားနဲ့လိုက်မယ်သို့မဟုတ် express မှန်လုံးကားကြီးနဲ့လိုက်မယ်သို့မဟုတ်ကိုပိုင်ကားနဲ့သွားမယ်ကားတော့မှ3-4စင်ရှိတယ်လို့ပေါ့ပါစင်ကျန်းနဲ့လိုက်တော့တိုးတိုးခွေခွေကြက်ကြက်တိတ်တိတ် express ကားနဲ့လိုက်တော့နည်းနည်းတော်သေးတယ်အဲရန်ကုန်လေးပါလေးနဲ့ချောင်းချောင်းချီချီကိုယ်ပိုင်ကားနဲ့သွားရင်တော့ပြောမနေလဲတော့ပေါ့တိတ်ချမ်းသာတယ်ပေါ့ဒါပြောနေတာဒီတိုင်းပဲတို့နောက်ပွင့်တော်မူမဲ့အရိမတိယမြတ်စွာဘုရားသာသနာတော်မှာငါတို့ဘယ်ကနေထိုင်စည်းမလဲဥက္ကံကပဲထိုင်စည်းမလားအလဲကောင်ကပဲထိုင်စည်းမလားသို့မဟုတ်အမီးပိုင်းကပဲခိုးပြီးတော့လိုက်သွားမလားဆိုတာကတော့အဲ့ဒါကိုယ့်ပေါ်မှာကိုယ်မူတည်ပါလေကိုယ်မှာဒါနအင်အားတွေအများကြီးရှိထားမယ်သီလအင်အားတွေအများကြီးရှိထားမယ်ဝိပဿနာသမထဘာဝနာအင်အားတွေအများကြီးရှိထားမယ်ဆိုရင်ဥက္ကံကထိုင်ပြီးတော့လိုက်ရမယ်။ဒါကြောင့်မို့လို့ပွင့်တော်မူမယ်အရိမတိယညစွာဘုရားရဲ့ဗုဒ္ဓဝင်အကြောင်းအရာကိုဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့နားလည်ထားမှဒီအရိမတိယညစွာဘုရားကို
မြဝါချင်းတင်ဖူးမြင်ခြင်းရေဘုရားတပည့်တော်တို့ဘယ်လိုကုသိုလ်ကောင်းမှုတွေလုပ်ရပါမလဲဘုရားလို့မေးလိုက်ရင်ဒီတရားလေးကိုနားကြားပြီးတော့မှမေမတရားဘုရားဖူးဖို့လို့ဒီကုသိုလ်ကောင်းမှုတွေမလုပ်ရသေးဘူးဆိုရင်လည်းပဲအဲ့ဒါကြိုးစားပြီးတော့လုပ်ဖို့လို့တိုက်တွန်းပါတယ်အဲ့ဒီတော့အဲ့မေတ္တရာဗုဒ္ဓဝင်တရားတော်ကိုဘုရားရှင်ကိုရောမြတ်ဗမာဟောတော်မူတော့ဆိုရင်ကပိလဝတ္ထုနေပြီးတော့ဧကံသမေယဘဂဝါကပိလဝတ္ထုသမေနိဂျောဒရာမေဝိဟရတိဧကံသမေယခတဘာစီတုံးကဘဂဝါဘုံတော်၆ပါးတည်းသဗ္ဗညုဘုရားရှင်ကိုရောမြတ်ကြီးသည်ကပိလဝတ္ထုသမေဖွာတော်မူရာဌာနဖြစ်ပေသောကပိလလိုခေါ်တဲ့နေပြီတော်၌နိဂျောဒရာမေနိဂျောရာယုံเจ้าမှာဝိရတိယပဒာလေးလေးဖြင့်မြတ်ကြီးရှင်ပြောတတိယသုံးငါဆံပေတော်မူခဲ့ပါပေတတိယဘုန်းကြီးတို့မြတ်စွာဘုရားဖွားရဇာတိဖြစ်တဲ့ကပိလဝနေပြီးတော့ဒီဇောတာယူเจ้าမှာမြတ်စွာဘုရားတတိယသုံးနေတော့မြတ်စွာဘုရားရဲ့မိသွေးတော်ဖြစ်တဲ့မဟာပဇာပတိလို့ခေါ်တဲ့မိသွေးတော်ဂေါရမီအဲ့ဒီမိသွေးတော်ဂေါရမီကြီးဟာရွှေဖြင်းအိုးကြီးထဲမှာဖြင်းအိုးဖြင်းအိုးအဲ့ဒီဖြင်းအိုးကရွှေနဲ့လုံထားတာဖြင်းအိုးဆိုတာထိတ်ဝကြဲကြဲနဲ့ဘုန်းကြီးတို့အိမ်ထဲမှာရေထက်တက်ပြီးတော့သုံးနေတာအဲ့ဒီဖြင်းအိုးအဲ့ဒီဖြင်းအိုးကရွှေနဲ့လုံတဲ့ဖြင်းအိုးကြီးအဲ့ဒီရွှေနဲ့လုတ်တဲ့ရွှေဖြင်းအိုးထဲမှာရွှေတွေကိုအမုံလုတ်ရွှေမုံလုတ်ဆိုတော့ဘုန်းကြီးတို့ပြေတာအခုဖရားတွေဘာတွေရွှေချတဲ့ရွှေဆက်ကူပေါ့အဲ့ဒီရွှေဆက်ကူကဒါရွှေပြားကိုခတ်ထားတာပဲအေးမြေကြီးတွေအဲ့ဒီဖြင်းအိုးကြီးတွေကိုထက်ရွှေမုံတွေထက်ထည့်ပြီးတော့မြေနဲ့ရွှေမုံတွေနဲ့ရောပြီးတော့အဲ့ဒီထဲကိုဗာမျိုးစေးတွေချတော့ဆိုတော့ဝါစေးတွေဝါစေးလေအေးဝါစေးတွေချပြီးတော့ဖြင်းအိုးကြီးတွေထဲမှာတခါလဲဝါပင်တွေဝါစေးတွေပြုတ်ထားတာပြည်တိုင်ဖြင်းဖို့တလုံးတလုံးမှာရွှေတွေထက်မြေကြီးတွေထက်ရွှေမုံတွေထက်မြေကြီးတွေထက်အဲ့ဒီလိုတခါနဲ့ဝါစေးတွေစိုက်ပြီးတော့ပြုတ်ထားတာအများကြီးပဲကပိလရှင်နန်းတော်မှာအဲ့ဒီတော့ပေါက်လာတဲ့အခါကျတော့ဘာပင်တွေပေါက်တုံးဆိုတော့ရွှေဝါရောင်အစင်းရှိတဲ့ရွှေဝါပင်တွေပေါက်လာတယ်အဲ့ဒီမျိုးစေးတွေကိုကျဲစင်ကာလမှလည်းပဲမဟာပဇာပတိမိတွေတော်ဂေါတမီကြီးကဒိဋ္ဌံနဲ့ကျဲတာငါသားတော်ဘုရားကိုငါရွှေတင်ကန်းလူမလို့ဒါကြောင့်မို့လို့ငါကြဲချလိုက်တော်မျိုးစေ့တွေဟာဝါပင်တွေဟာလည်းပဲရွှေရောင်အစင်းရှိတဲ့ဝါဝင်းနဲ့ရွှေဝါပင်တွေပဲပေါက်ပါစေလို့အဲ့ဒီလိုဒိဋ္ဌံပြီးတော့ကြဲလိုက်တာအရေးတည်းပေါက်လာတဲ့အခါကျတော့ဝါပွင့်တွေဟာမဟာလီကားပွင့်နဲ့တူတယ်တဲ့ဝါသီးတွေကတော့မြတ်အစင်းနဲ့တူတယ်တဲ့အဲ့ဒီဝါသီးတွေကိုရွှေလင်ပန်းနဲ့ကောက်တို့လိုတောင်းဆုပ်ပလုံးဆုပ်နဲ့ကောက်တာမဟုတ်ဘူးမြတ်စွာဘုရားကမွန်မွန်မြတ်မြတ်တင်ကန်းလူမှာအဲ့ဒါတကားတဲ့ရွှေလင်မန်းနဲ့ကောက်ယူကောက်ယူပြီးတဲ့ခါကျတော့ဘုရားတိုင်ဝါကုန်းဖြစ်အောင်ကြိတ်ပေါ့ဝါကုန်းဖြစ်အောင်ကြိတ်လို့ပြီးတဲ့ခါကျတော့ရကန်းစင်တွေစင်ရောရကန်းစင်တွေကိုစင်တဲ့ခါကျတော့အဲ့ဒီရကန်းစင်တွေကိုအမွေးနသားတွေပဲ့ဖြန်းလူတွေကိုအဆောက်ရှောက်ထားသူကိုယ်တိုင်လည်းပဲဆယ်ပါးတီလခံယူဆောက်တည်ပြီးတော့အဲ့ဒီမဟာပဇာပတိဂေါရမီထေရမြို့သမီးကြီးဟာမဟာပဇာပတိမိတွေတော်ဂေါရမီကြီးဟာကိုယ်တိုင်ရကန်းစင်မော်တက်လို့ရကန်းခတ်တယ်ရကန်းခတ်တဲ့အခါကျတော့ဘာလို့ဖို့တော့ဆိုရင်သင်္ကန်းလှူမလို့အဲ့ဒါသင်္ကန်းရက်တော်မူတာဘယ်နှထေရတော့ဆိုရင်ပြေးတိုင်ရွှေသင်္ကန်းနှထေရတယ်လေရွှေသင်္ကန်းဘယ်နှထေနှစ်ထဲသောရွှေတင်ကန်းတွေကိုဗရမယကျုပ်ကျုပ်ဆိုတာဒီနေ့ခေတ်ဘုန်းကြီးတို့လက်ဘင်းထဲမှာဆွဲကြတာအရစ်ကလေးနဲ့အကျုပ်ရှင်တေဝလိတွေဘာတွေဆောင်းဆောင်ပြီးတော့ထည့်ထားတာကျုပ်ကျုပ်ကျုပ်အဲ့ဒီကျုပ်မျိုးအကြီးစားကြီးအဲ့ဒီကျုပ်မျိုးအကြီးစားကိုဘာနဲ့လှုပ်တာတုံးဆိုဗရမယနဲ့လှုပ်ထားတာအဲ့ဒီဗရမယကျုပ်ထဲမှာရွှေတင်ကန်းနှစ်စုံကိုထည့်ပြီးတော့ကပီးလို့ရွှေနန်းကမောင်းမမိတ်တာချွေရတင်းမင်းနေအကုန်လုံးအချမ်းအယံနဲ့မိတွေတော်ဂေါရမီကြီးကမြတ်စွာဘုရားတည်င်းသုံးတဲ့ဤဂျောဒာယုံเจ้าကိုရောက်လာတယ်တဲ့သင်္ကန်းကတ်မလို့
ဘာကမလို့လဲသင်္ကန်းနဲ့ထည့်ယူလာမြတ်စွာဘုရားရှေ့ရောက်တဲ့အခါကျတော့မြတ်စွာဘုရားကိုသင်္ကန်းနဲ့ထည့်လှူတယ်သာတော်ဘုရားမေတော်ကြီးကိုယ်တိုင်ရွှေဖြင်းဦးကြီးထဲမှာရွှေတွေနဲ့ရွှေမုံတွေနဲ့မြည်ကြီးတွေနဲ့ရောဝါစေတွေကိုဒိဋ္ဌံပြီးတော့ကျဲလိုက်တာဗျာဟာတခါတော့မဟာလီကအရှင်းရှိတယ်ရွှေဝါခွန်းတွေကိုရလို့မေတော်ကြီးကိုယ်တိုင်ပဲရကန်းစင်မတက်ပြီးတော့နဂါရီမြတ်ပဲဖြန်းပြီးတော့တိလမြန်ခံယူဆောက်တည်ပြီးတော့ရက်လာတဲ့ရွှေတင်ငန်းနဲ့ဆုံးတာဖရာအလိုခံပါဖရာလို့ဆိုပြီးတော့မြတ်စွာဘုရားကိုအာရပါရနဲ့လှူတော့အေးတိုက်မြတ်စွာဘုရားကတထဲပဲအလှူခံတယ်တဲ့ဘယ်နဲ့ထဲအလှူခံတင်ငန်းကပါလာတာဘယ်နဲ့ထဲလဲဂေါရမီကြီးကဇွတ်လှူတာတာတော်ဖရာတထဲကိုဝိတ်တထဲကိုခြုံဖရာတာတော်ဖရာနှစ်ထဲလုံးလှူခံပါဖရာနှစ်ထဲလုံးလှူခံပါဖရာမြတ်စွာဘုရားကတထဲတည်းလူခံတထဲတည်းလူခံပြီးတော့မြတ်စွာဘုရားရှင်ကိုရတော်မြတ်ကတန်နေတန်ကြီးဒိဏမဟာဖလံတန်ကြီးဒေဟီဂောရမီတန်ကြီးဒေဒိဏအဟိစေဝပူဇီတော်ဘဝိတာမီဂောရမီမေတော်ကြီးဂောရမီတန်ကြီးတန်ဃာတော်ရှင်သူမြတ်တော်ဟာဒိဏံပေးလူလိုက်ပါတော့ဒေဟီပေးလူလိုက်ပါတော့တန်ခေတန်ခါတော်ရှင်သူမြတ်တို့ကိုဒိဏံပေးလူခြင်းဒီမဟာဖလံမေတော်ကြီးမှာကြိုးများလိမ့်မယ်တန်ခေတိဒိဏိအင်းစေဝါပူဇီတော်တေတိမေတော်ကြီးဒီတန်ခေတန်ခါတော်ရှင်သူမြတ်တို့ဟာဒိဏိပေးလူခဲ့သည့်ရှိသောအဟင်စေဝါငါဖရာကိုပူဇီတော်ပူဇော်ရမည်ပါပေသည်လို့ဘဂဝါဘုံတော်ဆောင်စုအောင်လန်းသူဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကအဝဇာကရုဏာရှိတာမေတ္တာအရှိမိန်ကြားတော်မူလိုက်ပါပေသတည်းမေတော်ကြီးမဖရားကိုသင်္ကန်းတစ်ထည်လှူပြီးကျင်တ်တော်ကြံတဲ့တစ်ထည်သောသင်္ကန်းကိုတန်ခါကိုလှူလိုက်ပါတဲ့ဘယ်ကိုလှူခိုင်းလဲအေးတန်ခါကိုမေတော်ကြီးလှူရင်မေတော်ကြီးအကျိုးသိမ့်များသွားမယ်ကျိုးကျေးဇူးတွေအများကြီးရမယ်တန်ခေဒိဏမဟာဖလားတန်ခါကိုလူချင်းတည်လဲပဲငါဖရာကိုလူတာနဲ့တူတူပဲမေတော်ကြီးတန်ခါသွားလူတန်ခါသွားလူလို့အဲ့ဒီလိုမိန်တော်မူတော့မြတ်စွာဘုရားရဲ့အနားမှာအဲ့ဒီချိန်မှာတန်ခါပေါင်းဘယ်လောက်ရှိတော့ဆိုအပါ80ရှိတယ်ပြည်တိုင်းတန်ခါတော့အရေးတွေ့ဘယ်လောက်လဲတန်ခါလူဆိုတော့ဘယ်တန်ခါကိုလူရမှလဲမသိဘူးတန်ခါတွေကအပါ80တောင်မှအဲ့ဒါနဲ့မေတော်ကြီးကသင်္ကန်းကြီးရှိတဲ့ငန်းကြီးကိုကိုင်းပြီးတော့တန်ကတဒေမပါဗျာတပတ်မှထွက်ပြီးအလှူမခံဘူးတန်ကတဒေမပါဗျာတပည့်တော်တန်ခါကလှူပါတယ်ဗျာတန်ခါကိုလှူပါတယ်ဗျာအဲ့ဒီလိုအကျဉ်းကြီးအခါကပြောတော်လဲပဲဘယ်တန်ခါမှထွက်ပြီးတော့မေတော်ကြီးရဲ့လက်ထဲကတင်ငန်းကိုအလှူမခံရဲဘူးတဲ့ဘာဖြစ်လို့တော့ဆိုရင်မြတ်စွာဘုရားကလည်းဒီရွှေသင်္ကန်းကြီးကိုယုံနာမယ်။အလူခံတဲ့ကိုယ်တော်ကလည်းဒီသင်္ကန်းကိုယုံနာမယ်ဆိုဘုရားနဲ့အတူတူလို့ဖြစ်နေတယ်။ဘုရားကလည်းရွှေသင်္ကန်းနဲ့ဒီကိုယ်တော်ကလည်းရွှေသင်္ကန်းနဲ့ဆိုလို့ရှိရင်မြတ်စွာဘုရားနဲ့ဒန်းတူလို့ဖြစ်သွားမယ်။ဒါကတစ်ချက်ပြေးတတ်ရည်။နောက်တစ်ချက်ကဘုရားရှင်တထဲကိုဝစ်ပြီးတော့တထဲကိုခြုံနာမယ်ဆိုလို့ရှိရင်အလွန်တရာကိုမြတ်စွာဘုရားနဲ့ဒီရွှေသင်္ကန်းနဲ့လိုက်ဖက်တော်မူလိမ့်မယ်တင့်တယ်တော်မူလိမ့်မယ်လို့အဲ့ဒီလိုနှလုံးသွင်းပြီးတော့ဘေတံဃာကမထပြီးတော့ရွှေသင်္ကန်းကိုအလှမခံရဲဘူးတဲ့အလှမခံဝတ်ဘူးတဲ့အဲ့ဒီအချိန်မှာအဇိတလို့အမည်ရတဲ့ယဟန်တပါအဇိတလို့အမည်ရတဲ့ယဟန်တပါကမြတ်စွာဘုရားသည်တန်ခါကိုလှူခိုင်းနေတာမေတော်ကြီးကိုကြိုးများစေရင်လို့လှူခိုင်းနေတာဖြစ်မဲ့အေးဒီရွှေသင်္ကန်းတထဲကိုငါအလှူခံမယ်လို့ဆိုပြီးတော့သူ့ထက်တိခ္ခာဂုံဝါကြီးတယ်ရှင်သာရိပုတ္တရာတို့ရှင်မမောက္ကလန်တို့ရှင်မကတ္တပါတို့အရှင်အနုရုဒ္ဓတို့ယဟန္တာကြီးတွေလည်းအများကြီးရှိတယ်ဗေဒတည်းအဲ့ဒီလဝဲရံလက်ရရံအက္ခတာဝကမဟာတာဝကကြီးတွေတပါးမှအလှမခံရဲတဲ့သင်္ကန်းကိုအဇိတလို့အမိရယဟန်ကထွက်ပြီးတော့အဲ့ဒီမှာအလှခံတာအညတရယဟန်ကအလှခံတာ
ဘာကိစ္စနဲ့ထပြီးတော့အလူခန္ဓာတော့ဆိုရင်မေတော်ကြီးကိုကျိုးကျေးဇူးများအောင်လို့ထပြီးတော့သူလူခံလိုက်တာအဲ့ဒါကိုဘိန်းတို့ပြည်သားရဲ့ပုရုရှင်တန်ဃာတွေကလက်တို့ပြီးတော့တပန်းနဲ့တပန်းနဲ့ကြက်ရဲ့ပြစ်တင်ညာဒီကိုယ်တော့လည်းကွာလူလေကြီးလို့သူကိုယ်သူဆရာကြီးလို့ဘဲနဲ့ရှင်သာရိပုတ္တရာတို့ရှင်မောဂ္ဂလာတို့ရှင်မကသမတို့တောင်ထပြီးတော့အလူမခံရဲတဲ့သင်္ကန်းကိုဒီအညတရတာမန်ယဟန်တပါးကဘာကိစ္စနဲ့အလူခံရတာလဲလို့တီတိုပြစ်တဲ့စကားတွေပြောဆိုနေတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကသင်္ကန်းအလူရှင်ဖြစ်တဲ့မိတွေတော်ဂေါရမိကြီးနဲ့တန်ဃာတိရဲ့တန်တရားကိုပယ်ဖြောက်ပါစေခြင်းအကျိုးငါတဲ့မြတ်စွာဘုရားကအဲ့ဒီမှာဘာထလုတ်လိုက်တုံးလို့ဆိုတော့မြတ်စွာဘုရားရဲ့အနာမှာဘုရားကိုပြုစုစောက်ရှောက်နေတာညီတော်အနန္ဒာဘယ်သူလဲပရိသတ်ရေညီတော်အနန္ဒာကိုခေါ်လိုက်တယ်ချက်တာအနန္ဒာငါဘုရားကိုနမင်းကြီး၄ပါးဆက်တာထားတဲ့တပိတ်ဘုန်းကြီးတို့မြတ်စွာဘုရားဟိုလင်းလုံးမင်းအောက်မှာဘုရားဖြစ်တော်မူပြီးတော့9ရက်9လ49ရက်စံပယ်တော်မူနေတဲ့ကာလကမြတ်စွာဘုရားလင်းလုံးမအောင်မှတရင်တုံးနေတော့ဘုန်းကြီးတို့ဒီမြမပြည်သားဖြစ်တဲ့ဥက္ကလာပကသွားတာတပုတ်သားနဲ့ဗန္လိကကုံတယ်ညီနောင်တို့မြတ်စွာဘုရားကိုဖူးတွေ့ရတဲ့အခါကျတော့မြတ်စွာဘုရားကိုအဲ့ဒီမှာပြမုတ်ဆုပ်တွေကတ်တာကတ်တော့မြတ်စွာဘုရားလက်ထက်မှာတပိတ်မရှိဘူးတပိတ်မရှိတော့မြတ်စွာဘုရားလက်ထက်မှာတပိတ်တော့မရှိတော့ဘုရားကိုတပိတ်လှူဖို့လို့ဆိုပြီးတော့ဓတရထဝိရုံလကဝိရုပကကုဝေရဆိုတဲ့နမင်းကြီး၄ပါးကတပိတ်ကြီး၄လုံးကြောက်ညိုရောင်အစင်းရှိတဲ့တပိတ်ကြီးလေးလုံးကိုနမင်းကြီးလေးပါးကထမ်းပြီးတော့ယူလာတာဘုရားကတဆူတဲ့တပိတ်ကလေးလုံးဖြစ်နေတာအဲ့တော့မြတ်စွာဘုရားကကြိုက်သူ့တလုံးအလှခံရင်လည်းပဲဟိုနမင်းကြီးကစိတ်မကောင်းဖြစ်အောင်ပဲဓာတရတနမင်းကြီးတပိတ်ကိုလှခံရင်လည်းကိုဝိဒနာမင်းကြီးကစိတ်မကောင်းဖြစ်အောင်ပဲကဲယူလာခဲ့ကွာဆိုပြီးတော့တပိတ်လေးလုံးကိုမြတ်စွာဘုရားကဘယ်ဘက်လက်ဝါးပေါ်မှာတပိတ်လေးလုံးလိုထပ်တယ်ညာဘက်လက်ဝါးနဲ့တပိတ်တွေကိုဖိချလိုက်တာတပိတ်တလုံးနဲ့ဖြစ်သွားတယ်အနာက၄ရစ်တဲ့အရစ်ဘယ်နဲ့ရစ်နေလဲ၄ရစ်ပါဗျာအနာ၄ရစ်နဲ့ကြောက်ညိုတပိတ်ကြီးတလုံးဖြစ်သွားတာအဲ့ဒါကြောင့်အဲ့ဒီတပိတ်နဲ့တပုတ်သားနဲ့မလိကတော့ကုံတဲ့ညီနောင်တို့လှူတဲ့ပြမုတ်ဆုပ်တွေကိုမြတ်စွာဘုရားကဖုံးမိတာအဲ့ဒါဟိုလင်းလုံးမင်းအောက်မှာရထားတဲ့တပိတ်အဲ့ဒီတပိတ်ကိုမြတ်စွာဘုရားကတောင်းတဲ့စေတန်းအနန္ဒာငါဖရဲလက်တော်တဲ့တပိတ်ဆက်ကဆန်းဆိုတော့မှအဲ့ဒါညီတော်အနန္ဒာကမြတ်စွာဘုရားလက်တော်တဲ့အနာလေးရည်နဲ့နမင်းကြီးလေးပါးလှူထားတဲ့သဘေကြီးဆက်ကလိုက်တဲ့အခါကျတော့မှမြတ်စွာဘုရားကဒိဋ္ဌံပြီးတော့အဲ့ဒီကြောက်ညိုမြားသဘေတော်ကြီးကိုကောင်းငင်ကိုလွှတ်တင်လိုက်တယ်။ဒီသဘေတော်ကြီးဒီကောင်းငင်ကိုပြန်တက်သွားစေဆိုတော့အေးတာကြီး။ချက်လေးရည်နဲ့ကိုမြားနဲ့သဘေကတခါတည်းဘုရားဒိဋ္ဌံပြီးလွှတ်လိုက်တယ်။လက်ခဏတော့သဘေပြောက်သွားတော့ဘယောက်တော့မှမသိတော့အဲ့ဒါနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကနိရောဓရုံတောင်းတော်ကနေပြီးတော့ဒီတပိတ်ကြီးကိုစัจ java လာတိုက်အတွင်းကိုဒိဋ္ဌံနဲ့လွှတ်လိုက်တာတန်ခါအပ္ပ80ကြည့်နေတာပြီးတဲ့အခါကျတော့မှဘုရားရှင်ကိုရမယကမိန်တော်မူတယ်ခြေသားတို့ငါဘုရားဒိဋ္ဌံပြီးတော့လွှတ်လိုက်တဲ့အဲ့ဒီမြားတပိတ်ကိုယူနိုင်တဲ့ယဟန်ရှိရင်နောက်ကနေလိုက်ယူကြစေလို့မိန်တော်မူလိုက်တာတန်ခါအပ္ပ80တပါးမှတုတ်တုတ်မလုတော့ဘုရားနာမှာသတင်းသုံးနေတဲ့သင်္ဃာတော်80တပါးမှသဘိတ်နောက်ကိုမလိုက်ကြအောင်အေဒီတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကအဇိတယဟန်ကိုခေါ်ပြီးတော့ခြေသားအဇိတငါဘုရားဒိဋ္ဌံပြီးတော့လွတ်လိုက်တယ်မြတ်သဘိတ်ကြီးကစัจ java လာအနန္တကိုရောက်သွားပြီအဲ့ဒါခြေသားသွားပြီးတော့ယူခဲ့ပါလို့ဘုရားရှင်ကိုရောမြတ်ကမိန့်တော်မူတော့အဲ့ဒီအဇိတယဟန်ဟာမြတ်စွာဘုရားကိုရိုသေသွားရှ िख ိုးပြီးတော့ကောင်းငင်ကိုပြန်တက်သွားတာပြေးသားရင်9မိနစ်မကြာဘူးချက်ချင်းအဲ့ဒီတပိတ်ပြန်ရောက်လာလက်ထက်မှာပါလာတယ်မြတ်စွာဘုရားရှင်ကိုရောမြတ်လက်တော်တဲကိုမြတ်တပိတ်တော်ဆက်ကလူတန်းတော့မှာအဇိတယဟန်ကိုဘေးအတန်ဃာတွေကစိတ်ဝင်စားလာတယ်ဟာဒီကိုတော့အညတရယဟန်တမန်လို့အောင်းမိနေတာဒီကိုတော့ဟာအညတရယဟန်မှာမဟုတ်ပဲနဲ့ဇံရထားတဲ့ယဟန်ပဲအဲ့တော့အဇိတယဟန်ကဘသူရဲ့သားတော်ဆိုရင်ဘုန်းကြီးတို့ပြေတားရေအဇတတမင်းနဲ့ကင်စနဒေဝီတို့ရဲ့သားတော်တဲ့အဇတတရဲ့သားတဲ့
ဘသူရဲ့သားလဲဗိမိတာရမင်းကြီးရဲ့မြေးတော်ပဲစိတ္တယဟန်အဲ့ဒါအဇတသဟာဖခင်ဗိမိတာရမင်းကြီးကိုတတ်ပြီးတဲ့နောက်မှာအဇတသတန်ဝေကတွေရာပြီးတော့ငါကြည်ညိုရတယ်ဖခင်ရဲ့အမွေဆက်ခံဖို့လို့အဖေကိုတတ်ပြီးတော့ကောင်းစွာနောင်တတွေရလို့မြတ်စွာဘုရားထံကိုသွားလို့တာမညာဖလာတုတ်တန်ကြီးနာကြတဲ့တဆောင်မုံလာပြီနေမှာအဲ့ဒီကစားပြီးတော့မြတ်စွာဘုရားကိုကြည်ညိုလိုက်တာမပြောနဲ့ဒါပေမဲ့လို့သူကိုယ်တိုင်သာသနာတော်ထဲဝင်လို့မရဘူးဘုန်းကြီးတို့သာသနာတော်ကိုရှင်ဟန်းဘဝနဲ့ဝင်မယ်ဆိုရင်အမေတတ်ထားတဲ့ပုဂ္ဂိုလ်မဖြစ်ရဘူးတဲ့အမေတတ်ထားတဲ့ပုဂ္ဂိုလ်ဆိုရင်သာသနာတော်ဝင်မပေးဘူးမတုကာရကပိတုကာရကအဖေတတ်ထားတဲ့ပုဂ္ဂိုလ်လည်းမဖြစ်ရဘူးတဲ့မတုကာရကပိတုကာရကအရဟန္တာကာရကယဟန္တာကိုတတ်ထားတဲ့ပုဂ္ဂိုလ်ဆိုရင်ကိုရင်ကဥစဉ်ကလုံးဝဝဲလို့မရတော့ဘူးခွင့်မပေးဘူးမြတ်စွာဘုရားကနောက်တဲ့ကလောဟိတုပ္ပါရကမြတ်စွာဘုရားကိုတွေးထွက်အောင်သစ္စာဘုရားခန္ဓာကိုယ်ကပြည့်ထွက်အောင်ဘုရားကိုလှုပ်ကြံမှုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကိုရှင်ဟံပြုတ်ပြန်မပေးဘူးမြတ်စွာဘုရားကတန်ခါဗေဒကတန်ခါဒီအသိခွဲတဲ့ပုဂ္ဂိုလ်ဆိုရင်လည်းပဲတင်ကဝတ်ဖို့မပေးဘူးဆိုတော့အဇတတကအဖေကိုတတ်ထားတဲ့ကံကြီးရှိလို့သူတင်ကဝတ်ချင်တော့လည်းပဲအဇတတသည်ဘိရောပြေတိုင်းတင်ကဝတ်ခွင့်မရရှာပါပါဘူးဒါကြောင့်မို့လို့ငါကြည်ညိုရတဲ့ဘုရားငါသာသနာတော့ကြည်ညိုရတဲ့သာသနာမှာအမွေဆက်ခံဖို့ဆိုပြီးတော့အဲ့ဒီသားတော်အသိတမင်းသား16နှစ်သားအရွယ်မှာဘုန်းကြီးတို့ပြည်တိုင်မင်းသား900အချံရံပြီးတော့အဇတတကသူ့သားလေးကိုသင်္ကန်းဝတ်ထားပေးတာအသိတတဲ့ဘယ်သူလဲလဲအေးအသိတယဟန်ရဲ့ဘဝဇာတ်လမ်းကအဲ့ဒါပဲပြည်တိုင်ကြီးအဲ့ဒီတော့အဲ့ဒီသင်္ကန်းကိုလှူတဲ့ပွဲမှာမြတ်စွာဘုရားရှင်ကိုတော်မြတ်ကစစ်သားတော်တဲ့မိတွေတော်ဂေါရမီကြီးရွှေသင်္ကန်းလှူတာကိုအဇိတယဟန်အလူထွက်ခံတော့ကမင်းတို့အဇိတယဟန်ကိုအထင်သေးကြတယ်။အေးအဇိတယဟန်ဟာတိမ်ဖုံးနေတဲ့နေမင်းနဲ့တူတယ်။ပြာဖုံးနေတဲ့မိခဲနဲ့တူတယ်။မြေမှုန့်နေဖုံးနေတဲ့ဗရမယရဏနဲ့တူတယ်။မြေကြီးထဲမှာမြုပ်နေတဲ့ရွှေအိုးနဲ့တူတယ်။ပွင့်လူလူဗရုံမာကြားနဲ့တူတယ်။ယုဂံတို့တောင်းတဲ့နေတဲ့နေလွန့်လင်တဲ့တူတယ်။ဖျားဖြစ်ဖို့ရမျိုးစေ့နဲ့တူတယ်။ပါရမီဖြည့်ပြီးတော့ဖျားအလောင်းဖြစ်တော်မူတယ်။နောင်သောအခါမှာဗဒ္ဒကကဘာမှာပွင့်တော်မူမယ်နောက်ဆုံးဗုဒ္ဓအရိမတေယဖျားဖြစ်ပါတယ်လို့ဘေကဝါဘုံတော်၆ဆူအောင်လံသူဖြစ်တော်မူသောဖျားရှင်ကိုရောမြတ်ကအဝါစာကရုဏာရှိသာမေတ္တာအဖြင့်မိန်ကြတော်မူလိုက်ပါပေသတည်းစေသားတို့တဲ့အဇိတာယဟန်ကတမ္မပုဂ္ဂိုလ်မဟုတ်ဘူးတဲ့ဟောဒီဗဒ္ဒကကဝါမှာနောက်ဆုံးပွင့်တော်မူမယ်အရိမတေယျမြတ်စွာဘုရားအလောင်းပဲစေသားတို့ဒီလိုမြတ်စွာဘုရားကမိတော်မူတော့မှသံဃာတော်တွေကစိတ်ဝင်စားသွားတယ်ဒီကိုတော်ကိုတို့ကသံမံအောင်မိနေတာဘယ်သူကဘုရားလောင်းပဲအခုဃောရမမြတ်စွာဘုရားသာသနာတော်ပုံပြီးပွင့်တော်မူမယ်အရိမတိကဘုရားလောင်းပဲဒီတော်မှာဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအဇိတယဟန်ရဲ့ဘဝဇာတ်ကြောင်းကိုရှင်မယအရိမတေယဗုဒ္ဓဝင်ကိုရှင်မယတပိတော်တို့ကိုပြန်ဟောမယ်ဆိုရင်ပြန်ပြောပြမယ်ဆိုရင်တပိတော်တို့နာကြားခြင်းမတယ်မြတ်စွာဘုရားလို့ဘုရားရှင်ကိုရောမြတ်ကိုလျောက်ထားတော့မှာဘုရားရှင်ကိုရောမြတ်ကသင်္ကန်းအမဖြစ်တဲ့မိတွေတော်ဂေါရမီကြီးနဲ့တန်ခပရိသတ်တွေကိုစစ်သားတို့စစ်သင်္မီးတို့အဇိတယဟန်ကလေအတိတ်ဘဝစီတော့ကဘဒုမမီသောစัจ जा မင်းကြီးဖြစ်ဘူးတဲ့တဲ့ဘဒုမတဲ့စัจ जा မင်းကြီးနာမည်ကဘယ်သူလဲလဲအေးဘဒုမလို့မိတဲ့စัจ जा မင်းကြီးဖြစ်စဉ်ကာလကပွင့်တော်မူတဲ့ဖခင်ကသူ့မိတ္တာဖခင်ဖခင်ရဲ့ဘွဲ့တော်ကသူ့မိတ္တာအဲ့ဒီသူ့မိတ္တာမြတ်စွာဘုရားရှင်ကိုရောမြတ်ပွင့်တော်မူစဉ်ကာလဟောဒီအရိမတေယဘုရားအလောင်းဖြစ်တဲ့ဘဒုမမိသောစัจ जा မင်းဟာသူ့မိတ္တာမြတ်စွာဘုရားကိုကြောင်းဆောက်လူတယ်။ဘာလူလဲ။ကြောင်းဆောက်လူတယ်၊သင်္ကန်းလူတယ်၊စီမီလူတယ်တဲ့။က
ြောင်းရဲ့သင်္ကန်းရဲ့ဆီမီးရဲ့ကုသိုလ်၃မျိုးကုသိုလ်ဘယ်နှမျိုးအေးအဲ့ဒီတော့ကသူမိတ္တမြတ်စွာဘုရားရှင်ကိုရမပွင့်တော်မူစဉ်ကာလကမြတ်စွာဘုရားကိုကြောင်းနဲ့လည်းပူဇော်ဘူးတဲ့သင်္ကန်းနဲ့လည်းပူဇော်ဘူးတဲ့ဆီမီးတွေနဲ့လည်းထွန်ညီပြီးတော့ပူဇော်ဘူးတဲ့အဲ့ဒီဘဝကနေမနေလို့သေဗြဟ္မဘာဝီမင်းဆိုတာရှင်မင်းကြီးတပါးဖြစ်ပြန်တယ်မင်းကြီးနာမည်ကဗြဟ္မဘာဝီတဲ့ဗြဟ္မဘာဝီမင်းဖြစ်စဉ်ကာလကဘယ်ဖျားပွင့်နာနဲ့ကြုံလုံးဆိုတော့သူနဲ့ဘွဲ့တူမစ်တေရဖျားတယ်မစ်တေရဖျားအဲ့ဒီမစ်တေရဖျားပွင့်စဉ်ကာလမှာအရင်မစ်တေရဖျားအလောင်းကဗြဟ္မဘာဝီလို့ခေါ်တဲ့မင်းကြီးဖြစ်တယ်အဲ့ဒီအချိန်တုန်းမှလည်းပဲမစ်တေးရမြတ်စွာဘုရားကိုယရဏမတ္တကြီးထိုးပြီးတော့မန္တနဲ့ပူဇော်ခဲ့ဘူးတယ်မတ္တကြီးယရဏမတ္တကြီးထိုးပြီးတော့အဲ့ဒီကနေလူပြည်နှပ်ပြည်စုံစမ်းသွားလာလိုက်တာပြိတ္တတိလောကသုံးပါးမှာဘုရားတဆုပွင့်မြတ်တဲ့မုဟုတ်တမြတ်စွာဘုရားတဲ့ဘာဘုရားလဲလေမုဟုတ်တမြတ်စွာဘုရားရှင်ကိုရောမြတ်ပွင့်တော်မူရာကာလပပဝန္တလို့ခေါ်တဲ့စัจ Java မင်းကြီးဖြစ်ပြန်တယ်အေးအဲ့ဒီလိုမုဟုတ်တမြတ်စွာဘုရားပွင့်တော်မူရာကာလပပဝန္တလို့ခေါ်တဲ့စัจ Java မင်းကြီးဖြစ်စဉ်ကာလကမင်းစည်းစိမ်တွေကိုစွန့်ပယ်ပြီးတော့သင်္ကန်းဝတ်ဖူးတယ်တဲ့ယဟန်ရဲ့ဘွဲကယတနကတဲ့ရှင်ယတနကလို့အမည်နဲ့မြတ်စွာဘုရားတဏ္ဍာရောမှာဝင်လို့သင်္ကန်းဝင်ပါတယ်သင်္ကန်းဝင်ပြီးတော့အဲ့ဒီမှာဖယားစုကိုပန်းတယ်ဘာစုကိုပန်းအေးသူဖယားစုပန်းတဲ့ဘဝကဘုန်းကြီးတို့ပေးတတ်ရဲ့ပပ္ပဝန္တလို့ခေါ်တဲ့စัจ Java မင်းကြီးဖြစ်စဉ်ဖယားစုပန်းတဲ့ဘုရားကမုဟုတ်တမြတ်စွာဘုရားကိုယ်တိုင်သင်္ကန်းဝင်ဝတ်တယ်စัจ Java မင်းရဲ့စီတိန်တွေကိုစုံပြီးတော့ယဟန်ဖြစ်လာတဲ့အခါကျတော့သူ့ရဲ့ဘွဲရရှင်ယတနကလို့ခေါ်တယ်အဲ့ဒီရှင်ယတနကဆိုတဲ့ဘွဲနဲ့ယဟန်ဝင်ပြီးတော့အဲ့ဒီကစလို့ဘုရားဆုကိုဗံမှုတယ်ဆက်ကြောက်တင်းခြင်းနဲ့ကဘာတသိန်းကစလို့ဘုရားဆုကိုပန်းခဲ့တာချက်သားတို့တဲ့ဆက်ကြောက်တင်းခြင်းဘယ်လောက်လဲဘုရားသားဘုန်းကြီးတို့မြတ်စွာဘုရားက၄တင်းခြင်းနဲ့ကဘာတသိန်းအခုပွင့်တော်မူသွားတဲ့ဂေါရမန်မြတ်စွာဘုရားကဘယ်နှတင်းခြင်းကမ္ဘာတသိန်းဟောဘုန်းကြီးတို့အခုပြွင့်တော်မူမဲ့အရိမတေးရမြတ်စွာဘုရားရှင်ကိုတော်မြတ်က16တင်းချေကြတယ်တဲ့ဘယ်လောက်ကြလဲ16တင်းချေနဲ့ကမ္ဘာတသိန်းတိတိကြအောင်ပါရမီတွေအများကြီးဖြစ်ရတယ်ရှင်းရှင်းပြောမယ်ဆိုရင်ဘုန်းကြီးတို့ပြည်သားနားလည်အောင်ပြောမယ်ဆိုရင်အရိမတေးရမြတ်စွာဘုရားဒီပါရမီဖြစ်ရတာဟာဂေါရမဘုရားတဲ့ကိုပို့ပြီးတော့ပါရမီဖြစ်ရတာကြားပါတယ်အဲ့ဒါဖျားရည်ဘယ်နှစုပါရမီဖြစ်ကြရတော့ဆိုရင်တဏ္ဍာရစတဲ့28စုကုန်သောဘုရားရှင်တို့ရဲ့လက်ထက်ဒီမှာလည်းပဲပါရမီတွေဖြစ်ခြင်းရှိဘူးတော်မူပြီးတော့ဗျာဒိတ်ခံထားကြတာဖြစ်လို့အညတရယဟန်တပါလို့တော့မင်းတို့မထင်လိုက်နဲ့မထီမဲ့မြင်မလောက်ကြနဲ့လို့မိန်တော်မူတာအဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကအဲ့ဒီလိုအဇိတယဟန်ရဲ့အကြောင်းကိုသံဃာတော်တို့ကိုပြောပြတဲ့အခါကျတော့အဇိတရဟန်းကဘုရားတို့ပြေးတိုင်းသိက္ခာဝန္တာသွားတယ်ဟာငါကောငါအခုမှသိတယ်ဒီတန်းငါဟာအရိမတေးရဘုရားလောင်းပဲဗတ္တကဘာမှာပွင့်တော်မူမဲ့ဘုရားငါစုတဲမှာနောက်ဆုံးဘုရားပဲအဲ့ဒီတော့မှအဇိတယဟန်းကပြေးတတ်တယ်ဝမ်းမြောက်ဝန္တာသွားနဲ့သူ့လက်ထဲမှာအလှူခံထားတဲ့ရွှေတင်ငန်းကိုဂေါရမီထေဂေါရမီမဟာပသပတိဂေါရမီလူသားတွေရွှေသင်္ကန်းကြီးကိုမြတ်စွာဘုရားတရင်သုံးတဲ့ကန္နာကူရီကြောင်းတော်မှာမျက်နဲ့ကျဲအဖြစ်နဲ့ချိန်ဆွဲပြီးတော့လှူဒန်းတယ်တဲ့။ဘုရားကပလင်ပေါ်မှာရွှေသင်္ကန်းကြီးခြုံပြီးတော့ထိုင်နေတာ။ခေါင်းတော်ဘောကနေပြီးတော့မျက်နဲ့ကျဲပုံသဏ္ဍာန်လှုပ်ပြီးတော့တခါလေးအဲ့ဒီမှာတက်လှူလာ။အပေါ်ကရွှေသင်္ကန်းရောင်ရဲ့အောက်ကမြတ်စွာဘုရားဝတ်ထားတဲ့ရွှေသင်္ကန်းရောင်ရဲ့ဟာဘေးတရမြတ်စွာဘုရားရဲ့ရုပ်ရူပကာယကဘလို့မှဖူးလို့မဝဘူးချွေရောင်နေကလည်းတဖြည်းဖြည်းတပြပြနဲ့ဟာဘုရားရဲ့အသေးရောကလည်းတခါနဲ့အလွန်တရာကိုကြီးညိုပေးရအောင်အဲ့ဒီမှာအစိတယဟန်ကလေကန္နာကိုယ်ကြီးကြောင်းတော်မှမြင်နေတဲ့ဖြင့်ချိန်ဆွဲလှူဒန်းပြီးတော့ဆူတောင်းပါတယ်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရား
ရှင်ဖရာကိုတပိတော့ရွှေတင်ငန်းကြီးကိုမြင်နေတဲ့အဖြစ်လှုပ်လို့ရတဲ့ကုသိုလ်ကံအဆွမ်းပဲကားကြောင်တပိတော့လေဖရာဖြစ်တဲ့အခါမှာရွှေပန်းဆိုင်ငွေပန်းဆိုင်ရွှေငွေတန်တန်ပလဲရွှေပန်းဆိုင်တွေငွေပန်းဆိုင်တွေရွှေနဲ့လှုပ်ထားတဲ့ပန်းဆိုင်တွေဘိတ်လို့ပြေးတာအခုလျှက်စစ်တွေရောင်းတဲ့နေရာလျှက်စစ်ပစ္စည်းရောင်းတဲ့ဆိုင်တွေမှာရန်ကုန်တို့ဘာလို့သူကြည့်ပါလားမိပန်းဆိုင်ကြီးတွေမလှဘူးလားပြေးတာရေဟာတချို့မိပန်းဆိုင်တွေတော့၃-၄သိန်းပေးရတယ်အဲ့ဒီလိုပေါ့ရွှေနဲ့လှုပ်ထားတဲ့ပန်းဆိုင်ကြီးတွေဗရမ ्या နဲ့လှုပ်ထားတဲ့ပန်းဆိုင်တွေတန်တန်နဲ့လှုပ်ထားတဲ့ပန်းဆိုင်တွေအဲ့ဒီလိုရွှေငွေတန်တာပလဲများတို့ဖြင့်တန်စာရှင်းလျက်ယရနာခုနှစ်ပါးနဲ့ပြည့်စုံတဲ့ဆက်နဲ့ယူသနာကျဲဝန်းနဲ့ဗိမာန်မျက်နှာချက်ကိုတပည့်တော်ဘုရားဖြစ်တဲ့အခါမှာအဲ့ဒီလိုရွှေပန်းဆိုင်ကြီးတွေနဲ့တန်စာရှင်းထားတဲ့ဗိမာန်မျက်နှာချက်ကြီးဟာတပည့်တော်သွားလေရမှာလိုက်ပါပါစေသားများစွာဘုရားလိုပဋ္ဌာန်ဆုတော်ကိုအကာတိကောင်းစွာမဲ့သွေတောင်းယူတော်မူလိုက်ပါပေတည်းအဲ့ဒီသူ့ကိုတောင်းပြီးတော့အဇိတာယဟန်ကသူ့နေရာသူ့ပြန်ထိုင်သူ့နေရာသူ့ပြန်ထိုင်တဲ့အခါကျတော့အဲ့ဒီမှာသာရိပုတ္တောမဟာပညောဓမ္မဒေနာပတိသာရိပုတ္တောမဟာပညောဓမ္မသေနာပတိဝိဝုလောကနာမနုကမ္ပါယတထာရံပရိမုစတိအရှင်သာရိပုတ္တရမထေရသူများဟာအဇိတာယဟံဘယ်လိုဖျားဖြစ်မဲ့ဆိုတာကိုသိခြင်းနေကြတဲ့ယဟံတော်တွေရဲ့စိတ်ကိုသိတာနဲ့မြတ်စွာဘုရားကိုဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားအရှင်ဘုရားတပည့်တော်တို့ကိုအဲ့ဒီရှင်မယားကိုမျက်နှာကျင်ပန်းတိုင်းကြီးလှူသွားတဲ့အဇိတာယဟန်ရဲ့အရိမေတ္တေယဘုဒ္ဓဝင်တရားကိုမြတ်စွာဘုရားထပ်ဆင်ပြီးတော့ဟောပြတော်မူပါဘုရားလိုအဝစာရွှေနတော်ကြအောင်ကောင်းစွာမသွေလျောက်ထားလိုက်ပါပေတော်သတည်းအရိမတေယဘုဒ္ဓဝင်ကိုအစမှန်၏ဆုံးပြန်လီဟောကြားဖို့လို့တောင်းပန်တာအရှင်သာရိပုတ္တရာဘယ်သူတောင်းပန်တာလဲရှင်သာရိပုတ္တရာမထေရသူမြတ်တောင်းပန်တဲ့အခါကျတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကခြေသာသာရိပုတ္တရာငါဖျားပရိနိဗ္ဗာန်စံပြီးလို့ကာလကြာတော့သာသနာတော့ဆုတ်ယုတ်လာပြီးတော့ငါတောင်ပြည့်တဲ့အခါမှာသာသနာကွယ်လိမ့်မယ်တဲ့သာသနာကွယ်တာကနေစတယ်ဘေးတက်ကြီးဟာဒီအရိမတေယဘုရင်ကိုဘုရားဟောတဲ့နေရာမှာယခုဘုန်းကြီးတို့တွေ့နေတဲ့ဂေါတမမြတ်စွာဘုရားရှင်ကိုတော်မြတ်သာသနာတော်ကြီးကွယ်လိမ့်မယ်တဲ့မြတ်စွာဘုရားပြိဋိနိဗ္ဗာန်စံဃန်ဤမှာသုဘတပရပိုက်ကြီးကမြတ်စွာဘုရားကိုလာပြီးတော့ရှောက်လို့မြတ်စွာဘုရားဖြေခဲ့တဲ့မိကွန်းတစ်ခုရှိတယ်မြတ်စွာဘုရားရှင်ဘုရားရဲ့သာနာတော်ဘလောက်ကြာကြာတည်ပါမလဲရှင်ဘုရားပြိဋိနိဗ္ဗာန်စံပြီးရင်ရှင်မယားရဲ့သာသနာဘလောက်ကြာကြာတည်ပါမလဲလို့ဘုရားရှင်ကိုရောင်မြတ်ကိုမေးတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကတမ္မာဝိဟရေယောတမ္မာကောင်းစွာဝိဟနေယောသီလသမารီပညာတွေကိုတန်ခါတည်းဟာကောင်းစွာကျင့်သုံးနေမယ်ဆိုရင်တန်ခါတော်တွေကသီလသိက္ခာတွေကိုမပြတ်အောင်ထိမ့်သိမ့်နေမယ်ဆိုရင်သမารိကျင့်စဉ်တွေကိုမပြအောင်ကျင့်သုံးနေမယ်ဆိုရင်ပညာတရားတွေကိုကြိုးစားပွားများအထောက်နေမယ်ဆိုရင်ငါဘုရားရှင်ကိုရောမြတ်ရဲ့သာသနာတော်ဒီ9000မကတည်နိုင်တယ်ဟောဘုရားကသာသနာ9000မကတည်ခြင်းရဲ့တဲ့သံဃာတော်တွေကသီလကိုအပြည့်အဝကျင့်ကြသမာဓိကိုကျင့်ကြပညာတရားတွေကိုကျင့်သုံးကြသီလသမารိပညာသိက္ခာသုံးပါးကိုကျင့်သုံးနေတဲ့တန်ဃာတွေကိုတရားဓမ္မတွေကပြည့်စည်နေတဲ့ထောက်ပံနေမယ်ဆွမ်းတင်ငန်းကျောင်းစင်းနဲ့ထောက်ပံနေမယ်ဆရာဘက်ကလည်းတရားနဲ့ထောက်ထားမယ်တရားဘက်ကလည်းပြည့်စည်နေထောက်ပံထားမယ်ဆိုရင်ဒီသာသနာတော်ကြီးဘယ်လိုလုပ်ပြီးတော့ပျော်ကွဲပြောင်းနိုင်တရားရှိမလဲတဲ့ဆရာနဲ့တကညီရင်သာသနာတည်မယ်ဆရာနဲ့တကညီရင်ပါတည်မယ်ဆရာဘက်ကညီနေလို့ညီလည်းမရဘူး
ဆရာဘက်ကလည်းသီလသမာဓိပညာဒိဋ္ဌာသုံးပါးကျင့်နေုံနဲ့မပြီးဘူးတဲ့တကားဘက်ကလည်းဆွမ်းနိုင်ငံကျောင်းစီပစ္စည်းလေးပါးနဲ့ထောက်တဲ့တကားဒီဘက်ကလိုလီတဲ့မရှိအောင်ဆွမ်းနိုင်ငံကျောင်းစီလေးပါးသောပစ္စည်းတွေနဲ့ဘလောက်ပင်ထောက်ပံ့နေတော်လဲပဲတန်ခါးတွေသီလတွေပြည့်နေပြီကိုကျင့်တရားတွေမကောက်မှုသွားကျင်တာသွားနေကျင်တာနေစားကျင်တာစားလုံးကျင်တာလုံးနေပြီဆိုပြန်ရင်လည်းပဲဆရာနဲ့တကားညီသေးလားတကားဘက်ကတောင်းဝန်ကြည့်ပေးမယ်လို့ဆရာဘက်ကတောင်းဝန်မကြည့်ပြန်ဘူးဆိုရင်လည်းပဲသာသနာပွေသွားမယ်။ဒါကိုဘုရားရှင်ကိုရုံးမြတ်ကသာဂရာအနာဂရာသာဥဘောအင်ညောညာနေတိတာ gain ကိုကျွန်းပြီးကျွန်း gain မိတို့တဲ့ဆရာနဲ့တကရေနဲ့ကြလက်တွဲပြီးတော့သာသနာပြုသွားကြမယ်ဆိုရင်သာသနာတည်အောင်ပဲ။ဒါကြောင့်မလို့ပြည်သားရဲ့လိုက်ဆိုပါပစ္စည်းလေးဝါတကတာဝေါဟောဖို့ညွန်ပြဆရာတာဝေါဆရာတကနှပြကြည်ပြွန်သာသနာလွင်ကြအောင်တကောပစ္စည်းလေးဝါတကတာဝေါဘောဘောညုံပြဆရာတာဝေါဆရာတကားနှပြကြည်ပြွန်သာသနာလွင်ကြအောင်တကောပစ္စည်းလေးဝတကတာဝေါဘောဘောညုံပြဆရာတာနံပါတ်1ကပရိယတ္တိသာသနာနံပါတ်2ကပရိပတ္တိသာသနာနံပါတ်3ကပရိဝေဒသာသနာနံပါတ်4ကလိင်္ဂသာသနာနံပါတ်5ကဓာတုသာသနာတဲ့ဘုရားပြေတာကြားဖို့နေတာကပရိယတ္တိသာသနာပရိပတ္တိသာသနာပရိဝေဒသာသနာဒီလိုကြားဖို့နေတာနောက်သာသနာနှမျိုးပေါ်လာတဲ့ပရိသတ်လိင်္ဂသာသနာနဲ့ဓာတုသာသနာဆိုပြီးတော့အဲ့တော့ပရိယတ္တိသာသနာနဲ့ပရိပတ္တိသာသနာနဲ့ပရိဝေဒသာသနာနဲ့ဒီသာသနာတော့၃ရဟန်းထောက်၃ထောက်နဲ့တူတယ်တခုဆိုင်ရင်အကုန်ဆိုင်သွားရောတယ်တခုလဲရင်လည်းပဲနောက်ထောက်တွေအဲ့ဒါလဲသွားရောတယ်ဒီ၃ခုဟာတောက်တပွဲပဲတဲ့အဲ့တော့ဘုန်းကြီးတို့ပရိယတ္တိသာသနာ क्वे တဲ့အကြောင်းကိုနည်းနည်းလေးပြောမယ်။ပရိယတ္တိသာသနာဘယ်လိုနည်းနဲ့ क्वे သွားမလို့ဆိုလို့ရှိရင်တဲ့မင်းနဲ့ပြည်သူတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေတိုင်းသူပြည်သားတွေတရားပြည့်ရင်တဲ့မင်းကလည်းမင်းပြည့်တရားတွေပြည့်တယ်။တိုင်းသူပြည်သားတွေကလည်းတိုင်းသူပြည်သားတွေလိုက်နာကျင့်သုံးရမယ်တရားတွေပြည့်သွားပြီဆိုလို့ရှိရင်တဲ့နံပါတ်၁ဘာတွေဖြစ်လာမလို့ဆိုရင်မိုးလေဝသရာသီဥဒုတွေဖောက်လွဲဖောက်ပြန်ဖြစ်လိမ့်မယ်တဲ့ရာသီဥဒုတွေဖောက်လဲဖောက်ပြန်ဖြစ်တဲ့အတွက်ကြောင့်မို့လို့ရာသီအလိုက်စိုက်ပြောရတဲ့သီနံများပျက်စီးတယ်တဲ့သီနံတွေပျက်စီးတဲ့အခါကျတော့ဘယ်လိုဖြစ်လဲဓမ္မတွေကြက်လာတယ်စေဝါကြီးတွေကြက်လာတဲ့အခါကျတော့ခါတိုင်းဆိုလို့ရှိရင်လေအလှတန်းတွေပေးရောစီတန်းတွေတညာညာနဲ့ဘုရားတော်ကြောင်းတဲ့ကုသိုလ်တွေဆက်အသဘာတွေမှန်မှန်ရပဲတွေမှန်မှန်ရဒီလိုရာတိဥဒုမှန်ပြီးတော့ကောက်ပဲတိဏ္ဏတွေထွက်တော့ကိုလဲစားကိုပြည်လေးတွေကိုသားလေးတွေလည်းရှင်ပြုဟေးဒီနေ့စဘာပေါ်ရင်ရှင်ပြုမယ်ပဲရောက်ပြီရှင်ပြုမယ်ယဟန်ခံမယ်ဟဲ့အာပဲရောက်ပြီလို့ရှိရင်ကြောင်းဆောင်မယ်ဟဲ့အစရှိတီအရှင်ကိုတိဏ္ဏကိုချင်းချင်းပြီးတော့ဘလောက်တိုင်းတာထွက်ရင်ဘလောက်ရောက်ပြီးတော့ဝိဇ္ဇာတပါးခြံပြီးတော့ကျန်တာတွေတောင်းဆောက်ပြည့်မယ်တရားတည်ပြည့်မယ်ရှင်ပြုပြည့်မယ်ယဟန်ခံပြည့်မယ်ကုသိုလ်ကောင်းမှုလုပ်ပြည့်မယ်ဆိုပြီးတော့အဲ့ဒီလိုပြုလုပ်ဆောင်ရွက်မဲ့တရားတော်မှဒီဟာပဲဒီမထွက်တပါးတွေပြဲအဲ့လိုဖြစ်လာပြီးတော့တနှစ်ဆိုရင်ကိစ္စမရှိဘူးနှစ်နှစ်ကိစ္စမရှိဘူးသုံးနှစ်ကိစ္စမရှိသေးဘူးလေနဲ့ငါးနဲ့၆နဲ့၇နဲ့၈နဲ့အဲ့လိုဇက်တိုက်ကြီးတခါတော့မိုးတွေခေါင်ကျင်တဲ့အခါကျစွတ်ခေါင်းရေတွေကြီးကျင်တဲ့အခါကျစွတ်ကြီးအဲ့ဒီလိုတွေဖြစ်လာပြီဆိုလို့ရှိရင်နဲ့ကိုစားဖို့မှအနိုင်နိုင်ဆိုတော့တန်ခါကိုလည်းမလှူနိုင်ကြတော့ဘူးမလှူနိုင်တော့တန်ခါတွေဘက်က
လာလာပါမရဘူးဘုန်းကြီးတို့မြမတမိုင်းအေးတာကနာတမိုင်းမှာဖြစ်ဖို့တဲ့ဖြစ်ရတခုရှိပါတယ်တန်ဃာတွေဒုဗိကံတရကဆိုင်တဲ့အခါကျတော့တန်ဃာတွေစားဖို့တောက်ဖို့မရှိဒကာရမတွေကလည်းမလူနိုင်မတန်းနိုင်တဲ့အခါကျတော့ကိုတော်တွေဒီပရိယတ်တိတာနာတော်ကိုဘယ်လိုအသက်ဆက်ခဲ့ရတော့ဆိုလို့ရှိရင်ညနေကြလို့ရှိရင်ဟိုတဲတောင်ပြင်မှာသွားပြီးတော့တဲတွေကိုဘိုက်ပေါ်တင်းရေဆတ်ဆတ်မှာတဲတွေကိုဘိုက်ပေါ်တင်းဘိုက်ပူလို့ဝမ်းပူလို့နေလေကလည်းဆုံးမစားအောင်အာယုံတို့လည်းမစားအောင်ဒါပေမဲ့လို့တို့ဒီရထားတဲ့မြတ်စွာဘုရားရဲ့စာတွေကိုမပြောင်းမပြည့်ရအောင်နေ့တိုင်းတန်ဃာတွေကရွတ်ပတ်ပြီးတော့ပြန်နေရတာခုခေတ်လို့စာအုပ်ရှိတာမဟုတ်ဘူးသာဝတ္ထမှာရေးထားပြီးပြီဆိုရင်ကိစ္စမရှိဘူး။သာဝတ္ထမှာမရေးရသေးခင်ခက်ပေါ့။ကြောက်ချက်အခရာတို့ပေထက်အခရာတို့စက္ကူပေါ်မှာမတင်ရခင်ခက်တုံးကတန်ဃာတွေကဟာဒီဘုန်းကြီးတို့ပရိယတ်တိစာပေကိုနှုတ်ထဲမှာပဲဆောင်းလာရတယ်။နှုတ်ထဲမှာဆောင်းလာတော့ကြာရင်မေးမှကြောက်လို့ပဲဖြစ်ရဒီစာကိုနေ့တိုင်းနေ့တိုင်းအခောက်ခောက်အထက်ထက်ရွတ်ဖတ်ရတယ်။အဲဒီမှာဒုဗိကံတရကစိုက်တဲ့အချိန်နဲ့ကြုံတုံးကတန်ဃာတွေဘလောက်ထိအောင်ဒုက္ခရောက်ကြတော့ဆိုလို့ရှိရင်ဒီပရိယတ်တိသာသနာကွယ်မလွတ်အောင်လို့စာပြန်ရတဲ့အခါမှာဝမ်းထဲမှာပူတော့ဟိုတဲဆဆကရေနဲ့တဲနဲ့ရောနေတဲ့တဲတွေကိုဘိုက်ပေါ်မှာတင်းပြီးတော့အဲ့ဒီပရိယတ်တိစာပေတွေကိုအဲ့ဒီလိုတန်ခါတွေကမပြောင်းမပြေအောင်အသက်ဆက်ပြီးတော့ရေတောက်ပြီးတော့ဘိုက်ပေါ်မှာတဲတင်ပြီးတော့ရွှတ်ဖတ်ပြီးတော့ထိမ့်သိမ့်လာတာနောက်ပိုင်းကျတော့ဒီကိုယ်တော်တွေပြန်တော်မူသွားရင်တော့ဖြင့်ပရိယတ်တိသာသနာပျောက်သွားတော့မယ်ကိုင်းပေထက်အခရာတင်ကြစို့ဆိုပြီးတော့မှအဲ့ဒါပေရွက်ပေါ်မှာရေပြီးတော့မှတ်ခဲ့တယ်ကြောက်ချက်အခရာတင်ကြတော့ဆိုပြီးတော့ကြောက်ပေါ်မှာရေးပြီးတော့မှတ်ခဲ့တယ်။အဲ့ဒီတဲ့တစ်ဆင့်မြင်လာတဲ့အခါကျတော့ကိုင်းစက်ကူပေါ်ရေးပြီးတင်ကြစို့ဆိုပြီးတော့အဲ့ဒါစက်ကူပေါ်မှာရေးမှတ်ပြီးတော့တင်လာတဲ့အခါကျတော့အခုတို့ဒကာတော်မတွေအချို့ပုဂ္ဂိုလ်တွေပိဋကသုံးပုံလှူတယ်ပိဋကသုံးပုံလှူတယ်ဆိုတာအဲ့ဒါပဲပရိသတ်ရေဘုရားဟောပါဠိတော်တွေကိုစက်ကူထဲမှာရိုက်ပြီးတော့စာအုပ်ဖြစ်ထုတ်လုပ်ပါတယ်။အဲ့ဒီစာအုပ်ဟာပိဋကသုံးပုံပဲတဲ့အဲ့ဒီစာအုပ်ထဲကရှိနေတဲ့စာပိုက်တွေဟာရှေ့ခေတ်ကဆရာတော်ကြီးများနှုတ်ထဲမှာရွတ်ပြီးတော့ဆောင်းထားတာပါ။အဲကြောင့်အဲ့ဒီလိုတရားတော်မတွေရှားပါးလာတဲ့အချိန်မှာတန်ဃာတွေကိုမတူနိုင်ဘူးဆိုရင်ရှေ့ခေတ်ကဆရာတော်ကြီးတွေရှေ့ခေတ်ကတန်ဃာတွေကတရားတရားကသိကောင်းတာတရားတရားကသိထက်တာ။အိုးတို့အသက်တည်ရင်သေသွားပါလိမ့်စေမြတ်စွာဘုရားရဲ့ပရိယတ်တိသာသနာတော်အပြည့်စုံမခံဟုတ်ခဲ့ဆိုပြီးတော့အသက်နဲ့ကိုလဲပြီးတော့ပရိယတ်တိသာနာကိုဆောက်ရှောက်တော်မူခဲ့ကြတယ်။အခုခေတ်ကိုတော်တွေဒါသာသနာနောက်ပိုင်းဆိုတာဒီတိုင်းပဲပြေးတိုင်းသရာတရားတွေကြာလာတဲ့အပြော့လာတဲ့ခုခေတ်ကိုတော်တွေဒါဆိုရင်တော့ဖြင့်ဟိုးတရားတော်မတွေမှမလူတော့ပဲနဲ့ဒီစာကြက်နေလေအလကားပဲဆိုပြီးတော့မကြက်ကြမပြန်ညမဆိုကြရင်ဒီပရိယတ်တိသာနာကွယ်သွားတာကြာပြီ။အဲ့တော့တို့ဘုန်းကြီးတို့ပြည်သားကိုဘုန်းကြီးနားလည်အောင်ပြောမယ်ပရိယတ်တိသာသနာကွယ်တယ်ဆိုတာစာတင်တိုက်ဒီမှာပရိယတ်တိပို့ချနေတဲ့တန်ဃာတွေကိုတို့တရားတော်မတွေကအလေးခယုမပြုတ်ပဲနဲ့စာတင်ငန်းကြောင်းစီပစ္စည်းလေးပါစာအုပ်စာရံလိုအပ်တာကိုမထောက်ပံ့မဲနဲ့ဒီလိုပဲနေလာတဲ့အခါကျတော့ကိုတော်တွေဘာဖြစ်တုံးဆိုတော့လတ်လာပါမရတဲ့အခါကျတော့ကဲမရတော့ရတဲ့နည်းနဲ့တို့ရှာကြလိမ့်မယ်တဲ့ဘယ်လိုရှာကြမလို့ဆိုတော့ဘုန်းကြီးတို့ထေရဝါဒသာသနာကနေပြီးတော့မဟာယနသာနာဘက်ကိုကူးသွားတယ်။မဟာယနသာသနာဆိုတာကဘုန်းကြီးတို့ပြည်သက်ရေဗေဒင်ဟောမယ်၊တရားတဆင်လုံးမယ်၊ဆေဝမန္တရားမန္တန်တွေမှုတ်ပြီးတော့ရွတ်ဖတ်တရဆယ်ပေးမယ်။အဲ့ဒီလိုတွေဆောင်ရွက်လာကြလိမ့်မယ်။အဲ့ဒီလိုဆောင်ရွက်လာကြမယ်ဆိုလို့ရှိရင်အဲ့ဒီနည်းကိုဘုန်းကြီးတို့စာပေများအတိုင်းအမနာရန်ပြောရရင်တော့အဲ့ဒါတမအာဇီဝနည်းမဟုတ်ဘူးတဲ့။တမအာဇီဝနည်းနဲ့လလဘကိုရှာတာမဟုတ်ဘူးတဲ့မတရားသောနည်းဖြင့်ရှာတယ်လို့စာပေများဒီလိုသုံးတာရှိပါပြီ။အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ရဲ့သာသနာပွဲချောင်းထဲမှာလည်းလက်များအောင်ဖန်လလဘတွေရအောင်ဆောင်ရမယ်ဆိုတာဘယ်လိုလုပ်လဲဗေဒင်ဆေးဝါမန္တရားဒီလိုနည်းတွေနဲ့နှလုံးသုံးလုံးပြေးပြီးတော့ဒကာတော်မတွေလာအောင်ဘဖုန်းကြီးကဘယ်လိုပြေးတာမှန်းနဲ့အဲ့ဒီလိုပေါ့လေဒါဟိုနေ့ကလည်းပြောပြီးပါပြီအဲ့တော့အဲ့လိုနေနေတဲ့ပရိယတ်တည်းလည်းအမထုတ်တော့ဘူးပရိပတ်တိကမ္မထံတရားလည်းမထိုင်ကြတော့ဘဲနဲ့အဲ့ဒီလိုနေနေတဲ့ဒကာရမတွေထင်ကြည့်အောင်ဒကာရမတွေကိုယ်ပဲစိတ်ကအောင်လို့
လုံလာပြီဆိုလို့ရှိရင်ဘေးတတ်တယ်ပရိယတ်ဒီစာပေမသိတော့ဘဲနဲ့အဲ့ဒီလမ်းပဲကိုလိုက်သွားကြမယ်ဆိုရင်တဖြည်းဖြည်းနဲ့ပရိယတ်ဒီသာသနာကွယ်သွားပြီစာမသိကြတော့ဘူးတဲ့ပရိယတ်ဒီသာသနာကွယ်တယ်ဆိုတဲ့နေရာမှာလည်းပဲဘယ်ကနေစာကွယ်မလို့ဆိုရင်ပဋ္ဌာန်းကျမ်းကစာကွယ်မယ်ဘယ်ကျမ်းကစာကွယ်မယ်ပဋ္ဌာန်းကဘုန်းကြီးတို့စာအုပ်ကြီး၅အုပ်ရှိတယ်ပဋ္ဌာန်းနဲ့ပတ်သက်ပြီးတော့ရေးရတာစာအုပ်ကြီး၅အုပ်ရှိတယ်အဲ့ဒီပဋ္ဌာန်းစာအုပ်ကြီး၅အုပ်ထဲကရှိတဲ့ပဋ္ဌာန်းတွေကိုရွတ်လည်းမရွတ်တော့ဘူးသင်လည်းမသင်တော့ဘူးအဲ့ဒီပဋ္ဌာန်းစာအုပ်တွေကတပြေးပြေးနဲ့ခြားတွေကြိုက်ပိုးတွေကြိုက်ထုတ်ကြည့်တဲ့လူလည်းမရှိတော့ဘူးတပြေးပြေးနဲ့အဲ့ဒီပဋ္ဌာန်းသာသနာတော်ကြီးစာပြီးတော့ကွယ်ပဋ္ဌာန်းကနေပြီးတော့ဘာကွယ်မလဲရမိုက်ကျမ်းကွယ်ပြီးဒီမှာခொနဲ့ကျမ်းအစဉ်တိုင်းကွယ်ပါတယ်အပြီးဒီမှာခொနဲ့ကျမ်းအစဉ်တိုင်းကွယ်ပြီးတော့ဧတတေယတဖြည်းဖြည်းနဲ့တုတ်တန်ကွယ်မယ်ဝိနည်းကွယ်မယ်ပြီးတော့သုံးပုံရှိတယ်တုတ်တန်ဝိနည်းအပြီးဒီမှာလို့ဆိုတဲ့အတိုင်းအပြီးဒီမှာကအရင်ကွယ်မယ်ပြီးဒီမှာကွယ်ပြီးတော့တုတ်တန်နေကွယ်မယ်တုတ်တန်ကျမ်းနေကွယ်ပြီးဝိနည်းကျမ်းနေကွယ်မယ်ဝိနည်းကျမ်းတွေတရားပို့ချလေးလာလိုက်စားတဲ့ပုဂ္ဂိုလ်တွေမရှိတော့ဘူးတဲ့အဲ့တော့ပရိယတ်ဒီသာသနာကွယ်သွားပြီဆိုလို့ရှိရင်သတ္တပိတ္တပုဂ္ဂိုလ်တွေမရှိတော့ဘူးတဲ့သတ္တပိတ္တပုဂ္ဂိုလ်တွေမရှိဘူးဆိုရင်တရားမဟောနိုင်တရားမပြနိုင်တော့ဘူးတဲ့အဲ့တော့တရားဟောတရားပြမယ်လူတွေမရှိတော့ဘူးဆိုရင်ကျင့်ရမယ်တရားတွေကိုမသိတော့မကျင့်တော့ပฏิပတ်သာသနာကွယ်သွားပြီသူကတောက်လဲတာနဲ့နောက်တောက်ကလိုက်လဲလာတာပရိယတိသာသနာမရှိတော့ဘူးဆိုရင်ပရိပတ်ဆိုတာလည်းပဲ क्वे ပြီအဲ့တော့ပရိယနဲ့ပရိပတ် क्वे ဆိုမှတော့ပရိဝေဒလို့ခေါ်တဲ့မက်ပိုတွေလည်းပဲမရတော့ဘူးတဲ့အဲ့ဒီကြတော့ဘေးသတဲ့သာသနာဝင်ထမ်းရှင်ရန်တွေအကျင့်ပရိပတ်သာသနာလည်း क्वे ပြီလဲဆိုတော့ဘာအကျင့်မှမရှိတော့ဘူးတဲ့အိမ်ထောင်သာမွေကိုကြောင်ဝဲထဲမှာကိုလဲဆိုင်လို့ပဲရိဆိုင်လို့လှုပ်ရှင်တာလှုပ်လို့အိမ်တော်နေပြုကြလို့သာသမီတွေနေကြလိမ့်မယ်တဲ့အဲ့ဒါဘယ်ရောက်သွားပြီလို့ဆိုရင်ဘုန်းကြီးတို့မဟာယာနဘက်ကိုရောက်သွားတာသူဘုန်းကြီးတို့မြတ်စွာဘုရားရဲ့သာသနာပုံစံအတိုင်းဘုန်းကြီးတို့မဟာယာနဆိုတာလည်းရှိတယ်ကိုကိုယ်တာတော့ဘုရားဖရာပုံကိုကိုယ်တာပဲဒါပေမဲ့လို့အဝိစာအသွင်တွေပြောင်းသွားတယ်အဲ့ဒါကိုဘုန်းကြီးတို့ပြည်တာပေါင်းတော်ကောင်းတို့အနိကဆုံးကြည့်ရင်ပြီးခဲ့တဲ့နှစ်ကဘုန်းကြီးတို့မြန်မာနိုင်ငံမှာဗုဒ္ဓဘာသာညီလာခံကြီးဆိုတာကဘာအေးစတ္ထဘာသာနာနိုင်ငံတော်ကြီးမှာဗုဒ္ဓဘာသာညီလာခံဆိုပြီးတော့အကျင့်ပါတာနိုင်ငံပေါင်းမြောက်များစွာကဗုဒ္ဓဘာသာဗုဒ္ဓဘာသာတော့ဗုဒ္ဓဘာသာပဲထေရဝါဒဗုဒ္ဓဘာသာဟီနယနာဗုဒ္ဓဘာသာမဟာယနာဗုဒ္ဓဘာသာသူကလည်းအများကြီးရှိတာနိုင်ငံပေါင်းမြောက်များစွာကဘာသာရေးကောင်းဆောင်ကြီးတွေတက်တဲ့အခမ်းအနားမှာဘုန်းကြီးတို့ပြည်တာကြည့်လိုက်ကြ။ဘုန်းကြီးတို့မြန်မာယဟန်တော်များပဲတည်တည်တတ်တတ်ရှိတယ်။မြန်မာယဟန်တော်များကသင်္ကန်းလေးတွေယုံလို့ရက်တောင်လေးတွေကိုင်းလို့အတခြားတခြားမဟာယနာတို့ဟိနယနာတို့ကကြွလာတဲ့ဘုန်းကြီးကြီးတွေကအုပ်ဆောင်ကြီးတွေဆောင်းတဲ့ဘုန်းကြီးတွေကဆောင်း။ကောင်းပြီဝတ်တဲ့ဘုန်းကြီးကဝေးဒီလိုတွေကိုတို့တို့လာတာဒီကမ္ဘာဗုဒ္ဓဘာသာညီလာခံကြီးကိုဘုန်းကြီးတို့ကမ္ဘာအေးမှာတက်လာတာ။တွေ့တာပဲအဲ့ဒီမှာဒီဗီဒီယိုပါနေတာ။ဘုန်းကြီးတို့တပိတ်အိုင်ဆရာတော်ကြီးရဲ့ဆရာအနိဒကန်းဆရာတော်နိဒကန်းဆရာတော်ကြီးဂျပန်ကြွသွားတဲ့အခါကျတော့ဂျပန်လေစိတ်ပါဘုန်းကြီးတော်ဘုန်းကြီးကလာကြိုတယ်တဲ့ဟီနာယနာဘုန်းကြီးမဟာယနာဘုန်းကြီးလာကြိုပြီးတော့ဂျပန်ဘုန်းကြီးတွေပေါ့လေအဲ့ဒါဂျပန်ကျောင်းရောက်သွားတဲ့အခါကျတော့တဲဒီမှာလာတော့ကတော့ဝတ်စုံနဲ့ဗာနဲ့ကြကြနာနာကိုရောက်တဲ့အခါကျတော့ဘုန်းကြီးကဘောင်းမီနဲ့အိမ်ကြီးနဲ့ဖြစ်နေတော့နိဒကန်းဆရာတော်ကြီးကမေးတယ်ဟာကိုလူကိုလေသိမ်းမှလာကြိုတုန်းကလည်းသင်္ကန်းနဲ့ပါနဲ့အခုဘယ်လိုလဲဒီရောက်တော့ဟိုဘောင်းမီတွေအင်ကြီးတွေနဲ့ဖြစ်နေပါလားနေတကန်းဆရာကြီးကမေးတော့အဲ့ဒီမဟာယာနဘုန်းကြီးကဂျပန်ဘုန်းကြီးကဖြေတယ်တဲ့ဟိုလူကြားထဲသွားတဲ့အခါကျတော့လေလူများမြင်ကောင်းအောင်နေရတာပဲလို့ဆိုရတဲ့လူကြားထဲမဟုတ်ဘူးကိုเจ้าမှာပေါ်ဆိုရတော့ကိုနေရင်လည်းလုံးနေတာပဲလို့ဆိုရတဲ့အဲ့ဒါနဲ့ပြီးတဲ့အခါကျတော့နေတကန်းဆရာကြီးကိုမိတ်ဆက်ပေးတယ်မျိုးသမီးတယောက်ခေါ်ပြီးတော့အားမျိုးသမီးကလည်းကတော့ဒီလရှင်အဲ့ဒါဗာလဲဒီလရှင်တန်ငါစနီးဒါပါလေဒါသားဒါသမီးအဲငါသားကြည့်လိုက်ရင်ဘုန်းကြီးကိုပေးမှာငါသမီးကြည့်လိုက်ရင်တရားရှင်ကိုပေးမှာဒီလိုပေါ့အဲ့ဒါဘုန်းကြီးတို့ဒါများစွာဘုရားကတော့ဘုန်းကြီးတို့ထေရဝါဒသာသနာမှာကတော့သာသနာကုံမဒါမျိုးတွေဖြစ်မယ်လို့ခေါ်ထားပေးမယ်လို့ဂျပန်တို့ဘာတို့မှာဘုန်းကြီးတို့ပြည်တိုင်းဒီမဟာယာနဘုန်းကြီးတွေကအဲ့ဒီလိုတိမ်တောင်ပြုခြင်း
်တမွေချင်းဆိုတဲ့အလုပ်ကိစ္စတွေကိုခုတည်းကသူတို့ဆောင်ရွက်နေကြတာပဲအဲ့တော့တို့တို့ချင်းချင်းလိုရင်းနားလည်အောင်ပြောလိုက်ရအောင်ဘုန်းကြီးတို့ထေရဝါဒသာသနာမှာလည်းပဲနောက်ပိုင်းပေါ့လေဒကာတော်မတွေဟိုလေဝါဒတွေခေါင်းပြီးတော့ယန္တိဥရုတွေဖောက်ပြန်ပြီးတော့စားစရာတောက်စရာမရှိလို့ဒုက္ခရောက်နေတဲ့အချိန်မှာတန်ဃာတော်တို့ကိုလှဲ့မကြည့်နိုင်ကြတော့ဘူးဆိုရင်တန်ဃာတော်တို့ကလည်းအိုးတို့မှလှဲ့မကြည့်ပဲနဲ့ဗန္ဒီဝဏိဒိဋ္ဌဗုဒ္ဓေလိုက်နာနေရလူသေးလေတို့တို့မျက်နှာကြည့်နေနေရမလို့ဘူးတို့ကတို့စာသားနေရတာတို့ကတို့နေခြင်းနဲ့ပုံစံတိုင်းနေမယ်ဆိုပြီးတော့အဲ့ဒါအိမ်တော်ပြုခြင်းတောင်းပွေးခြင်းဆိုတဲ့လုပ်ငန်းကိစ္စတွေကိုလှုပ်လာကြလိမ့်မယ်တဲ့အဲ့ဒီတော့ဒီသင်္ကန်းကြီးဟာဘယ်လိုဖြစ်လာသလဲဒေတာရဲ့သင်္ကန်းဟာခဏခဏပတ္တေယခဏခဏယံတဲ့စောရဖို့ရတာလဲတာဝန်ကြီးတယ်အဲ့တော့ဒီသင်္ကန်းကိုလေးတယ်ဆိုပြီးတော့ရှုပ်တယ်ဆိုပြီးတော့ဒီသင်္ကန်းကိုချုံမောပြစ်တင်အဲ့ဒီချုံမောမပြစ်တင်ချိန်လေးမှာဒီသင်္ကန်းထဲကလက်သန်းလောက်လက်မလောက်သင်္ကန်းစလေးကိုကကြည်လေးနဲ့ကင်ပြီးတော့လက်ဘင်းထဲမှာခြိထားမယ်နားထဲမှာပန်ထားမယ်လက်ကောက်ဘုံမှာခြိထားမယ်အဲ့ဒီချိန်ခြိအောင်ကိုလိန်ကသာသနာမကွယ်သေးဘူးတဲ့တင်ကအကြီးကြီးတော့ပျောက်သွားပြီတင်ကအသေးလေးတွေကြံလေးတွေလက်ထဲမှာနားထဲမှာတွေ့ကြရဝတ်တွေကိုကောက်ဝဲထားမယ်တင်ကစားလေးတွေရှိနေအောင်မယ်အဲ့ဒီအချိန်မှတော့မှပရိသတ်ရေအဲ့ဒီအချိန်မှတော့မှတန်ခတ်တာဒီမှလို့တန်ခတ်ခုံကိုရင်မှန်းပြီးတော့လှူအောင်မယ်ဆိုရင်အကျိုးပေးနိုင်လေတယ်တန်ခတ်ခုံကိုအာယုံပြုတယ်ပါကုန်ကုန်အာယုံပြုအဲပုပ်ကုတ်ကိုကြည့်ရင်တော့ကြီးညိုစရာတခွမှမရှိတော့အိမ်တော်ပြုတယ်တောင်းမွေးတယ်ကျောင်းမှာပခက်တင်းနဲ့ကလေးတွေနဲ့စူညံပွဲနဲ့ဘုန်းကြီးကကလေးသိပခက်တွဲဒီလိုလုပ်ရဲ့အချိန်မျိုးကိုရောက်လိမ့်မယ်တဲ့သာသနာကွယ်တဲ့အခါကျတော့ဒါပေမဲ့လို့နားထဲမှာလက်ဘင်းထဲမှာလက်ကဝတ်ထဲမှာသင်္ကန်းစားလေးရှိနေသေးတယ်အဲ့ဒီသင်္ကန်းစားဟာလည်းပဲလဲလုံရင်းရလုံရင်းနဲ့တော့တဲ့တောင်းတဲ့သွားရင်းနဲ့ကလေးချင်းရင်းနဲ့ဘယ်နားမှာပြုတ်ကြလို့ပြုတ်ကြမှမသိတော့ဘူးဆိုရင်ဘယ်ရောက်သွားမှမသိတော့ဘူးဆိုရင်လိန်ခသာသနာကွယ်သွားပြီဘာသာသနာလိန်ခဆိုတာအသွင်ပြင်ကိုပြောတာယဟန်အသွင်တာမဏေအသွင်ပျောက်သွားပြီတဲ့အဲ့ဒါလိန်ခသာသနာကွယ်သွားပြီနောက်သာသနာကွယ်မှာကဓာတုသာသနာဘာသာသနာဓာတုသာသနာကွယ်တာကတော့ဘုန်းကြီးတို့ဘုရားရှင်ကိုရောင်မြတ်ရဲ့တတော်ထင်ရှားရှိစဉ်ကာလကပေးထားတဲ့ဆံတော်ကြီးမြတ်စွာဘုရားပရိနိဗ္ဗာန်ဆံပြီးတဲ့နောက်မှာဒေါနာပုံနာကြီးဟိုးကုတ်တင်နာယုံမှာဝေရာဓာတ်တော်တွေဓာတ်ဘုရားရဲ့ဓာတ်တော်တွေဟာစေတီတွေတည်ထားကြတာတခါလေအတော်ကမင်းကြီးတို့ဘုရားဓာတ်တော်နဲ့ထဲကရတဲ့ဓာတ်တော်တွေနဲ့စေတီတွေတည်ကြဆံတော်တွေစေတီတွေတည်ကြဘုန်းကြီးတို့အခုရွှေကုန်းတို့ရှင်မော်တော်တို့တိုက်ထီယိုးတို့ဘုရားရဲ့ဆံတော်ဒီဌာပနာပြီးတော့တည်ထားတဲ့စေတီဘုရားအဲ့ဒီစေတီဘုရားတွေကိုလည်းပဲပြုကြပြည့်စည်ဒကာဓမ္မတွေကလည်းမသွားကြတော့ဘူးကိုယ့်အကူစာဝတ်နေရအောင်မနေဆိုတော့ဘုရားဘူးလည်းမသွားနိုင်တော့ဘူးဘုရားရှုသင်္ကန်းလည်းသွားမကနိုင်တော့ဘူးဘုရားရှင်မီးပန်းလည်းမပူဇော်နိုင်တော့ဘူးအဲ့ဒီလိုမြတ်စွာဘုရားရဲ့ဓာတ်တော်ဒီဆံတော်ဒီနဲ့တည်ထားကိုယ်ပွဲအပ်တဲ့စေတီတွေကိုသွားပြီးတော့စေမီလေးတစ်ခွဲဆွန်လေးတစ်ပွဲတစ်တီလေးတစ်လုံးထဲမှာလာရောက်ပြီးတော့ပူဇော်တဲ့သူတွေမရှိကြတော့ဘူးဆိုလို့ရှိရင်တဲ့အဲ့ဒီဓာတ်တော်တွေဆံတော်တွေအံ့တော်တွေဟာဣဒ္ဓတိကောင်းကင်ယံကနေအကုန်လုံးဌာပနာတိုက်တွေကိုဖောက်ထွက်ပြီးတော့ကောင်းကင်ယံကနေပြန်ပြီးတော့ဘောဓိပင်ကြီးမှာသွားစုမယ်တဲ့ဘယ်ပင်ကြီးမှာသွားစုမယ်အေးဘောဓိပင်ကြီးမှာမြတ်စွာဘုရားပွင့်တော်မူတဲ့ဘောဓိပင်ကြီးမှာလူပြည်၊နတ်ပြည်၊ငကားပြည်၊ကလုံးပြည်တွေမှာရှိနေတဲ့ဓာတ်တော်တွေဟာအကုန်လုံးကြွားတော်မူလာပြီးတော့ယခုအိန္ဒိယနိုင်ငံဂယာဒေသမဟာဘောဓိပင်ကြီးမှာလာရောက်စုပုံပြီးတော့ဘုရားရှင်ကိုရောမြတ်တတ်တော်ထင်ရရှိတဲ့ကဲ့သို့ရုပ်ပုံတော်ကြီးဖန်ဆင်းပြမယ်တကူဗျာတိဟံကိုလည်းပြလိုက်ပဲဆံတော်ကဆံတော်နေရာပြန်တက်သွားတော်ကသွားတော်နေရာပြန်တက်အကုန်လုံးပြည့်တက်တယ်သူကလည်း
ဘယ်မှာမှမကြံနဲ့သွားတော်တွေဆွဲတော်တွေအခုတရုတ်ပြည်မှာရှိနေတဲ့ဘုန်းကြီးတွေမြန်မာနိုင်ငံကိုဆွဲတော်ကြွလာတာတရုတ်ပြည်ကဆွဲတော်ဒါပူဇော်နေရသေးတာအခုတကယ်လို့ဒါသာသနာလိန်ကသာသနာကွယ်လို့ပရိယတ်တိသာသနာကွယ်လို့ပရိပတ်တိသာသနာကွယ်ပရိဝေဒသာသနာကွယ်လိန်ကသာသနာကွယ်ဓာတုသာသနာကွယ်တဲ့နေမှာပြေတတ်တယ်အဲ့ဒီတရုတ်ပြည်မှာရှိနေတဲ့ဆွဲတော်တွေအကုန်လုံးသူ့အတူတကိုးနဲ့ပဲကောင်းဝင်ရန်ကနေပြန်ကြွပြီးတော့သူ့နေရာသူ့ပြန်တက်လို့ဗုဒ္ဓရဲ့ရုပ်ွားတော်အသွင်ကိုဖန်ဆင်းပြလို့တဘောဗျာတိကပြမယ်တဲ့စัจ java ဝလာတိုက်တောင်းမှရှိနေတဲ့နတ်ဒီမြမတိကဗောဓိပင်ကြီးအောက်မှဆူဝေးပြီးတော့ဗောဓိပင်ကြီးအောက်မှဆူဝေးပြီးတော့နတ္တိလောကောဝတ္တဘောနတ္တိလောကောဝတ္တဘောဘိုးအောချင်းတို့နတ္တိလောကောလောကကြီးပြည့်စည်ပြီလောကကြီးအမောင်ဖုံးသွားပြီလို့နတ်ဒီမြမတိကပေးတတ်တယ်အဲ့ဒီဗောဓိပင်ကြီးအောက်မှအော်ရန်ဒီကောင်းစွာမဲ့တွင်ကိုကျွေး၍နေကြလေကုန်၏တကားလူသားရေလို့အဲ့ဒီချိန်မှာဘုန်းကြီးတို့ပြေးတိုက်တယောက်မှမရှိတော့နတ်ဒီမြမာတွေကြီးပဲစုယုံပြီးတော့ဗောဓိပင်ကြီးမှာလောကကြီးပြည့်စည်ပြီလောကကြီးအမောင်ဖုံးသွားပြီလို့နတ်ဒီမြမာတွေကတယောက်နဲ့တယောက်လက်တူပြောဆိုပြီးတော့ငိုကြွေးလိမ့်မယ်အဲ့ဒီနေမိတာဖန်ဆင်းထားတဲ့ဘုရားဟာရောင်ကြီးတော်6ပါးလွတ်မယ်တဲ့ဗောဓိပင်ကြီးအောက်မှာရောင်ကြီးတော်6ပါးလွတ်ပြီးတော့ဘယ်ကိုသွားမတုံးဆိုလို့ရှိရင်အဲ့ဒီရုပ်ွားတော်ကြီးဟာကန္တာမာရဏတောင်ကိုကြွသွားမယ်ဘယ်တောင်ကိုကြွသွားမလဲအေးဗောဓိပင်ကြီးအောက်ကနေပြီးတော့အဲ့ဒီရုပ်ွားတော်ကြီးကတခါတည်းကောင်းငင်ရံကနေပြီးတော့လीကန္တာမာရဏတောင်ကိုကြွသွားမယ်ဟာဗုဒ္ဓကိုယ်စားနေမိတာရုပ်ွားတော်ကြီးကန္နဝရဏတောင်ကိုကြွသွားပြီးလိုက်ကြသို့လိုက်ကြသို့စัจ java လံပေါင်းတိုက်တောင်းကနတ်ဒီမြမာတွေဟာအဲ့ဒီရုပ်ွားတော်ကြီးနောက်ကနေပြီးတော့နတ်မြမာတွေအလုံးဟာလိုက်သွားကြတာဟိုရောက်တော့ကန္နဝရဏတောင်ရောက်တော့မင်းစုတကနှစ်ပန်းမင်းကြီးမှာအဲ့ဒီနေမိတာရုပ်ွားတော်ကြီးဟာပြေတတ်တယ်နတ်မြမာတွေကိုတရားဟောမယ်ကတိတသိန်းကျွတ်တန်းဝင်မယ်တဲ့ကတိဘယ်လောက်တယ်လဲကတိတသိန်းကျွတ်တန်းဝင်မယ်တဲ့အဲ့ဒါကိုဘုန်းကြီးတို့ပြေတာပေါင်းတော်ကောင်းလို့ကြားဘူးနေတာရောင်တော်ပြန်ပွဲတယ်ဘာပွဲတယ်လဲအေးဘုရားရဲ့ရောင်ကြီးတော်တွေအကုန်လုံးအဲ့ဒီမှာရှူဝေးပြီးတော့ကန္နဝရဏတောင်တော်ကြီးကိုပြန်သွားတာကန္နဝရဏတောင်မင်းစုတကနှစ်ပန်းမင်းကြီးအောက်မှာနေမိတာရုပ်ွားတော်ကြီးဟာနတ်တွေမြမတွေကိုတရားဟောမယ်လူသားတယောက်မှမပါဘူးတဲ့အဲအဲ့ဒီအချိန်မှာဘုန်းကြီးတို့နတ်ဖြစ်နေရင်လည်းကောင်းမယ်မြမဖြစ်နေရင်လည်းကောင်းမယ်ဘာဖြစ်လို့တော့ဆိုတော့ဒီဖရာကိုစားနေမိတာရုပ်ွားတော်ကြီးကိုခုတွေ့ရမယ်တရားနာရမယ်ဒါကဈာကာလသာသနာဓာတုသာသနာကွယ်ကံဤကာလမှာဒီတစ်ချက်အခွင့်ကောင်းရှိတယ်ဟုတ်လားဘုရားသခင်အဲဒီတစ်ချက်လေးအခွင့်ကောင်းရှိတယ်တရားမလို့ဘုန်းကြီးတို့တရားချက်ချင်းစေကောင်းဝင်တဲ့သူတော်စင်တွေအိုးတို့လူဘဝမနေလို့သိရင်ကယ်ပဲသွားနေကြမလဲဘယ်သွားနေကြမလဲကိုနေရလေးကိုကြွေးထားတတ်မှတ်နေရယူကြပါဘာလဲလဲပရိသတ်ရေကိုနေရလေးကိုတတ်မှတ်ထားနော်မပဲသွားငါဘမသွားနေရမယ်ငါနေရဘမလဲဒီဘဝကမနေလို့သိရင်ငါဘယ်ကိုသွားမလဲနတ်ဘီကိုရောက်သွားရင်တော့ဖြင့်နတ်တတန်းကတော့အလုံးရှည်တယ်ဗောပရိသတ်ရေဒါကြောင့်ဘုန်းကြီးတို့ဟောမှုပါတယ်ဣရိယပပရထေရပါရံတရားတောင်ပိလာဆရောကြီးအကြောင်းဟာတောင်ပိလာဆရောကြီးတို့ဒါကြောင့်ယုတ်ကဇိုးဘုရားကိုဆူတောင်းတာကိုတောင်ပိလာဆရောကြီးကငါမနေလို့သိရင်တဲ့အလွန်အလွန်တတ်တန်းရှည်သောယုတ်ကဇိုးနမင်းကြီးငါဖြစ်ချင်တယ်တတ်တန်းရှည်တဲ့ယုတ်ကဇိုးနမင်းကြီးအဲ့ဒီမှာနေမိတာယုတ်ွားဖန်သင်းနာတာကြီးဖူးတွေ့ရပြီးတော့အဲ့ဒီမှာတရားတွေဟောမယ်တရားတွေနာမယ်နတ်ပြမဂရေပေါင်းတသိန်းကျွတ်တောင်းဝင်ရလိမ့်မယ်တရားပွဲလဲပြီးလဲပြီးရောပရိသတ်တွေနေမိတာရုပ်ွားတော်ကြီးကဘယ်သူမှမီးမရွှေရပဲနဲ့သူ့ဟာသူမီးတွေလောင်ပြီးတော့စာလိုပြောတော့တေဇောဓာတ်လောင်တယ်မီးတွေလောင်ပြီးတော့ဘာမှမကြမ်းတော့ပဲနဲ့အကုန်လုံးခြုံငိမ့်သွားတဲ့ပွဲကိုဓာတုပရိနိဗ္ဗာန်စံတဲ့ပွဲဘာပရိနိဗ္ဗာန်စံတဲ့ပွဲအေးအဲ့ဒါကိုဓာတုသာသနာကွယ်တဲ့နေတဲ့သာသနာ၅မျိုးကွယ်သွားပြီသာသနာဘယ်နှမျိုး
ပရိယတိသာသနာကွယ်ပရိပတ်တိသာသနာကွယ်ပရိဝေဒသာသနာကွယ်လိင်္ဂသာသနာကွယ်ဓာတုသာသနာကွယ်လိင်္ဂသာသနာကွယ်တဲ့ကဘုန်းကြီးရဟန္တာကသာမလေးဆိုတာဘယ်လိုမှမဘူးတွေ့နိုင်တော့ဘူးအဲဒါကြောင့်မို့လို့ चित्त သာရိဗုဒ္ဓရာဘုရားရှင်ကိုယ်တော်မြတ်က चित्त သာရိဗုဒ္ဓရာသာသနာ၅မျိုးလုံးကွယ်သွားပြီဆိုရင်လောကကြီးမှာကောင်းတာမကောင်းတာခွဲခြားပြတာညွန်ပြဆုံးမမဲ့ပုဂ္ဂိုလ်တွေလည်းမရှိတော့ဘူးဒါကြောင့်မို့လို့ဘုန်းကြီးတို့မဟာကဏ္ဍကိုဆိုတော့ဘုရားကြီးရေးခဲ့တာဘုရားရှင်တော်မပွင့်ပေါ်ကလူတော်အများစိတ်ကောင်းထားလဲဤကားကုသိုလ်အကုသိုလ်နဲ့ထိုးထိုးဘုံဘဝမတိရများလားအပြစ်တွေအဲ့ဒါလေးဆိုကြည့်ဘုရားရှင်တော်မပွင့်ဘောကလူတော်အများစိတ်ကောင်းထားလေဤကားကုသိုလ်အကုသိုလ်နဲ့ထိုးထိုးဘုံဘဝမတိယများလှအပြစ်တွေဘုရားရှင်တော်မပွင့်ဘောကလူတော်အများစိတ်ကောင်းထားလေဤကားကုသိုလ်အကုသိုလ်နဲ့ထိုးထိုးဘုံဘဝမတိယများလအပြစ်တွေအေးအဲ့ဒီတော့ကုသိုလ်မှာအကုသိုလ်မှာမတိတော်ဘူးတဲ့မတိတော့အဲ့ဒီခေလူသားတွေသူတို့မလုံရဲတဲ့အလုံးဆိုတာဘာမှမရှိတော်ဘူးတဲ့ဒုဇယိုက်တရား၁၀ပါးလုံးထွန်းကားသွားပြီဒုဇယိုက်တရားဘယ်နှပါးအေးသူတတသူပစီကိုသူသားမယားစောကကာယကံ၃ပါးမုသာဝါဒပိတုနာဝါစာပုဇာဝါဒသမ္မပလဘာလိမ့်မယ်ဆဲမယ်ဆိုမယ်တိုက်ထားမယ်စကားကြံဉာဏ်ဌာနနေပြောမယ်အနှစ်သာရမရှိတဲ့စကားတွေပြောမယ်အဲ့ဒါဝစီကံ၄ပါးဝစီကံဘယ်နှပါးကာယကံ၃ပါးဝစီကံ၄ပါးနောက်တကပရိသတ်အဘိဓါပြာပါဒမိစ္ဆာဒိဋ္ဌိတဲ့မနောကံ၃ပါးမနောကံဘယ်နှပါးအေးပေါင်းရင်၁၀ပါးပရိသတ်တွေအဲ့ဒီဒုတိယတရား၁၀ပါးလုံးထွန်းကားပြီဒုတိယတရားတွေဒုတိယလုပ်ငန်းတွေသူတို့လုံလဲလုံလာကြပါပရိသတ်တွေဘာဖြစ်လာကြမလဲဆိုရင်စိတ်ကြံကိုယ်ကြံရုပ်တွေကြံလာမယ်ဒေသအာယုနာပေပရိဟာယမာနနံဝန္နေနပိပရိဟာယမာနနံတဲ့စိတ်ကြမ်းမှတော့ယုံလဲကြမ်းကုန်တော့တာပဲကိုကြမ်းမှတော့ယုံလဲကြမ်းကုန်တော့တာပဲစိတ်ရောကိုရောကြမ်းမှတော့နှုတ်လဲကြမ်းလာကြတယ်အဲ့ဒီလိုယုံကြမ်းစိတ်ကြမ်းကိုကြမ်းဘုန်းကြီးတို့ပြည်သားအဲ့ဒီခစ်ကိုမပြောပါနဲ့ဦးအခုဘုန်းကြီးတို့ခစ်ကိုပဲကြည့်လိုက်ဒေါသကြီးတဲ့ပုဂ္ဂိုလ်စိတ်ကြမ်းတဲ့ပုဂ္ဂိုလ်ရဲ့ယုတ်ကကြိတ်တယ်ယုံလဲကြမ်းတာပဲဒေါသဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့မျက်နှာမျက်နှာထားကြီးတင်းပြီးတော့ခါမျက်ထောက်ကြီးနေပြီးတော့ရုပ်ကျန်းလာဘလို့ငကိုတဲကနုညံ့သိမ်မွေးတဲ့ရုပ်ပဲဖြစ်ဖြစ်ဒေါသဖြစ်လာပြီဆိုလို့ရှိရင်တော့ပြီအဲ့ဒီမျက်နှာကြီးကနေရဲပြီးတော့တခါတဲ့ရုပ်ကကျန်းသွားတာပဲဟိုခစ်ကောင်မပြောနဲ့အခုသာသနာမကုံသေးဘူးသာသနာမကွယ်သေးဘူးသာသနာ1550ပဲရှိနေသေးတယ်သာသနာတဝက်ကျိုးနေတဲ့အချိန်မှာတော့ကြည့်သားဘလောက်လှတဲ့အမျိုးသမီးပဲဖြစ်ဖြစ်ဘလောက်လှတဲ့အမျိုးသားပဲဖြစ်ဖြစ်ဒေါသစိတ်ကျန်းလာတဲ့အခါမှာရုပ်ကျန်းလာတယ်စိတ်ကျန်းရင်လည်းမကျန်းလာလေရုပ်ပါကျန်းလာတာပါးစပ်ကလည်းပဲတခါတော့ခါဆဲဆူတိုင်းထွားလက်သီးတွေနဲ့ကျန်းနေသူကြိုက်မယ်နဲ့မယ်ဆွဲလာရမ်းလာနဲ့ဒီလိုတွေဖြစ်လာတာဒါကြောင့်မို့လို့စိတ်ကျန်းလာရင်ရုပ်ကျန်းလာမယ်ဒေသအာယုနာပိပရိခာယမနံဝန္နေနပိပရိခာယမနံရုပ်တွေကြမ်းစိတ်တွေကြမ်းလာတော့ဘာတွေဆုံယုံလာမတော့ဆိုရင်အာယုနာပိအသက်တွေဆုံလာမယ်အသက်ဆုံတယ်ဆိုအသက်တူတယ်တဲ့အဲ့ဒီခေတ်ကြတော့အသက်တူပြီအဲ့တော့လူတွေရဲ့တတ်တန်းဟာဘုရားတို့ပြည့်တဲ့တဲ့ဘုန်းကြီးကြော်ပြောလိုက်တော့မယ်လူတွေရဲ့တတ်တန်းဟာလေဘယ်လောက်ထိအောင်ကိုအသက်တွေဆုံယုံသွားမလို့ဆိုလို့ရှိရင်တဲ့ဟိုသက္ကဝတ္တိတုတ်တံမှာပြထားတာရှိပါတယ်ဘဝေတ္တိကောဘိခဝေသောဘဝေတ္တိခောဘိခဝေတောယံဣမေတံမနုဿာနံတတဝတ္တယုဂဗုဒ္ဓံဘဝေတ္တိတတဝတ္တယုဂေတုဘိခဝေမနုဿေတုပိသဝတိကကုမာတိကအလံပတေယံဘဝေတ္တိ
ဘေကဝေယံတို့မြတ်ဥစ္စေသားတို့ဣမေတာမနုဿာနံအတ္တိလူတို့ရဲ့ဓာတဝတ္တာယုဂ၁၀နှစ်အသက်ရှိကုန်သောတတ္တန်တွေကဘယ်လောက်ထိဆုတ်သွားမလို့ဆိုရင်လေဘုဖုန်းကြီးတို့ဆုတ်လာတဲ့တတ္တန်ကိုကြည့်မြတ်စွာဘုရားပွင့်တော်မူတာဘုန်းကြီးတို့ပြည့်တဲ့ယာတန်းမှာပွင့်တာဘုရားဘယ်လောက်တန်းမှာပွင့်လဲဘုရားယာတန်းမှာပွင့်တာအခုဘုရားပြိဋိနိဗ္ဗာန်ဆံသွားတာနှစ်ပေါင်း1500အနှစ်1000ကိုတစ်နှစ်ဆုတ်တယ်အနှစ်1000ကိုတစ်နှစ်ဆုတ်တယ်ဆိုတော့နှစ်ပေါင်း2500ဆိုတော့25နှစ်ဆုတ်သွားတာဘယ်လောက်ဆုတ်သွားလဲအဲ့တော့တရားတွေက25နှုတ်တော့ဘယ်လောက်ကျန်လဲဟောဘုန်းကြီးတို့နေတာ85နှစ်တန်း85နှစ်တန်းကနေအနှစ်1000ပြည့်လို့ရှိရင်ဆုတ်အောင်မဲ့တစ်နှစ်အဲ့လိုနဲ့ဆုတ်သွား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 တာ85တန်းကနေ84နှစ်တန်း84နှစ်တန်းကနေပြီးတော့ဆုတ်သွား83နှစ်82နှစ်81နှစ်80အဲ့ဒီလိုတခါလေ80ဆိုတာအတက်ကြီးဆုံးပဲအဟိုးဘွားအဲ့ဒီကနေ69ဆိုတော့ရှားပြီမရှိတော့ဘူး69ကနေဆုံးသွားတာ50ကနေဆုံးအသက်စိတ်ကနေဆုံးအသက်20ဆိုရင်အဖိုးကြီးဘွားကြီးဖြစ်ပြီတဲ့အဲ့ဒီအသက်20ကနေဆုံးသွားတာဘယ်လောက်ထိလို့10နှစ်တန်းတယ်ဘယ်လောက်တယ်လဲဘေးတိုင်းဘေကဝေယံတို့မြတ်ဥစ္စေသားတို့ဣမေတံမနုဿာနံအဲ့ဒီ10နှစ်တန်းလူတို့ရဲ့သတဝတယုက10နှစ်အသက်ရှိကုန်သောပုဒ္ဒသာသမိတို့သည်ယံယသမိန်ကာလေအကျင်ကာလ၌ဘဝေတန်တိဖြစ်ကုန်လက်တံဘေကွေယံတို့မြတ်ဥစ္စေသားတို့သတဝတယုကေသူ10နှစ်တန်းကိုရောက်ကုန်သောမနုဿေသူလူတို့သည်ပင်စဝတိက9နှစ်ရှိကုန်သောကုမာတိကသထိုသမိတို့သည်အလံပတိယံယောက်ျားပေသားခြင်းကသင်ကုန်သည်ဘဝေတန်တိဖြစ်ကြပြီလိမ့်မယ်လို့ဘဂဝါဘုံတော်၆စုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကအဝစာကရုဏာရှိတာမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပေသတည်း။ငါနဲ့တန်ငါနဲ့သမီးအိမ်တော်ပြုကြလိမ့်မယ်။ဇနေတန်းကတိတ်တောက်เสียကောင်းတယ်ပြည်သားရဲ့။ဘုန်းကြီးတို့ပြည်သားအမြင်တော့မြင်ကြည့်တာရှင်ဘုရားငါနဲ့သမီးငါနဲ့သားဘယ်လိုလုပ်ပြီးတော့အိမ်တော်ပြုတ်မှလဲအခုငါးနှစ်ကလေးတွေတပည့်တော်တို့ဒီကလေးနဲ့သွားမနိုင်နဲ့ဘေးတိုက်ဟိုဆယ်နှစ်တန်းကြတော့အဲ့ဒီလိုမဟုတ်တော့အဲ့ဒီဆယ်နှစ်တန်းကိုမပြောပါနဲ့အခု85နှစ်တန်းမှာတော့မှကလေးတွေအသိဉာဏ်သိကိုထက်လွန်အားကြီးတယ်ကလေးတွေအသိဉာဏ်သိကိုရှေ့ရောက်လွန်အားကြီးတယ်တချို့ကလေးတွေဟာခွန်ကြီးတို့ငယ်ကြီးတွေမကြီးတွေငငယ်ကအသိဉာဏ်နဲ့တခြားကြည့်လေတွေကတိတ်ပြီးတော့အဋ္ဌဉာဏ်တွေကတိတ်ထက်လုံးအားကြီးနေတယ်။ဘာပဲဖြစ်ဖြစ်ပေါ့လေအဋ္ဌဉာဏ်နဲ့ပတ်သက်ရင်တို့ကကိုယ့်ထက်ကိုယ်တာတဲ့ခါရှိနေကြတယ်။အဲ့တော့ညစွာဘုရားဟောထားကြတာဘေးတားကြီးဘုရားတို့မိတွေမှာဧကဝဆလံတခွန်းကြီးတော့စကားပဲပြောမယ်စကားနှစ်ခွန်းဘယ်တော့မှမပြောဘူး။ဒါကြောင့်ငါးနှစ်သမီးငါးနှစ်သားအရွယ်မှာအိမ်အောင်ပြုကြလိမ့်မယ်တဲ့အသက်အကြီးဆုံးက10နှစ်ပဲတဲ့။အဲ့ဒီခါကျရင်ဘေးတားတည်းရင်ဘာဖြစ်လာမတော့ဆိုလို့ရှိရင်ကကြီးသုံးပါပေါ်လိမ့်မယ်။ကတိဘယ်နှပါးဘုန်းကြီးတို့ပြည်သားကြားဘူးလေးမယ်ကတ်၃ပါးရပ်ပြည့်၈ပါးရန်သူမျိုး၅ပါးကြားဘူးလားဒါမင်းကတ်ဆိုတာပါလေဘုန်းကြီးတို့ဒါလေးကိုစီစေးအောင်ကတ်ကြီး၃ပါးကတ်ဆိုတာပျက်စီးခြင်းကိုကတ်လို့ခေါ်တယ်တတ္တဝါတွေပျက်စီးခြင်း၃ပါးနဲ့ပျက်စီးပြီးတည်ကြည်ကြတာကိုကတ်ဆိုင်တယ်တဲ့ဘာဆိုင်တယ်တဲ့ဒါမင်းရဲ့ကတ်ဆိုင်တယ်ဆိုတာဘယ်လိုဟာမျိုးလဲနံပါတ်1အငါဘေးဆက်ရောက်လာခြင်းအဲ့ဒါကိုဒုဗိကံတရကနောက်တကနံပါတ်2တထံတရကဒီတဲ့ယောဂဆန်းနဲ့အခုဘုန်းကြီးတို့85နှစ်တန်းနေကိုယောဂဆန်းတွေကဘုရားဟောပါဠိတော်ကိုထောက်ခံနေတာလက်နဲ့ဆန်းနေလည်းပဲအခုထောက်ခံနေပြီပုံလေးတွေတေးသေးလေးတွေနဲ့ပေါက်လိုက်ရင်ညီလိုက်ရင်အကျေကြီးဘာမှမရှိတဲ့ဟောပင်လေးလောက်ရှိတဲ့ချိတ်ကြိုက်ဘုံတော်ဘုံကလည်းပဲလူတွေမြောက်များစွာကိုတေကြီးပျက်စီးနိုင်ပါတယ်အဲ့ဒါတွေကလက်နဲ့ဆန်းတွေပေါ်လာတာဘာတွေပေါ်လာတာလဲလက်နဲ့ဆန်းတွေပေါ်လာတာကိုတတန္တရကတ်လို့ခေါ်ပါတယ်ယောဂဆန်းတွေပေါ်လာတာကိုတော့ရောဂန္တရကတ်ကတ်ကြီး၃ပါးကတ်ကြီးဘယ်နှပါးလဲကဲယောဂဆန်းတွေပေါ်လာတဲ့အခုလက်တွေ့တွေကိုဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့အာစက်သားမစားရဘူးကြက်ဥမစားရဘူးဘာဖြစ်လို့လဲကြက်နဲ့တုပ်ကွေးယောဂလည်းယောဂဆန်းပေါ်လာပြန်ဩအခုအတက်ရောင်အတဝါဘီပိုးတဲ့အကင်စာယောဂတဲ့ AIDS ယောဂတဲ့
โอ้မင်းတို့မင်းကြီးတို့ခေတုန်းကသီဝမင်းတို့ခေတုန်းကမိဒီသားမလား AID ရဲ့ယောဂကြားဘူးလားဆိုသီဝမင်းကြီးကပြောမှာပေါ့ဘာဘာယောဂလဲသီဝတို့ဩဘာကြာလေးတို့လည်းမြန်မာနိုင်ငံမှာဒီယောဂဇိုးကြီးတွေဝင်လာတာ AID S ယောဂတို့အသက်ရောင်တဝါဘီပိုးတို့အခုပါလဲကျက်ငဲ့တုတ်ကွေးယောဂနဲ့ဟာနောက်ဘာတွေပေါ်လာမလဲနားထောင်လေးနားထောင်လေးပြေးစားရေးရှေးလျှောက်လေးယောဂဆန်းလေးပေါ်လေးရှေးလျှောက်လေးယောဂဆန်းလေးပေါ်လေးအဲ့ဒါတွေကဘာဖြစ်လို့လဲလူတွေရဲ့စိတ်ဓာတ်လူတွေရဲ့ကိုချင်းသီလပေါ်မှာအများကြီးမူတည်တယ်သီလတရားတွေပြက်လာကြပြီကိုချင်းတရားတွေပြက်လာကြပြီဆိုရင်အဲ့ဒါကတ်ကြီးသုံးပါဆိုက်လိုက်မယ်တဲ့ယောဂဆန်းနေဖြစ်ပေါ်လာလိမ့်မယ်အဲ့ဒီတော့ကောင်းပြီဗေဒတေအဲ့ဒီကတ်ကြီးသုံးပါဆိုက်တဲ့အခါမှာငတ်လို့သေးတဲ့လူတွေဒုဗေကန္တရကဆိုက်လို့သေးတဲ့ပုဂ္ဂိုလ်တွေသေပြီးဒီနောက်မှာဘယ်မှာသွားဖြစ်မတုံးဆိုရင်ပိဋ္ဌာဘုံမှာသွားဖြစ်မယ်ဘယ်ဘုံမှာသွားဖြစ်မလဲဟုတ်အဲ့ဒီစနေတန်းရောက်လို့ရှိရင်တွားရမယ်ကလန်းကိုကိုယ့်အကူတိထားပြီးသားတယ်ဒုပိကံတရကဆိုင်လို့ငတ်မောခေါင်းမတဲ့ဘေးကြီးဆိုင်လို့ထမင်းမစားရဟင်းမစားရပဲနဲ့အဲ့ဒီလိုအစာငတ်မောခေါင်းမတဲ့ဘေးကြီးဆိုင်ပြီးတော့တေကြတဲ့လူတွေဟာဘယ်ဘုံမှာသွားဖြစ်မလို့ဆိုပိတ်တာဘုံနဲ့လက်နဲ့ဆန်းနေနဲ့လက်နဲ့ဘေးနဲ့တေတဲ့လူတွေကဘယ်မှာသွားဖြစ်မလို့ဆိုရင်ငရဲဘုံမှာတဲ့ဘယ်ဘုံမှာတဲ့လဲငရဲဘုံမှာတဲ့ယောဂဆန်းတဲ့တည်တဲ့လူတွေကတော့ပြေတရည်နတ်ပြည်မှာသွားဖြစ်နေတယ်။ဘယ်မှာသွားဖြစ်နေတယ်လဲ။ကကြီးသုံးမှာဆိုက်တဲ့အခါမှာရှစ်ကနှစ်ပါးကငရဲဘုံနဲ့ပိတ္တဘုံ။ဘာဘုံနဲ့ဘာဘုံလဲ။စနစ်တန်းရောက်လို့ရှိရင်အဲ့ဒီကကြီးသုံးမှာတပြိုင်တည်းဆိုက်တာနဲ့တကက်ကက်နဲ့မိတဲ့ပုဂ္ဂိုလ်ကဒုဗိကတရကက်နဲ့မိတဲ့ပုဂ္ဂိုလ်သိရင်ငရဲအေးပိတ္တဘုံသွားမယ်။တထန္တရကလက်နဲ့နဲ့တည်တဲ့ပုဂ္ဂိုလ်တွေဟာသိရင်ငရဲကိုသွားမယ်ယောဂါတွေဖြစ်ပြီးတော့ယောဂဆန်းတွေဖြစ်ပြီးတော့တည်တဲ့ပုဂ္ဂိုလ်တွေကတော့နတ်ပြည်ကိုသွားမယ်တဲ့ဘယ်ပြည်ကိုသွားမယ်တဲ့လဲတကယ်လို့များဘုန်းကြီးတို့ဆယ်နှစ်တန်းကိုရောက်ခဲ့ရင်ဆယ်နှစ်တန်းမှာလူဖြစ်ခဲ့ရင်ဘုန်းကြီးတို့ပြေးတာဘာနဲ့တည်တာကောင်းလဲအမေတဲ့ဟုတ်ပါယောဂဆန်းနဲ့တည်တာကောင်းတယ်လေအဲ့တော့ဒီနေရာမှာထေကရာဆရာကပြောတယ်ဘေးတရလူတိုင်းတော့မဟုတ်ဘူးတဲ့လူတိုင်းတော့နတ်ပြည်ကိုမရောက်ဘူးတဲ့ဘယ်လိုလူမျိုးတွေတုံးဆိုတော့ယောဂဆန်းနေဖြစ်ရောယောဂဆန်းနေဖြစ်တဲ့အခါကျတော့စိတ်ဓာတ်တွေကြာပြီးတော့ဩငါတို့ယောဂဝေဒနာတွေခံစားရလို့ကိုယ်စိတ်နှစ်ပါးဆင်းရဲပင်ပန်းဆင်းရဲတယ်လို့သူများတွေမခံစားကြပါစေနဲ့သူများတွေငါတို့ဖြစ်တဲ့ယောဂကြီးမဖြစ်ကြပါစေနဲ့လို့အဲ့ဒီလိုမေတ္တာပို့ရင်းနဲ့မေတ္တာစိတ်နဲ့သေမှနတ်ပြည်ကိုသွားတယ်။ဗာစိတ်နဲ့သေမှတယ်လေ။ဒါငါမို့လို့ဒီယောဂဖြစ်ရလားဆိုပြီးတော့ဒေါသစိတ်နဲ့သေရင်တော့ဖြင့်ငရဲပြည်သွားမှာတဲ့။ဟုတ်လားဘုရားသခင်။ယောဂဆန်းနဲ့သေတိုင်းလည်းပဲနတ်ပြည်ကိုမသွားပါဘူးတဲ့။ထေရဝါဒဆရာကပွင့်ထားတာရှိတယ်။အဲ့တော့ယောဂဆန်းနဲ့သေရတာကောင်းတယ်လို့သွားမလုံနေနဲ့ဟုတ်။ယောဂဆန်းနဲ့တည်တော့ယောဂဆန်းนี่ဖြစ်လာတဲ့အချိန်မှာမေတ္တာစိတ်လေးမွေးလိုက်တဲ့ဗာစိတ်လေးမွေးလိုက်လေအေးငါဖြစ်တယ်လို့မဖြစ်ကြပါစေနဲ့ငါကိုယ်စိတ်နဲ့ပါဆင်းရဲနေတယ်လို့ငါပင်မနှွမ်းနေနေတယ်လို့တတ္တဝါတွေဒီယောဂဝေဒနာတွေမဖြစ်ကြပါစေနဲ့ဒီယောဂဘေးကြီးကလွတ်မြောက်နိုင်ကြပါစေလို့မေတ္တာပို့ရင်မေတ္တာစိတ်နဲ့နေပြီးတော့တည်သွားတဲ့ပုဂ္ဂိုလ်မှနတ်ပြည်ကိုသွားမယ်ဒီကိုသွားမယ်နတ်ပြည်ကိုသွားမယ်လူပြည်လောကကကြီးသုံးပါဆိုင်ပြီဆိုရင်နတ်ပြည်ကဝိတ္တချုံနတ်သားကလိုက်ပြောတယ်လေပြည်တိုင်းအဲကကြီးသုံးပါဆိုင်တဲ့အချိန်နတ်ပြည်ကနေပြီးတော့ဝိတ္တချုံနတ်သားကလူပြည်ကိုဆင်းလာပြီးလိုက်ပြောတယ်ဟေးတိုင်းသူပြည်သားလူအများတို့ခေါနရဲ့အတွင်းမှာဒီထက်ကြီးမားတဲ့တထန္တရကကြီးပေါ်လာလေဦးမယ်လူတွေအချင်းချင်းတတ်ကြလိမ့်မယ်မမြင်ရအောင်တော်တယ်မှာသွားပုံနေကြတောင်တွေထဲမှာသွားပုံနေကြခူတွေထဲမှာပုံနေကြခொနှစ်ရက်တိတိလိုက်ကြညာတာလေလောကကြီးကိုလှည့်ပြီးတော့ဝိသေကြုံနတ်သားကကိုထင်ရှားပြပြီးတော့ခြေနေနှမ်းမှာဟေးပုံညာဟာပုံညာဟာခொနှစ်ရက်နေလို့ရှိရင်လက်နဲ့အထူးရှာစရာမလိုဘူးပရိသတ်ကြီးငါလက်ပြဘုံလိုချင်လိုက်တာလို့စိတ်ထဲကတန်းတားလိုက်တာနဲ့လက်ထက်မှာလက်ပြဘုံအလိုလိုနေရောက်လာတယ်တဲ့ဒီလက်ပြဘုံနဲ့ဒီလူအုပ်ကြတဲ့ငါပြစ်ထက်ချင်လိုက်တာဆိုလက်လေးမြောက်လိုက်တာနဲ့အဲ့လက်ပြဘုံကြီးကခါးမြောက်သွားပြီးတော့ဝုန်းလို့ကြာပြီးတော့အကုန်သိကုန်လာတယ်
အဲ့ဒီလောက်ထိအောင်ကိုပြင်းပြင်းထန်ထန်နေဖြစ်ပါဒါကိုနတ်ပြည်ကနတ်တွေကသိတယ်သိတဲ့အခါကျတော့ဒါရင်မဖြစ်ချေဘူးခொနှစ်ရက်အတွင်းပုံနေကြဟာပုံနေကြဟာဆိုပြီးတော့လိုက်អော်တော့ယုံတဲ့လူတွေကပုံတယ်မယုံတဲ့လူတွေကမပုံဘူးတယောက်နဲ့တယောက်နဲ့မင်းနဲ့ချင်းဆိုင်လို့မရဘူးတော့မမြင်အောင်ပုံနေဘယ်တော့ပုံရမလို့ခொနှစ်ရက်ပဲပုံရမယ်ဘယ်နှစ်ရက်ပုံရမလဲအေးအဲ့ဒါနတ်អော်သွားပြီးတဲ့အချိန်ကဝိဒယုံနတ်သားကြီးနတ်ပြည်ကနေဆင်းလာပြီးတော့អော်သွားတဲ့အချိန်ကစပြီးတော့ပုံရင်ပုံမပုံရင်လေးတယောက်နဲ့တယောက်မျက်နှာချင်းဆိုင်လို့ကိုမရဘူးလေတွေ့တာနဲ့တတ်ချင်တဲ့စိတ်ပဲပေါ်လာတာပဲတတ်ချင်လည်းပဲဓာတ်အင်္ဂါနဲ့သွားဆွဲယူနေတဲ့ဒီကောင်းကောင်ကဓာတ်နဲ့ထိုးသားချင်လိုက်တာလို့စိတ်ထဲကကြံစီလိုက်တဲ့လက်ထဲမှာဓာတ်အလိုလိုနေရောက်လာတယ်တဲ့ဘလောက်ကြောက်ဖို့ကောင်းတော့ဆိုတာဒါကြောင့်မို့လို့အဲ့ဒီလိုဘေးကြီးမျိုးနဲ့မကြုံရအောင်လို့ဘုန်းကြီးတို့ဖျားရှစ်ခိုးတိုင်းရှစ်ခိုးတိုင်းဘုရားဘာသာတွေဆုတောင်းတာကတ္တုံမဘာလဲပရိသတ်ရေရပ်ပြီ၈ပါးဟုတ်တယ်မဟုတ်လားဉာဏ်သူမျိုး၅ပါးဒါကြောင့်အဖိုးတွေအပွားတွေအဖေတို့အမေတို့ကိုသွားကြတော့ရင်ဘာပြောလဲအေးကတ္တိသုံးပါးကလည်းလွံ့မြောက်နိုင်ကြပါသည်အနာမျိုး96ပါးလည်းကင်းကြပါသည်ဖိုးတွေဘွားတွေဆုမပေးဘူးလားအမေတို့အဖေတို့ဆုမပေးဘူးလားပရိသတ်ရေအေးဒါကြောင့်ကတ္တိသုံးပါးဆိုတာအဲ့ဒါပြောတာအဲ့ဒီကတ်နဲ့သွားဆိုင်တဲ့အချိန်မှာဘုန်းကြီးတို့ကလည်းလူသွားဖြစ်တဲ့အချိန်ဆိုရင်တော့ပြေတိုင်းစဉ်းစားလို့ကိုမရအောင်ပဲကဲအဲ့ဒီတော့ခொနှစ်ရက်ပြေတဲ့အခါကျတော့တောတဲ့တောင်ထဲမှာပုံနေတဲ့လူတွေထွက်လာတော့လူနည်းစုပဲကြံတော့တယ်လောကကြီးတစ်ခုလုံးအလောင်းချင်းကိုထတ်လိုက်တာတခါတယောက်နဲ့တယောက်နဲ့တတ်ကြဖြတ်ကြအဲ့ဒါတတ်ထံတရကအကြီးအကျယ်ခொနှစ်ရက်တည်းဖြစ်မှာလေကြိုက်တဲ့လက်နဲ့ကတောင်းလိုက်စားအနုမြူဖို့ငါ့လက်ထက်ရောက်သေးဆိုဒုံးဆိုရောက်လာတာလေတဲ့ကံများဟာဘလို့စမ်းကြဲတော့ဆိုတာကာမဝိပါကောအစိန်ဒီရောလို့ဆိုတဲ့အတိုင်းအဲ့ဒီတော့ခொနှစ်ရက်ပြည့်တော့တော်တဲ့တောင်တဲ့ကထွက်လာတဲ့လူတွေကကြီးပြီးတော့စိတ်မကောင်းနေဖြစ်ကြလို့ဩလူတွေချင်းချင်းတပ်ဖြတ်ကြနေကြပြီကြီးသားအလောင်းနေကြီးပဲကြံနေတော့တယ်ဒါဟာဒေါသတရားကြောင့်လောဘတရားကြောင့်ဒီလိုဖြစ်ရတာဘာလို့လားလို့ဆိုပြီးတော့တတဝတ္တယုကေသောဘေကဝေမနုတေသူတတဟံတတ္တန္တရကဝဘဝေတ္တိတေအိညာမေညာပိမိဃတင်ညာပတိလဘိတန္တိတေတိနာနိတတ္ထာနိဟတ္ထေတုပါတုဘဝေတ္တိတဲ့လူလို့တော့မထင်တော့ဘူးတဲ့တားခေါင်လို့ထင်ပြီးတော့မဟုတ်ဆိုးဟာတားခေါင်ကိုပြစ်တယ်လို့မိဃတင်ညာသာသမင်ဆိုတော့အမတ်ကိုပတိလဘိတန္တိရကြလိမ့်မယ်တေသံထိုလူတို့သည်တိနာနိချက်လာသွားသောအစွမ်းထက်တဲ့တိနာနီထက်လာသွားသောတတ္ထာနီလက်နဲ့တို့ဤဟထေသူလက်ထုံ၌ပါတုဘဝေတန္တိစိတ်ကကြံစီတောင်းတလိုက်တာနဲ့လက်ထဲမှာထင်ရှားမသွေဖြစ်ပေါ်၍လာပါလိမ့်မယ်လို့ဘဂဝါဘုံတော်၆စုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝါစာကရုဏာရှိတာမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပေတည်းတေတိနေနသတ္ထေနဧတာမိဃောဧတာမိဃောတိအညာမညာဇီဝိတံဝရောပိတံတိလူလို့မထင်တော့ဘူးဒါတမင်กว่าဒါတမင်กว่าသတ်กว่าဒါနွားกว่าသတ်กว่าလူလို့မမြင်တော့ဘူးလေမျက်လုံးတွေဘယ်လိုတွေဖြစ်ကုန်လဲမသိဘူးခါအဲ့မှာသတ်ကြဖြတ်ကြနေခொနှစ်ရက်တိုင်းတိုင်းသွေးချောင်းစီလို့အလောင်းချင်းထတော်တဲ့တောင်ထဲမှာပုံနေတဲ့လူတွေတော်တဲ့ကထွက်လာတဲ့ခါကြတော့မှတွေ့ပြီးတော့အဲ့ဒီလူတွေကိုကြည့်ပြီးတော့ဒါအကုသိုလ်တွေထွန်းကားလို့ဖြစ်တာလူတွေကိုကြမ်းနှုတ်ကြမ်းစိတ်ကြမ်းနေဖြစ်လို့ဒါတွေဖြစ်ကြတာအဲ့ဒီတော့ငါတို့ကိုမကြမ်းအောင်ထိန်ညာဆိုနှုတ်မကြမ်းအောင်ထိန်ညာဆိုစိတ်မကြမ်းအောင်ထိန်ညာဆိုဆိုပြီးတော့ဘေးတတ်တဲ့ဘယ်သူမှမဟောမပြောရပဲနဲ့တဲ့ဆယ်နှစ်တန်းကလူတွေကာယကံတွေပြန်ထိန်တယ်ဝစီကံတွေကိုပြန်ထိန်တယ်မနောကံတွေကိုပြန်ထိန်တယ်ကာယကံနဲ့မကောင်းတာမလုပ်တော့ဘူးသူများတဲ့မတတ်တော့ဘူးသူပစ္စည်းမခိုးတော့ဘူးသူသားမယားမစော်ကားတော့ဘူးကာယကံ၃ပါးဝစီကံ၄ပါးမုသာဝါဒပိသုနာဝါစာပရုသာဝါစာသမဗလာပလိန်ပြောတာဆဲဆိုတာတိုက်ထွားတာကြံ့ကြံ့တန်တန်စကားတွေပြောတာမလုပ်တော့ဘူးတဲ့အဲဒီလိုကာယကံဝစီကံမနောကံတွေကိုပြန်ထိန်ပြီးတော့နေလန်လိုက်တာဆယ်နှစ်တန်းကနေတတန်းတွေပြန်တက်လာအနည်း20ကနေပြီးတော့တတန်းတွေပြန်တက်အနည်း30 40 50 60အဲ့ဒီကနေတက်တန်းနေတပြေးပြေးနဲ့လူတွေပြန်ပြီးတော့အသက်တွေရှည်လာလိုက်ကြတာလူတွေရဲ့အသက်တသိန်းတန်းပါတဲ့အသက်တသိန်းထိအောင်တဲ့ဘယ်ထိအောင်ပြန်တက်လာလဲဒီဒေသနာကိုဘုန်းကြီးတို့ပြတာအစင်တိုင်းမှတ်ကြည့်နော်ဘုန်းကြီးတို့ခု85နှစ်တန်းကနေပြီးတော့
ဆုပ်သွားလိုက်တာ7နှစ်တန်းဘယ်လောက်လဲပြည်တိုင်း7နှစ်တန်းကနေပြီးတော့တက်တန်းတွေပြန်တက်လာတာ3သိန်းတန်းဘယ်တန်းထိရောက်လဲဈာတ်မှာကဘာမပြတ်ဘူးကဘာပြတ်တယ်လားကဘာပြတ်တယ်ဆိုတော့ကောင်းကင်ကနေထွက်ပြီးတော့တခါတည်းကဘာကြီးမိလောင်တာပေါ့ကဘာပြတ်တယ်လို့ခေါ်တာဒါကြောင့်ကဘာမပြတ်ဘူးပြည်တိုင်းတချို့ကဘုံဒီပါမတိနဲ့ဟာသာသနာ၅တော်ပြည့်ကဘာကြီးပြည့်မှာတဲ့ကဘာကြီးမိတွေလောက်မှာတဲ့မဟုတ်ဘူးကဘာလုံးဝမပြည့်ဘူးကဘာပြည့်လို့လည်းမရဘူးဒီကဘာကဗတ္ထကဘာလို့ခေါ်တယ်ဘာကဘာလို့ခေါ်လဲဘုရားငါးစုပွင့်တဲ့ကဘာကိုဗတ္ထကဘာတဲ့တာရကဘာတဲ့မန္တကဘာတဲ့ကဘာတွေကလည်းသူ့နာမည်တွေနဲ့သူရှိတာသူဘုန်းကြီးတို့နေတဲ့ကဘာကြီးကဗတ္ထကဘာကြီးဗတ္ထကဘာမှာဘုရားငါးစုမပြည့်မချင်းဒီတိုင်းသွားနေမှာအခုကကုတနာဘုရားပွင့်တော်မူသွားတယ်ဒီကဘာမှာပဲကောဏကမနာဘုရားပွင့်တော်မူသွားတယ်ဒီကဘာမှာပဲသတ္တဗဘုရားပွင့်တော်မူသွားတယ်ဒီကဘာမှာပဲကောရမဘုရားပွင့်တော်မူတယ်ဒီကဘာမှာဘုရားတဆူပွင့်နိုင်ပွင့်နိုင်သာသနာထားခဲ့တယ်ထားခဲ့တဲ့သာသနာကုန်ရင်ဆုံးမမဲ့လူရှိရင်သာသနာတော်ကြီးကွယ်သွားတယ်လေလူတွေတက်တန်းနေတူသွားမယ်တက်တန်းနေတူပြီးတော့ခုနကတော့ကပြောတယ်ကကြီးသုံးဝန်းဆိုင်တယ်ကကြီးသုံးဝန်းဆိုင်ပြီးတော့တော်တဲ့တောင်တွေကပြန်ထွက်လာကြမယ်လူတွေတက်တန်းပြန်ပြီးတော့ကာယကံဝစီကံမနောကံတွေကိုပြန်ထိန်းတယ်တက်တန်းတွေပြန်တိုးပြီးတော့ရှည်လာတယ်အဲ့ဒီလိုရှည်လာရင်းရှည်လာရင်းကနေပြီးတော့အခုတက်တန်းဘလောက်တန်းလုံးဆိုလို့ရှိရင်တဲ့လူတွေအသက်တသိန်းသားမှာအဘွားအသက်ဘလောက်ရှိပြီလို့ဆိုငါအသက်တသိန်းအဖိုးအသက်ဘလောက်ရှိပြီလို့ဆိုရင်ငါအသက်တသိန်းပြည့်ဖို့လို့တစ်နှစ်ဖဲလို့တော့တယ်အဲ့ဒီလိုလူတွေအသက်တသိန်းသားမှာအယံဘာရာနတိကေတုမတိနာမှာရာဇဌာနီဘဝတတိစေတသားသာရိဗုဒ္ဓရာဒီမေတ္တရာဗုဒ္ဓဝင်ကိုမြတ်စွာဘုရားဟောနေတာရှင်သာရိဗုဒ္ဓရာလျှောက်လို့ဘယ်သူလျှောက်လို့လဲဟောတာကဏိဒောဒာယုံเจ้าမှာဟောနေတာဘယ်เจ้าမှာဟောနေတာကောရမေကြီးသင်္ကန်းလာလှူလို့အဇိတယဟန်ကသင်္ကန်းအလှခံလို့ဒီတရားဟောနေတာဟောလားဘေးသားရေအဲ့ဒီမှာမြတ်စွာဘုရားရှင်ကိုတော်မြတ်ကစေတသားသာရိဗုဒ္ဓရာအယံရာအရံပါရဏတိဟောဒီဗာရဏတိခေါ်တဲ့ဆွေမျိုးတော်ကြီးဒီကေတုမတိနာမှာရာသာထာနေဘဝိတ္တိကေတုမတိလို့ခေါ်တဲ့ပြည်ကြီးဖြစ်အောင်ပဲအခုငါဘုရားလက်ထက်မှာတော့ဗာရဏတိလို့ခေါ်တဲ့မြို့ဟာနောက်တစ်ချိန်ကြာလို့ရှိရင်လူတွေတက်တန်းတသိန်းတန်းရောက်လို့ရှိရင်ဗာရဏတိဆိုတဲ့နာမည်ပြောက်ပြီးတော့ကေတုမတိလို့ခေါ်တဲ့နေပြည်တော်ကြီးဖြစ်လိမ့်မယ်တဲ့တခါတည်းမြတ်စွာဘုရားကမြို့နာမည်မှာပြောသွားတာအဲ့ဒီကေတုမတိလို့ခေါ်တဲ့နေပြည်တော်ကြီးမှာသင်္ခါလို့ခေါ်တဲ့စัจ Java မင်းကြီးပေါ်လိုက်မယ်မိဖုရဲ့ခေါင်းကြီးကဝိတာခာသားတော်ပေါင်းက1000အရိမတေယဗုဒ္ဓဝင်ဒီကစတာမြို့ကကေတုမတိတဲ့ဘာမြို့လဲတိုင်းပြည်အုပ်ချုပ်မင်းလုံးတဲ့ရှင်မင်းကြီးကစัจ Java မင်းနာမည်ကသင်္ခါလို့ခေါ်တဲ့စัจ Java မင်းမိဖုရဲ့ခေါင်းကြီးနာမည်ကဝိတာခာတဲ့ဘုရားတို့ပုဗ္ဗာယုံเจ้าမကြီးနဲ့နာမည်ချင်းဆင်တယ်ဝိသခာတဲ့တာတော်ပေါင်းဘလောက်ရှိမလဲတာတော်ပေါင်းက1000ကေတုမတိမြို့ကိုချမ်းရထားတယ်မြို့အချမ်းရပေါင်းက1400ကေတုမတိမြို့ရဲ့အလကောင်မှာယရဏ9ပါးနဲ့ပြည့်စုံတဲ့စัจ Java ယရဏပြတ်တရင်ကြီးဟာသင်္ခစัจ Java မင်းကြီးရဲ့ရှေ့ဘုံတော်ကြောင့်ပေါ်ပေါက်ပြီးတော့လာရတယ်တဲ့အဲ့ဒီစัจ Java ယရဏယင်မြန်ကြီးဟာလူတွေရဲ့မျက်စိနဲ့စိုက်ပြီးတော့ကြည့်လို့မရအောင်အကြောင်းအဝါတွေတောက်နေတယ်တဲ့စัจ Java မင်းကြီးရဲ့ကေတုမတိမြို့ရဲ့ဘရင်စัจ Java မင်းကြီးရဲ့တကိုးကိုအဲ့ဒီမှာမြတ်စွာဘုရားကပြောပြနေတယ်မြို့အလယ်ကောင်မှာယရဏ9ပါးနဲ့ပြည့်စုံတဲ့စัจ Java ယရဏပြတ်တယင်ကြီးပေါ်လိမ့်မယ်အဲ့ဒီပြတ်တဆောင်ကြီးဟာလူတွေရဲ့မျက်လုံးနဲ့ကြည့်လို့မရအောင်အကြောင်းအဝါတွေကသိတောက်တယ်တဲ့အဲ့ဒီစัจ Java ယရဏယင်မြန်ကြီးကထပ်ပေါင်း100ရှိတယ်တဲ့ဘယ်လောက်ရှိလဲမရေးတိုင်းထပ်ပေါင်း100ရှိတယ်တဲ့အဲ့ဒီပြတ်သက်ဆောင်ကြီးဟာဒီစัจ Java မင်းကြီးတခါစัจ Java မင်းကြီးဒီမှာတိုင်းပြည်အုပ်ချုပ်မင်းမလုပ်ခင်တော့ကဗမာမြုပ်နေတာတော့ဆိုခင်းငါမြေထဲမှာမြုပ်နေတာတဲ့ခင်းငါမြေထဲမှာမြုပ်နေတာသင်္ခစัจ Java မင်းကြီးရဲ့ဘုံကံကြောင့်ပြန်ပြီးတော့ပေါ်လာရတာဓမ္မီလို့ရှိရင်အဲ့ဒီစัจ Java ယရဏကြီးရဲ့ပိုင်ရှင်ကဘသူတော်လို့ဆိုတော့မဟာပနာရမင်းနဲ့အဲ့ဒီမင်းကြီးကဟောဒီကေတုမတိမြို့မှာပဲဆိုးဆန်ခဲ့တာအဲ့ဒါသူ့လက်ထက်ကရှိခဲ့တဲ့ပြတ်သက်ဆောင်ကြီးစัจ Java ယရဏကြီးအဲ့ဒါကြီးကဘုန်းကြီးတို့ပြေးတယ်မဟာပနာရမင်းကြီးနိုင်ရဆန်ကံတော်ကုံသွားတဲ့အခါကျတော့အဲ့ဒီစัจ Java ယရဏကြီးကသူ့အလိုအလျောက်ပဲပျောက်သွားပြီးတော့ခင်းငါမြစ်ထဲမှာသွားမြုပ်နေတာ
မဟာပဏာရမင်းကအဲ့ဒီစัจ जा ယရဏဘယ်ကရတော့ဆိုတရားမင်းကဝိတ္တဇုံနာသားကိုဖန်ဆင်းခိုင်းတာဘုန်းကြီးတို့စာရှိတယ်လူမင်းဘုန်းကြီးတော့နတ်မင်းမနေတာတဲ့ဗာမင်းဘုန်းကြီးတော့ဗာမင်းမနေတာအေးလူမင်းဘုန်းကြီးတော့နတ်မင်းမနေတာဆိုတဲ့အတိုင်းအဲ့ဒါတရားမင်းကြီးကမဟာပဏာရမင်းကြီးစီးဖို့လို့ဆိုပြီးတော့အထက်တရားရှိတဲ့စัจ जा ယရဏကြီးကိုဖန်ဆင်းပေးထားတာဘာဖြစ်လို့တရားမင်းကြီးကအထတရားရှိတဲ့ပြတ်တာဆောင်ကြီးကိုဖန်ဆင်းပေးရတယ်လဲလို့ဆိုရင်တဲ့မဟာပဏာရမင်းကြီးကရှေးဘဝကလှုပ်ခဲ့တဲ့ကုသိုလ်တဲ့ရှေးဘဝကဘာကုသိုလ်လှုပ်ခဲ့တုန်းလို့ဆိုတော့ပိယတရေရှေးဘဝတုန်းကကျူထင်ရက်စားရပြီးတော့အသက်မွေးရတဲ့လူရှင်ရဲ့ဖြစ်ခုတဲ့တာဖာနဲ့ရောက်တော်တဲ့သွားရင်တဲ့ပြည့်စေကဗုဒ္ဓတော်ဘာကိုခုတွေ့ရလားခုတွေ့ရတဲ့အခါကျတော့အဲ့ဒီမှာကျူယိုးနဲ့တဖန်သားတွေနဲ့သိရမိုးကြောင်းလေးတစ်ကြောင်ဆောက်ပြီးတော့အတက်တဆုံးပစ္စည်းလေးပါတော့ပြင်စောက်စောက်ထောက်ပံ့လူတန်းခဲ့တာသာဖာနှစ်ယောက်မဟာပဏာရမင်းကြီးရဲ့အတိတ်ဇာလန်းကလည်းပဲအဲ့ဒါကျူယိုးနဲ့တဖန်သားတွေနဲ့တိရွဲ့မိုးတဲ့အကြောင်းလေးအခုလိုအုတ်တိုက်တွေပါနေစောက်တာမဟုတ်ဘူးသွတ်တေဗီလမေတွေနဲ့မဟုတ်ဘူးတော့တယ်မှာပစ္စည်းကဗုဒ္ဓကိုတွေးလို့ကြီးညိုရင်းနဲ့ဆောက်ပြီးတော့လူခဲ့တဲ့ကုသိုလ်ဟာသာဖာနှစ်ယောက်သေသွားတဲ့အခါကျတော့နတ်ပြည်ကိုတက်သွားတာအဖေလုံးတဲ့ပုဂ္ဂိုလ်ကနတ်ပြည်မှာနတ်စည်းစိမ်နဲ့ခံစားပြီးတော့နေခဲ့တယ်သားလုံးတဲ့လူကလူပြည်ကိုဆင်းလာပြီးတော့ကေတုမဏိမြို့မှာမဟာပဏာရမင်းကြီးဆိုပြီးတော့လာဖြစ်တာမဟာပဏာရမင်းကြီးနတ်ရွာလဲဆန်လဲဆန်ရောအဲ့ဒီပြတ်တာဆောင်ကြီးကလည်းပဲခင်ဗျာမြေထဲကိုမြုပ်သွားတာဟောအခုသင်္ခစัจ जा မင်းကြီးကေတုမဏိမြို့မှာစัจ जा မင်းဖြစ်တော့မှအဲ့ဒီခင်ဗျာမြေထဲမှာမြုပ်နေတဲ့ပြတ်တာဆောင်ကြီးကကေတုမဏိမြို့လဲကောင်မှလာပြန်ပြီးတော့ပေါ်ပေးရတာဘိန်းတော်ပြည်သားမျက်စိလဲမသွားနဲ့မဟာပဏာရမင်းကြီးရဲ့စัจ जा ယရဏထက်တရားရှိတယ်ကောင်းကင်ကိုပြန်သွားလို့ရတယ်မဟာပဏာရမင်းကြီးကဒီစัจ जा ယရဏကိုဘာကြောင့်ရတာတုံးဆိုရင်ပိစေကဗုဒ္ဓတော်ဘာကိုကျူယိုးကြောင်းတဲ့တဖန်သားတွေနဲ့ကြောင်းဆောင်တူခဲ့တဲ့ပုသူကံကြောင့်ရတာကြောင်းကတန်ဖိုးမကြီးမားပေမဲ့လို့စေတနာကကြီးမားတော့အထက်တရားရှိတဲ့ပြတ်သက်ဆောင်ကြီးကိုသူလဲရှင်မရင်လဲဖြစ်လဲဖြစ်ကောတရားမင်းကြီးကဝိသုဏသားကိုခေါ်ပြီးတော့ဖန်ဆင်းပေးရတာအေးဒါကြောင့်မို့လို့ဘုရားတို့ပြည်သားပေါင်းသူတော်ကောင်းတို့အဓိကကဘာကိုပဲလှူလူစေတနာပရဏာတဲ့ဘာပရဏာလဲအေးစေတနာထက်တော့ဘုန်းကြီးတို့ပြည့်တဲ့အထက်တရားရှိတဲ့စัจ जा ယရဏကြီးကိုစီးပြီးတော့ကောင်းကင်ကိုပြန်သွားနိုင်ပါလေအဲ့ဒီစัจ जा ယရဏကြီးကမဟာပဏာရမင်းကြီးနတ်ရွာဆံကံတော်ကုံသွားတဲ့အခါကျတော့ကြံတဲ့လူတွေနဲ့မထိုက်တန်တဲ့အတွက်ကြောင့်မို့လို့ဗကြာမင်းကဟိုးခင်ဗျာမြေထဲမှာသွားမြှောက်ထားတာဩအခုသင်္ခစัจ जा မင်းကြီးပေါ်လဲပေါ်လာဟောအဲ့ဒီခင်ဗျာမြေထဲကစัจ जा ယရဏကြီးအထက်တရားရှိတဲ့စัจ जा ယရဏကြီးကိုလာပြီးတော့မျိုးလေကောင်ကချပေးသွားတာဘေးသားကြီးကရဏမျိုးစုံနဲ့ခြံရံပြီးတော့အယောင်9မျိုးရှိတယ်တဲ့အဲ့တော့ကေတုမဏိမျိုးရဲ့ပတ်ဝန်းကျင်ကိုဘုန်းကြီးတို့ကြည့်လိုက်ကြရအောင်လို့ကေတုမဏိမျိုးရဲ့ပတ်ဝန်းကျင်ကရတနာမျိုးစုံနဲ့ခြံရံပြီးတော့ဒတိုင်း9ထပ်ရှိတယ်မျိုးတကား၄မျက်နှာမှာဆွေဇရက်တွေပေါ်ပေါက်လိမ့်မယ်ဥယျံတော်ထဲမှာလည်းပဲပန်းမျိုးစုံတွေဟာမြည်ရည်တွေသွန်းနာတယ်လို့မွေးကြိုင်လန်းဆန်းပြီးတော့ရေကန်တွေမှာလည်းပဲကြာမျိုး၅ပါးတွေပွင့်ပြီးတော့တင့်တယ်လှပါနေလိမ့်မယ်ရှင်သန္တာရိဗုဒ္ဓရာမြို့လေကောင်မြို့တကာ၄ပေါက်မြို့ရဲ့တတိုင်းတွေမှာနတ်ပဲဆိုအဝဲအစာသာတော့ဖွယာတွေဟာပရိသာဝင်းနေမှာချိန်ဆွဲပြီးတော့နေကြလိမ့်မယ်လူချင်းနာကိုတိုင်းသူပြည်သားတွေအလွယ်တကူနဲ့တွားရောက်ပြီးတော့ယူယုံပဲသာရိဗုဒ္ဓရာတဲ့ကေတုမရီမြို့ကြီးရဲ့စံကျယ်ပုံတွေကိုမြတ်စွာဘုရားရှင်ကိုရောမြတ်ကရှင်သာရိပုတ္တရာကိုပြောပြနေတာပေတတ်တည်းမြို့လေကောင်မှာမြို့တကားလေးပေါက်မှာမြို့ရဲ့တတိုင်းညားထဲမှာပေတတ်ရင်နတ်ပဆိုးတွေအဝတ်အစားတွေစားတရားတောက်စရာတွေရှင်းရှင်းပြောပေတတ်ဗတိသာပင်တွေဗာတွေလဲအာဗတိသာပင်တွေဘယ်နှကြည့်ကြည့်လူချင်းသာဗတိသာပင်ကသွားဆုတ်ကျူလိုက်ရုံပဲဘာမှအပူပင်တော့ကမရှိဘူးအဲ့ဒီအသက်တသိန်းတန်းကလူတွေကအလွယ်တကူနဲ့တွားရောက်ပြီးတော့ယူစားယုံမဲ့တဲ့အဲ့ဒီလိုအဖက်ဖက်ကနေပြီးတော့ပြည်စုံနေတဲ့နေပြီးတော့ကေတုမရီမျိုးဆိုတာဘုန်းကြီးတို့ဖယားအလောင်းပွင့်တော်မူမဲ့အရင်မေတ္တရာဘုရားရှင်ကိုတော်မြတ်ရဲ့မြို့တော်ပဲတဲ့ဓမ္မင်းရေပိဋကတ်ဒီစတော်မယ်အရင်မေတ္တရာမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့ဖွာရာမြို့ဟာကေတုမရီမြို့ဗာမြို့တဲ့လေအော်ဘုန်းကြီးတို့အခုပြွင့်တော်မူသွားတဲ့ဂေါရမမြတ်စွာဘုရားဖားတော်မူရာမြို့ကကပိလဝမြို့ဘာမြို့တဲ့လဲအေးကပိလဝနေပြီးတော့ဟောနောင်ပြွင့်တော်မူမယ်ရိမိတ္တရာမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့ဖားတော်မူမယ်မြို့တော်ကကေတုမတိမြို့တော်တဲ့
အလောင်းတော်နတ်သားဟိုးနတ်ပြည်မှာရှိသေးတယ်တထောင်သင်္ခေနဲ့ကမ္ဘာတသိပါရမီတွေဖြည့်ပြီးတော့တုတိတာနတ်ပြည်မှာဆံမြန်းပြီးတော့နေမယ်အဲဒီလိုအလောင်းတော်နတ်သားတုတိတာနတ်ပြည်မှာဆံမြန်းပြီးတော့နေတဲ့အခါကျတော့ပွင့်ငိမ့်တန်ပြီးဆိုလို့ရှိရင်နတ်ဒီပြမားတွေစัจ java လာပေါင်းတတသောကနတ်ပြမားတွေကအလောင်းတော်နတ်သားထံကိုသွားပြီးလို့အလောင်းတော်နတ်သားဖျားဖြစ်ဖို့လို့ချိန်တန်ပါပြီလူပြည်ကိုကြွတော်မူပါလူပြည်ကိုကြွပြီးတော့ဖျားဖြစ်တော်မူပါလို့အဲဒီလိုနတ်ဒီပြမားတွေကလျှောက်ထားလိမ့်မယ်သာရိပုတ္တရာဒါနဲ့အလောင်းတော်နတ်သားကရှေ့ရှေ့ဖျားအလောင်းတော်ရဲ့ထုံးကိုမိပြီးတော့လူပြည်ကိုကြည့်တော်မယ်တဲ့ငါဘဒုဝမ်းထဲမှာပြိတ္တန်နေနေရမလဲငါအဖေတော်မဲ့လူဟာဘယ်သူလဲငါမဲတော်တော်မဲ့လူဟာဘယ်သူလဲလို့ဘိဒတ်တေဘုရားလောင်းတော်အဲ့ဒီမေတ္တရာဘုရားလောင်းတော်နတ်သားကလူပြည်ကိုကြည်ချင်း၅မျိုးနဲ့ကြည်မယ်ကြည်ချင်းဘယ်နှမျိုးကြဲလိုက်ဆိုဘုရားဖြစ်ရာခေအခါမှန်စွာကြည်ရမည်ဘုရားဖြစ်ရာခေအခါမှန်စွာကြည်ရမည်ဘုရားပွင့်ရာကျွန်းကိုသာမှန်စွာကြည်ရမည်ဖျားပွင့်ရာကျွန်းကိုသာမှန်စွာကြည်ရမည်ဖျားဖြစ်ရာရတ္တိသာမှန်စွာကြည်ရမည်ဖျားဖြစ်ရာရတ္တိသာမှန်စွာကြည်ရမည်ဖျားဖြစ်ရာမျိုးနွယ်သာမှန်စွာကြည်ရမည်ဖျားဖြစ်ရာမျိုးနွယ်သာမှန်စွာကြည်ရမည်မေတော်အသက်ပိုင်းခြားချက်မပြတ်ကြည်ရမည်မေတော်အသက်ပိုင်းခြားချက်မပြတ်ကြည်ရမည်အေးအဲ့ဒါကြည်ချင်းချင်း၅မျိုးလို့ခေါ်တယ်နံပါတ်၁ဘုန်းကြီးတို့စာပေလို့ပြောရင်ကာလတဲ့ကာလဆိုတာအချိန်ခါကာလကိုကြည့်ရတယ်တဲ့လူတွေရဲ့အသက်တသိန်းတန်းအောက်မှလည်းမဖြစ်ရဘူးအေးတသိန်းတန်းအထက်လည်းမဖြစ်ရဘူးတရာတန်းအောက်လည်းမဖြစ်ရဘူးအဲ့ဒါကိုကြည့်ရတယ်အချိန်ခါကာလကြည့်တော့အခုကတသိန်းတန်းဆိုတော့ဒါဘုရားရှိခိုးလို့တရာတန်းအောက်ဆိုရင်လည်းဘုရားမပွင့်ဘူးတဲ့တရာတန်းအောက်ဆိုရင်ဘုရားပွင့်တာလားတို့ဘုန်းကြီးတို့85နှစ်တန်းလေးအခုဘယ်လောက်လဲမရည်တာ85နှစ်တန်းမှာဘုရားပွင့်သလားမပွင့်ဘူးတရားတန်းမှာပဲပွင့်ရတယ်တရားအောက်ဆိုရင်ဘုရားမပွင့်တော့ဘူးတရားတန်းတတန်းတရားတန်းအောက်ဆိုရင်ဘုရားမပွင့်တော့ဘူးတဲ့အသက်တသိန်းတန်းအထက်ကိုဆိုရင်လည်းဘုရားမပွင့်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့တသိန်းတန်းအထက်ကိုပွင့်ရင်လည်းလူတွေကိုအိုပါတယ်နားပါတယ်သေပါတယ်ဟောလဲသူတို့ကမယုံဘူးတဲ့တက်တသိန်းတော်မှနေတဲ့အခါကျတော့အိုတဲ့လူမရှိဘူးသူကြည့်လေဒီရုပ်ပဲငါကြည့်လေဒီရုပ်ကိုတယ်လို့သိမရှိဘူးလေအဲ့တသိန်းတန်းအထက်ကြမ်းတော့လေအိုရာပြောရင်အိုတယ်ဆိုတာဘာလဲလို့မေးကိုမေးကြည့်ရတယ်ခင်မျိုးတဲ့အဲ့တော့တသိန်းတန်းအထက်မှာလူတွေကတတန်းသိရှည်ကြတဲ့အခါကျတော့အိုရာနာတာတွေဟောလို့ဒုက္ခတွေဟောလို့သူတို့သိနားမလည်ဘူးသဘောမပေါက်ဘူးတဲ့ဒါကြောင့်တသိန်းတန်းအထက်မှာလည်းပဲဘုရားမပွင့်ဘူးယာရန်အောက်မှာလည်းပဲဘုရားမပွင့်ဘူးဆိုတော့အခုဟာကတသိန်းတန်းဖြစ်တဲ့အတွက်ကြောင့်မလို့ကာလဒါကိုကြည့်တယ်ဒါကိုကြည့်လိုက်တော့မြင်တယ်ဟောဟုတ်တယ်တသိန်းတန်းဖြစ်နေပြီဒီပကျွန်းကြီးလေးကျွန်းရှိတဲ့အထက်မှာတောင်ကျွန်းစဘူဒီပဖခင်အဆူဆူပွင့်တော်မူသွားတာအရှိကျွန်းမှာပွင့်တယ်လားအနောက်ကျွန်းမှာပွင့်တယ်လားမြောက်ကျွန်းမှာပွင့်တယ်လားဆိုတော့အရှိကျွန်းနဲ့အနောက်ကျွန်းနဲ့မြောက်ကျွန်းမှာမပွင့်ဘဲနဲ့ရှေ့ရှေ့ကဖခင်တို့ဒီပွင့်တော်မူသွားတာတောင်ကျွန်းမှာပဲပွင့်တယ်တဲ့ဘာမှပဲပွင့်တယ်တဲ့လေအဲဇဘုဒီပဇဘုတပြေပင်ကြီးပောက်တဲ့ကျွန်းမလို့ဇဘုရိတ်ကျွန်းလို့ခေါ်တာအုပ်ဖုန်းကြီးတို့နေတာအဲ့ဒါတောင်ကျွန်းပဲအဲ့တော့တောင်ကျွန်းကိုလည်းနှမ်းကြည့်ရတယ်နောက်တကဒေတာတောင်ကျွန်းတော့မှန်တယ်တောင်ကျွန်းရဲ့အလဲဘကိုတဲ့တဲ့ဟာဘယ်ဟာလဲမြစ္စည်းမဒေတာဆိုတော့မြစ္စည်းမဒေတာဆိုတော့ဘုန်းကြီးတို့အခုဘုရားပွင့်တော်မူသွားတဲ့အိန္ဒိယနိုင်ငံဗုဒ္ဓဂယာအဲ့ဒါဒီတောင်ကျွန်းကြီးရဲ့အလဲကောင်တဲ့တဲ့အရာပဲတဲ့ဒါကြောင့်မလို့ဘုရားတိုင်းဘုရားတိုင်းဒီအဲ့ဒီအေရိယာမှာပဲပွင့်ကြရတယ်မစ္စည်းမဒေတာလို့ခေါ်တယ်မစ္စည်းမဆိုတာအလဲတောင်ကျွန်းကြီးရဲ့အလဲဘဟုကိုကြည့်လိုက်တဲ့အခါကျတော့ဒီမစ္စည်းမဒေတာကိုသွားမြင်တယ်နောက်တကကုလတဲ့အမျိုးအနွယ်ကိုကြည့်ရတယ်တဲ့အဲ့တော့ဘုန်းကြီးတို့မြတ်စွာဘုရားလက်ထက်ကအမျိုး၄ပါးရှိတယ်အမျိုးဘယ်နှပါးလဲမင်းမျိုးရဲ့ပုံနှမ်းမျိုးရဲ့ဂုံတယ်မျိုးရဲ့လူဆင်းရဲမျိုးရဲ့လို့အမျိုး၄ပါးကိုသတ်မှတ်ထားတယ်
အဲ့တော့အမျိုး၄ပါးရှိတဲ့အထက်မှာလည်းမင်းမျိုးနဲ့ပုံနာမျိုးမှာပဲဘုရားတို့မိဒီမှာပရိသန်တွေယူရတယ်လူဆင်းရဲမျိုးနဲ့ကုံတယ်မျိုးမှာသွားပြီးတော့ပရိသန်တွေမယူရဘူးတဲ့အမျိုးညံ့လို့ဘုရားဆိုတာအမျိုးညက်တဲ့အထက်မှာပဲပရိသန်တွေနေရတယ်မင်းမျိုးနဲ့ပုံနာမျိုးဘာနဲ့ဘာနဲ့လဲအေးမင်းမျိုးနဲ့ပုံနာမျိုးကိုအမြတ်ဆုံးအမျိုးလို့သူတို့ခေတ်ကသတ်မှတ်တာမှန်ပါတယ်ပရိသတ်ရဲ့အဲ့တော့ဘုရားပွင့်မဲ့အချိန်မှာလူတွေကမင်းမျိုးကိုအမြတ်ဆုံးထားရင်မင်းမျိုးမှာပရိသန်နေနေမယ်ပုံနာမျိုးကိုအမြတ်ထားရင်ပုံနာမျိုးမှာပရိသန်နေနေမယ်နောက်တဲ့ကမာတုအာယုပရိစေရလို့ဆိုတဲ့အတိုင်းအမေရဲ့အသက်ကိုလည်းကြည့်ရတယ်တဲ့ဘုရားလောင်းတော်ပရိသန်နေယူမဲ့မယ်တော်ဟာဘုရားအလောင်းကိုမွေးပြီးရင်ခုနှစ်ရက်ပြည့်တာနဲ့တေလို့တက်တန်းကုန်တဲ့မယ်တော်မျိုးလည်းဖြစ်ရမယ်တဲ့ခုနှစ်ရက်ထက်လည်းအသက်ပိုမရှိရဘူးတဲ့အဲ့ဒီလိုလည်းလိုက်စားရတယ်မယ်တော်ကိုဘုရားလောင်းတော်မွေးပြီးလို့နောက်ထပ်9နှစ်နေအောင်မယ်10နှစ်နေအောင်မယ်ဆိုရင်အဲ့ဒီမယ်တော်ဝန်ထဲမှာဘုရားလောင်းပရိသတ်နေမနေဘူးဘုရားလောင်းဖားပြီးရင်ခုနှစ်ရက်ပဲမယ်တော်ကအသက်ရှင်ရမယ်အဲ့ဒီခုနှစ်ရက်အသက်ရှင်မဲ့မယ်တော်ရဲ့အာယုအသက်ကိုလည်းကြည့်ရတယ်မယ်တော်ဖြစ်မဲ့ပုဂ္ဂိုလ်ဟာကမ္ဘာတသိန်းပါရမီဖြည့်ထားရမယ်တဲ့ရှင်းစမ်းပရိသတ်ကြီးဘုရားရဲ့မယ်တော်ဖြစ်ချင်ရင်ကမ္ဘာပေါင်းဘယ်လောက်တဲ့ကမ္ဘာတသိန်းတိတိပါရမီဖြည့်ကျင့်ထားပြီးတော့ပုဂ္ဂိုလ်လည်းဖြစ်ရမယ်ဒါကိုဘုန်းကြီးတို့အရင်မတည်းရဘုရားအလောင်းကနတ်ပြည်ကနေအကုန်လှမ်းကြည့်တာနတ်ပြည်ကနေလှမ်းကြည့်တော့ဒီအင်္ဂါရတဲ့အကုန်လုံးညီပြီဆိုတော့မှသူကပရိသတ်တွေနေမှာအဲ့တော့မေတော်ဟာငါးပါးတိလကိုလုံးကြုံအောင်စောက်ထိန်ထားတဲ့သူလည်းဖြစ်ရမယ်နောက်တခါဒီမေတော်ကြီးဟာဘုရားအလောင်းကိုပရိသတ်တွေတည်မဲ့မေတော်ကြီးကလော်လီခြင်းဖောက်ပြားခြင်းဘာမှဘုသူဒေါသစတုပ်ပေတော့တတ်သောမစ္ဆာယောဘဝေတတိတတ္တရိညောသောသင်္ခမိသောစัจ जा မင်းကြီးရဲ့ပုရောဟိတောပုရောဟိပုံနာကြီးတဆူလည်းဖြစ်ပေတော့ဝါမင်းတိုင်းမင်းဆရာတဆူအကိုးွယ်ခံရတဲ့သူပြံမယ်နော်သူပြံမလို့အမိရတဲ့ပုံနာကြီးရဲ့အရမတေးကဘုရားအလောင်းတော်ရဲ့ခမဲတော်ဘုရားဟာသူပြံမပုံနာတဲ့ဘာပုံနာတဲ့လဲအေးသူပြံမပုံနာကြီးရဲ့ဇနီးပြံမဝတီတဲ့ပုံလေးမကြီးနာမည်ကပြံမဝတီတဲ့အဲ့ဒီမြမဝတီအမည်ရှိတဲ့ပုံလေးမကြီးရဲ့ကုသသမိန်ဝန်းကြတိုင်းမှာပရိသန်တေပရိသန်တေကိုကဏီကောင်းစွာမဲ့သွေယူတော်မူခဲ့ပါပြီတကားအရမတေယဘုရားအလောင်းတော်ရဲ့ဖွားရပြီးဟာကေတုမတိပြီသင်္ခစัจ जा မင်းကြီးရဲ့မင်းတိုင်းမင်းအမတ်ကြီးဖြစ်တဲ့သူဗြဟ္မပုံနာခမဲတော်ဘုရားကမေတော်ကဗြဟ္မဝတီတဲ့အဲ့ဒီဗြဟ္မဝတီအမည်ရှိတဲ့ဘုံလေးမကြီးရဲ့ဝမ်းမှာရမတေးကဘုရားအလောင်းတော်ဟာပရိသန်တွေပါတယ်ဆယ်လပြည့်တဲ့အခါမှာဘုရားတို့ရဲ့ထုံနှံစင်လာရပေးတဲ့ဣတိပဒနာအမည်ရတဲ့မိဂရာဝုံသမင်တော်မှာပဲရှိရှိကပွင့်တော်မူသွားတဲ့ဘုရားတွေလည်းပဲအဲ့ဒီဣတိပဒနာအမိရတဲ့မိဂရံဝန်တော်မှာပဲဘုရားတို့နတော်လာကအိန္ဒိယရောက်တော့အဲ့ဒီမိဂရံဝန်တော်ကြီးတွေရောက်ခဲ့တယ်ဒါပေမဲ့လို့မိဂရံဝန်တော်ဟာဘာမှမရှိတော့ပါဘူးတိပင်းကတော်တော်ရှားသွားပြီအဲ့ဒီမှာအိန္ဒိယရှေဟောင်းသုတေသနဌာနကယဉ်ကျေးမှုဌာနကနေပြီးတမင်လေးတွေမွေးထားတာရှိတယ်တမင်လေးတွေခြံကပ်ပြီးတော့မွေးထားတာအဲ့ဒီတမင်လေးတွေကိုအစာကျွေးလို့ရတယ်အစာတုပ်လေးတွေရောင်းတယ်သမီးလေးတွေကိုခြံခတ်ပြီးတော့ထားအဲ့ဒါသမီးလေးတွေအစာကျွေးပြီးပြန်လာဒါပဲရှိတယ်မိဂရာအောင်ဆိုတာဒါပေမဲ့လို့ဒီနေရာတွေဟာဘိဒ္ဒရဲ့အဝိသိကဌာနတဲ့ဘုရားတိုင်းမစွန့်ပယ်တဲ့နေရာတဲ့ရှေးကပွင့်တော်မူသွားပြီးတဲ့ဘုရားသုံးစုကကုတ္တနာကောဏဒမနာကတ္တပအဲ့ဒီဘုရားသုံးစုကလည်းပဲဒီမိဂရာအောင်ဣတိပဒနာမိဂရာအောင်တော့မှမွေးတာအဲ့ဒါအိတိပဒနာသမင်ပေါ်တဲ့မိဂရာဝန်တော်မှာဗြဟ္မဝတီလို့အမည်ရတဲ့အမျိုးသမီးဟာဘုရားလောင်းတော်ရဲ့မယ်တော်ဟာအရမတေးကဘုရားလောင်းတော်ကိုဖွားမြင်တဲ့အခါမှာဘေးတိုက်မတ်တက်ရလျက်ဖွားတော်မူတယ်တဲ့
အဲ့ဒီဘွားတော်မူလိုက်တဲ့နဲ့တပြိုင်နဲ့တည်းဘုရားအလောင်းတော်နဲ့တနေ့နဲ့တစ်ချိန်နဲ့တပြိုင်နဲ့ဘွားတာဘွားဘက်တော်ပေါင်းဘလောက်ရှိတော့ဆို18ဂရီတဲ့ဘွားဘက်တော်ပေါင်းဘလောက်ရှိ18ဂရီအေး18ဂရီတော့ဘွားဘက်တော်တွေကတနေ့နဲ့တစ်ချိန်နဲ့တပြိုင်နဲ့မှာအကုန်လုံးကိတုမတီနေပြီတော်ကြီးမှာဘွားမြင်တော်မူကြတယ်ကွာဖွာပြီးချင်းအရိမတေယဘုရားအလောင်းဟာခြေလန်းခုနှစ်လန်းလှမ်းလိုက်မယ်အဲ့ဒီခြေလန်းတိုင်းခြေလန်းတိုင်းတော့အောက်မှာလည်းပဲဘုရုံမဇာဝင်းကြီးတွေကအောက်ကနေထွက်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 ခံပြီးတော့နောက်ဆုံးဇာဝင်းထိပ်ခုနှစ်ခုမြောက်ဇာဝင်းထိပ်ကိုရောက်တဲ့အခါမှာခြေစုံရပ်ပြီးတော့ဟောဒီအရိမတေယဘုရားအလောင်းမင်းသားဟာစကားကြီး၃ခုနဲ့မွေးကားသားခလေးစကားပြောတယ်ဆိုတာအလွန်အလွန်ကိုရှားပါတယ်အလောင်းတော်များမို့လို့ပြောတာပါနမတေစကားကဘာပြောတော့ဆိုလို့ရှိရင်ဒီဘဝဒီကငါအဖို့နောက်ဆုံးဘဝဒီနောက်ထပ်ငါဘဝတဖန်ပြန်မရတော့ဘူးဒီဘဝဟာနောက်ဆုံးဘဝပဲနမနေစကားကဘာပြောတယ်လဲနောက်ထပ်ဘဝဆိုတာမရှိတော့ပါဘူးနမတောအာသဘောတရားတွေကင်းနေဖြစ်၍ငြိမ်းအေးပြီလိမ့်မယ်လို့စကားသုံးခုအဲ့ဒီသုံးခုသောစကားကိုဘုရားအလောင်းတော်ဟာအရက်လေးမျက်နာကိုကြည့်ပြီးတော့မွေးမွေးချင်းလမ်းလျှောက်တယ်အဲ့ဒီစကားသုံးခုကိုမိန်တော်မူတယ်အေးအဲ့ဒီဘုရားအလောင်းတော်လေးကိုနာမည်ပေးတဲ့အခါကျတော့အစိတမင်းသားတဲ့ဗမင်းသားတဲ့ဘုန်းကြီးတို့ပွင့်တော်မူသွားတဲ့ဂေါရမမြတ်စွာဘုရားရှင်ကိုရမင်းအလောင်းတော်နာမည်ကသိဒ္ဓထမင်းသားဗမင်းသားအဲသိဒ္ဓထမင်းသားလို့အမည်မဲ့တာသုတ္တောဒနာကအခုသူဗြဟ္မပုံနာကြီးနဲ့ဗြဟ္မဏဝတိပုံလေးမကြီးတို့ကသူ့သားလေးမွေးလာတော့နာမည်မဲ့တဲ့အခါကျတော့အစိတမင်းသားတဲ့အဲ့ဒီအဇိတမင်းသားပရိသတ်တေရဲ့အသက်အရွယ်ကြီးလာလို့အချိန်တန်းအရွယ်ရောက်လူလာမြောက်လာတဲ့အခါမှာလောကစည်းစိမ်တွေခံစားဖို့အတွေ့တဲ့လူတွေမျက်စိနဲ့ကြည့်ရင်မျက်စိတွေကျိမ့်ဆနေအောင်အယောင်တွေတလဲလဲနဲ့ထွက်နေတဲ့ပြတ်သားဆောင်ကြီးလေးဆောင်ပေါ်လာရတယ်ဘသူမှမတီးမဆောက်ပေးရဘဲနဲ့ပြတ်သားဆောင်ကြီးလေးဆောင်တဲ့အဖိုးကြီးတို့ပွင့်တော်မူသွားတဲ့ဂေါရမမြတ်စွာဘုရားကပြတ်သားဆောင်၃ဆောင်ဘယ်နဲ့ဆောင်ဗြဟ္မသုဘသုရမလို့ခေါ်တဲ့နာမ၃ဆောင်အရိမတေယဘုရားကောင်းဖြစ်တဲ့အဇိတာမင်းသားမှာတော့ပြတ်တာ၄ဆောင်နဲ့တဆောင်တဆောင်မှာပရိဘောဂအ၃ဆောင်အပြည့်စုံပါတဲ့ပြတ်တာ၄ဆောင်မှာတဆောင်တဆောင်လည်းရင်ပရိဘောဂ၃ဆောင်နဲ့အပြည့်စုံပါတဲ့တိုက်ခန်းပေါင်းက9000စီပါတယ်ဘလောက်တောင်ကြီးကျယ်တဲ့ကုသိုလ်ကောင်းမှုတွေပြုလုပ်ခဲ့တုန်းဆိုတာဒီအရိမတေယဘုရားကောင်းဟာတဆောင်တဆောင်မှာအခန်းပေါင်း9000ပါတယ်အဲ့ဒီ9000တော့တိုက်ခန်းတိုက်ခန်းနေတယ်မှာလည်းပဲပရိဘောဂအသုံးဆောင်ပြည့်စည်ဆိုတော့ဟိုဟာတော့ဖြင့်လူပါသေးတယ်ဒီဟာတော့ဖြင့်လူပါသေးတယ်လို့ပြောเสียရမရှိအောင်ကိုပြည့်ပြည့်စုံစုံဖြစ်လိမ့်မယ်ခြေသားသာရိပုတ္တရာနောက်တကဘုရားရှင်ကိုရောင်မြတ်ကြီးကခြေသားသာရိပုတ္တရာအဲ့ဒီအစိတမင်းသားကိုလေနတ်ပြည်မှာရှိတဲ့နတ်တွေသင်္ခဆက်ကြံမင်းကြီးရဲ့ရှင်တောင်းလေးတောင်တော်မြို့ရွာတွေကနေစားပဲစားမြို့စားတွေတဲ့အကုန်လုံးစုလာပြီးတော့အဇိတာမင်းသားထံသို့ဆူယောင်းယောင်းလာကြပြီးတော့လာလျှောက်ကြတယ်အဇိတာမင်းသားခမညာမင်းသားရဲ့အနာမှာကျွန်တော်တို့ဂျမတို့နေပြီးတော့ဝေယဝစ္စအမှုကြီးငယ်တွေကိုဆောင်ရွက်ပါရစေလို့နတ်ပြည်ကနတ်တွေကိုသင်္ခစัจจမင်းကြီးရော7400တော့မြို့သားနေသားတွေကိုလာပြီးတော့တောင်းပန်ကြတယ်တဲ့အဲ့တော့အာဇိတဘုရားလောင်းတော်ကအိုးနတ်မင်းကြီးတို့သင်္ခစัจจမင်းကြီးတို့7400တော့မြို့သားနေသားမင်းအပေါင်းတို့ကျွန်ုပ်မှာ18ဂရီတော့ဖားဘက်တော်တွေရှိတာမလို့မလို့အပ်ပါဘူး
ကိုရကိုဒေတာကိုပြန်ပြီးတော့ချမ်းချမ်းသာသာနေကြပါနတ်မင်းကြီးတို့လည်းနတ်ပြည်ကိုပြန်ကြပါသင်္ဃဆက်ကြမင်းကြီးလည်းကိုရွှေနှန်းကိုပြန်ပြီးတော့ချမ်းချမ်းသာသာတိုင်းရေးပြည်ရေးတွေနဲ့ပဲအချိန်ကုန်ပါကျွန်ုပ်နားမှလာပြီးတော့ဝေယဝဲစာဆောင်ရဲစီရမလိုပါဘူးလို့အဲ့ဒီလိုဘုန်းကြီးတို့ပြေတာကြီးပြန်ပြောလွတ်လိုက်ရတယ်တဲ့အဲ့ဒီလိုပြန်ပြောလွတ်ပြီးတော့ဌိနံစည်းစိမ်နေကိုပြေတတ်တဲ့ခံစားပြီးတော့နေလာလိုက်တာသားတော်တပါးဖွာမြင်တယ်သားတော်လေးနာမည်ကဗြဟ္မဝန္တတဲ့ဘယ်သူတဲ့လဲအေးဗြဟ္မဝန္တလို့အမည်ရတယ်သားတော်တပါးဖွာမြင်တော်မူပါတယ်ဇနီးတဲ့နာမည်ကစန္ဒမုခိတဲ့စန္ဒမုခိလို့အမည်ရတာဘုရားလောင်းတော်ရဲ့ဇနီးတဲ့ကစန္ဒမုခိသားတော်ကဗြဟ္မဝန္တအဲ့ဒီသားတော်ဖွားတဲ့အချိန်မှာဘုန်းကြီးတို့အဲ့ဒီအရိမတည်းကဘုရားလောင်းရဲ့တတ်တော်ဟာဘလောက်ရှိပြီလို့ဆိုတတ်တော်တပေါင်းနဲ့တတ်တော်ဘလောက်တဲ့လဲစီစံတတ်တော်တပေါင်းကြမှသားတော်လေးတပါးဖွားတယ်တတ်တော်တပေါင်းမှသားတော်ဖွားတာသာနာမုခီလို့အမည်ရတဲ့ကျင်ရတော်ကမြမဝန်သားလို့အမည်ရတဲ့သားတော်လေးဖွားသူတို့ပြောဆိုဖိလို့ပြေတဲ့ဗုဒ္ဓဝင်ချင်းအားလုံးတူတယ်အလုံးတူတယ်ဆိုတာဘုန်းကြီးတို့ဘုရားလောင်းတော်တောထွက်တယ်ဘုရင်ကစားထွက်တယ်ဘုရင်ကစားထွက်တဲ့အခါကျတော့မြမကြီးတွေကဖန်ဆင်းပြလို့ရှေ့ဥစွာလူအိုကိုမြင်တယ်ဘာကိုမြင်လဲအဲလူအိုကိုမြင်တဲ့အခါကျတော့အဲဒီမှာဟာဒါပါလေလူအိုကြီးငါလည်းတနေ့ဒီလိုအိုမလားအိုမဘောမင်းသားရဲ့သူကြီးရတာတုံတုံချီချီနဲ့အတန်တွေလည်းပြောင်းရုပ်တွေလည်းပြောင်းတောင်မွေးလည်းဆွဲခါကုန်ပြီးတော့သွားနေတာအဲဒါပါလေလူအိုအဲ့ဒီလိုငါလည်းဖြစ်မလားရှင်မင်းသားလည်းတနေ့ဖြစ်လိမ့်မယ်လို့အဲ့ဒီလိုပြောတော့လူအိုမြင်လို့တန်ဝေကရနောက်တခါဥယင်ကစားအတွက်လူနာမြင်အမလေးပါလေးနဲ့အော်ဟိညဉ့်ညူလူသားတွေတွေ့တဲ့အခါကျတော့ဒါပါလေလူနာလို့ခေါ်ပါတယ်ငါလည်းတနေ့ဒီလိုနာမလားနာလိမ့်မယ်မင်းသားဆိုတော့အဲ့ဒီမှာတန်ဝေကရနောက်တခါဘေးသက်တဲ့လူသေးကိုမြင်ပုတ်ပွားပြီးတော့လက်ဓာတွေကြည့်နေထိုးစိမ့်နေတယ်လူသေးကြီးကိုမြင်တဲ့အခါကျတော့တနေ့ငါလည်းဒီလိုသေးရမှလားသေးမပေါ့အရှင်းသားလို့အဲ့ဒီလိုပြောလူသေးကိုမြင်လို့တန်ဝေကရနမိတ်ကြီးထင်းနဲ့ဧတရေနောက်ဆုံးတော့ယဟန်ကိုမြင်နောက်ဆုံးပါမြင်တယ်အဲယဟန်ကိုမြင်တော့ဒါပါလဲတို့နဲ့အသွင်လည်းမတူပါလားခေါင်းကလည်းကရုံးနဲ့တို့ဝတ်တဲ့အဝတ်လိုလည်းမဟုတ်ပါလားအေးအဲ့ဒါယဟန်ခေါ်တယ်အာဒီလိုယဟန်ပြုရရင်ကောင်းမယ်လို့ဆိုပြီးတော့ဧတတေအဲ့ဒီမှာနမိတ်ကြီးလေးပါထင်မြင်ပြီးတော့တောထွက်ဖို့လိုရန်စိတ်ရကြံနေဖြစ်နေတာအဲ့ဒီလိုစိတ်ရကြံနေကိုဖြစ်နေတာကိုသင်္ခစัจจံမင်းကြီးကပြီးတော့ရှင်းတောင်းလေးတောင်းတော့ကာဒီတေမျိုးသူမျိုးသားတွေချမ်းရမ်းပြီးတော့ပန်းနံတာတွေလည်းဆွဲပြီးတော့ဝင်းရံဖြောပြေးပြီးတော့ကိလေသာအာယုံကာမဂုဏ်တွေကမထွက်နိုင်အောင်နဲ့ပြောအောင်ထားတာအေးမြမဝန္တလို့အမိရတဲ့သားတော်လေးဖွားမြင်းနဲ့ညမှာပဲတောထွက်လိမ့်မယ်ရှေ့ရှေ့ကဖယားတွေလည်းပဲပေးတတ်ရဲ့သားတော်ဖွားတဲ့ညမှာပဲတောထွက်ကြတာပဲတော့ဘုန်းကြီးတို့ဖယားလောင်းတော်တိတ်တထမင်းသားအခုပြွ့တော်မူသွားတဲ့ဂေါရမဖယားတောထွက်တာသားတော်ရာဟုလာဖွားတဲ့ညဒီတိုင်းပဲတဲ့စေတသာရိပုတ္တရာတဲ့ငါဖះတောထွက်တုန်းကရာဟုလာသားဖွားမြင်တဲ့ညမှာငါဖះတောထွက်တယ်လို့အရိမတေယဖះအလောင်းဒီလဲပဲသားတော်ဗြဟ္မဝန္တလို့အမည်ရတဲ့သားတော်လေးကိုဖွားတဲ့ညမှာပဲတောထွက်လိမ့်မယ်အဲ့ဒီလိုဗြဟ္မဝန္တသားတော်ဖွားမြင်တဲ့ညမှာတောထွက်မယ်လို့တည်င်းလဲရလဲရထားရောစန္ဒမုခိအမည်ရှိတဲ့တဏိတေသင်္ခစัจจမင်းကြီးရဲ့ရှစ်တောင်းလေးတောင်းသောနေသာပေသာတိတိုင်းသူပိသာတိဟာပေသာတိအဇိတအလောင်းတော်ရဲ့ပြတ်တာထဲမှာစုယုံပြီးတော့နေကြလိမ့်မယ်သာတိပုတ္တရာတောထွက်မယ်ဆိုတဲ့တည်ရလဲရရောဟာတခါတည်းအဲ့ဒီမှာအကုန်လုံးဝိုင်းရံပြီးတော့စောက်ကြနေကြတာဘာလို့မလို့တော့ဆိုတော့တောထွက်တဲ့နောက်ကိုလိုက်ကြမလို့တဲ့ဒီဖယားအရိမတေးရဖယားတောထွက်တာတော်တော်ခမ်းနားတယ်ပရိသတ်တွေ။ဘုန်းကြီးတို့ပွင့်တော်မူသွားတဲ့ဂေါတမမြတ်စွာဘုရားတောထွက်တာကဘယ်လောက်မခမ်းနားဘူး။ကန္နကမြင်းနဲ့မောင်စံဒါပဲပါတယ်ဖယားလောင်းတော်တောထွက်တော့
စေတသာရိပုတ္တရာငါတော်ထွက်တော့ငါလို့ကန္တကမြင်းနဲ့မောင်စံဒီနှစ်ယောက်ထဲပါမှာမဟုတ်ဘူးတဲ့စန္ဒမုခိအမိရတဲ့ဇနီးတဲ့ကျင်ရတော်ရဲ့မြမဝန္တအမိရတဲ့သားတော်ရဲ့သင်္ခဆက်ကြံမင်းဤနဲ့7400တော့နေသာပေသာမေမူရန်ဒီရဲ့တိုင်းသူပြည်သားတွေကရအသီးသာလောင်းတော်ရဲ့ပြတ်သားမှာဆူယုံပြီးတော့နေလိမ့်မယ်တော်ထွက်တဲ့အချိန်လဲရောက်လဲရောက်တော့အဇိတာဘုရားလောင်းတော်ရဲ့တကူစိတ်တင်ခစကြမင်းကြီးရဲ့အာနာတော်ကြောင့်လူတွေဆွေးနေတဲ့ပြတ်သားဆောင်ကြီးဟာခင်သာမင်းကောင်းငင်ကိုပြန်တဲ့သွားတယ်လို့ခင်သာမင်းကြီးကောင်းငင်ကိုပြန်တဲ့သွားတယ်လို့ပြန်တဲ့သွားပြီးတော့ပွင့်တော်မူမဲ့ခန့်ကိုယ်ပင်ကြီးရှိရာရပ်ကိုပြန်သွားလိမ့်မယ်သာရိပုတ္တရာလို့ဘဂဝါဘုံတော်၆စုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်သာအဝဇာကရုဏာရှိတာမေတ္တာအားဖြင့်မိန်ကြားတော်မူလိုက်ပါပေတည်းဘေဒတေစဉ်းစားပြီးတော့ကြည်စမ်းပါအရိမတေယဘုရားလောင်းတော်အဇိတအမျိုးကောင်းသာတော်ထွက်တဲ့အခါမှာတယောက်ထဲလားအဖော်နဲ့လားဟန်ကြတယ်နော်ဒီဘုရားကတော်ထွက်တာအဖော်တွေများကြီးပဲပါတော်ထွက်တာခါလည်းပါသွားတာမနေဘူးပြိတ္တကဒီပြတ်တဲ့ဆောင်ကြီးတွေကဆင်းနာမင်းကောင်းငင်ကိုပြန်တက်သွားတယ်လို့ပြန်တက်သွားပြီးတော့အဲ့ဒီပြိတ္တကြီးပါအကုန်လုံးမှသွားတာဘယ်လိုသွားတော့ဆိုရင်အဲ့ဒီမေဇီမာဒေတာအခုဘုန်းကြီးတို့ဒီဗောဓိပင်ကြီးအိန္ဒိယမှာရှိနေတဲ့ဗုဒ္ဓဂယာမှာရှိနေတဲ့ဒီဘောဓိပင်ကြီးအဲ့ဒီဘောဓိပင်ကြီးနေရာမှာကံကောပင်ပွင့်မယ်ကံကောပင်ကြီးပေါက်လိမ့်မယ်အဲ့ဒီကံကောပင်ကြီးရှိရအရက်ကိုပြန်သွားတယ်အဲ့ဒီအချိန်မှာမြမမင်းကြီးကတုံယူသနာရှိတဲ့ထီးကြီးကိုမိုးလို့တောက်ငင်ရန်ကနေလိုက်မယ်တရားမင်းကြီးကအတောင်60ရှိတဲ့ခရုသိန်းကြီးကိုမှုတ်လို့တုတဝန္တလို့တုတဝန်လို့အမိရတဲ့နတ်သားကတော့သာမိယကြီးကိုကင်လို့လိုက်မယ်တုတိသနတ်သားကဗရမယယကိုကင်လို့လိုက်မယ်ပင်စတိခနတ်သားကစောင်းကိုတီးလို့လိုက်မယ်လောကဘာလနမင်းကြီးလေးပါကတန်လေးရဲ့တီးကိုထမ်းပြီးတော့နောက်ကနေစောက်ရှောက်ပြီးတော့လိုက်မယ်တဲ့23000ရှိတဲ့နတ်ဘလူးတွေကလည်းပဲလက်နဲ့တွေကင်ဆွဲလို့အတူရနတ်တွေကလည်းတခြင်းတွေသို့တကွနေကိုကိုင်းနမင်းကြီးတွေကဗရမယရှင်မီးတွေကိုကိုင်းကလုံးနဲ့နဂန်ခန္တပါတွေကစောင်းတွေကိုတီးလို့ဂိဏယီဂိဏယားတွေကလည်းတခြင်းတွေဆိုပြီးတော့ကောင်းငင်ရန်ကနေပြီးတော့ဘုရားလောင်းတော်ကိုပူဇော်ပြီးတော့လိုက်လိမ့်မယ်တဲ့အရိမတေးရဘုရားလောင်းအဇိတဘုံနာတောထွက်သွားတာပြောစရာမကောင်းဘူးလားအေးဘုန်းကြီးတို့ပိသဘုံတော်ကောင်းတို့လည်းပဲအဲ့ဒီမှာလိုက်ချင်းရင်ကုသိုလ်တွေတိုးစားထားကြ။တားနဲ့မရနဲ့7400တော့ပရိသတ်တွေနဲ့ထွက်သွားတာ။ရွှေမန်းတဲကလူပြည့်ပြည့်တယ်လို့တော့ဖြစ်ပြီရှင်လေ။တော်တော်ထွက်ချင်းပါလေကွာလေ။အိမ်ကမိမခေါ်မရလို့လည်းဆို။ရွှေမန်းတပြားတဲ့ဘုန်းကြီးတို့ကြားကြဘူးနေတာ။အခုကြည်တန်းအရိအဇိတဘုရားလောင်းတော်တော်ထွက်သွားတာနောက်ကပရိသတ် 7400အဲ့ဒီတော့အဲ့ဒီဘုရားနဲ့အတူတူတောထွက်လို့တောထဲမှာသစ္စာတရားတွေကိုနာကျင်ရင်ပရိသတ်တွေအဲ့ဒီအရိမတေးကဘုရားပွင့်နာနဲ့ကြုံရင်ရင်လောက်ရမယ်ကုသိုလ်တွေရှိတယ်။ကိုင်းပါကုသိုလ်တွေလည်းဆိုကြည့်သမ္မာသာသနာထံရှင်ယဟန်ရှင်လန်းပြုလုပ်ပါသာသနာထံရှင်ယဟန်ရှင်လန်းပြုလုပ်ပါသာသနာထံရှင်ယဟန်ရှင်လန်းပြုလုပ်ပါဆိုလိုက်အရိမတေးကဘုရားကိုဖူးမြော်ခြင်းလို့ရှိရင်အဲ့ဒီတော်ထွက်တဲ့ပွဲကြီးကိုပါခြင်းရင်ပိဋကတေသာသနာဝင်ထမ်းပြီးတော့ရှင်ယဟန်ပြုလုပ်ထားရမယ်။ဟောဘုန်းကြီးတို့အခုယဟန်ဝင်နေတဲ့ပုဂ္ဂိုလ်တွေရှင်ပြုနေတဲ့ပုဂ္ဂိုလ်တွေ
ရသော်ဘုရားတန်တော်တော်မှာဝင်ထမ်းနေတဲ့ပုဂ္ဂိုလ်တွေကအရမတရားဘုရားရှင်ကိုရမြတ်ကိုဖူးတွေ့ရလိမ့်မယ်နောက်တစ်ခုဆိုကိုဤရင်သွေးသူ့ရင်သွေးပြုဝေးရှင်ဟံပါကိုဤရင်သွေးသူ့ရင်သွေးပြုဝေးရှင်ဟံပါကိုဣရင်သွေသူရင်သွေပြုဝေးရှင်ဟံပါဆိုလိုက်ကိုဣရင်သွေသူရင်သွေပြုဝေးရှင်ဟံပါကိုဣရင်သွေသူရင်သွေအေးမိမိရင်၌ဖြစ်သောသာသမီကိုဖြစ်စေပရဗုဒ္ဓလို့ခေါ်တဲ့သူများရဲ့ရင်၌ဖြစ်သောသာသမီကိုဖြစ်စေကိုသာသမီကိုပဲဖြစ်ဖြစ်သူများသာသမီကိုပဲဖြစ်ဖြစ်ရှစ်ပြပိခိယစုံလင်စွာဖြစ်မြတ်စွာဘုရားရဲ့သာသနာဘုံတို့ရောက်အောင်ရှင်ပြုပေးတဲ့ရှင့်တကရှင့်အမယဟန်ခံပေးတဲ့ယဟန်တကယဟန်အမတို့သည်အရိမတေယမြတ်စွာဘုရားကိုဖူးတွေ့ရလိမ့်မယ်ကုသိုလ်နှစ်မျိုးရှိသွားပြီပဏ္ဏမျိုးရှိနောက်တစ်ခုဆိုမိဘနှစ်ဖြာယူသေးကကောင်းစွာလှုပ်ကြွေးပါမိဘနှစ်ဖြာယူသေးကကောင်းစွာလှုပ်ကြွေးပါမိဘနှစ်ဖြာယူသေးကကောင်းစွာလှုပ်ကြွေးပါဆိုလိုက်အနန္တခိုင်းဝင်ကျေးဇူးရှင်ဖြစ်တဲ့အမေနဲ့အဖေမိဘနှစ်ပါးကိုရိုးရိုးတေးတေးကောင်းကောင်းမွန်မွန်ပြုစုပါစောက်ရှောက်ပါလှုပ်ကြွေးပါတဲ့မိဘကိုယိုတေပြုစုစောက်ရှောက်လှုပ်ကြွေးတဲ့သာသမီတွေအရိမတေးရဘုရားကိုဖူးရမယ်တဲ့ကုသိုလ်3မျိုးဘယ်နှမျိုးဆိုလိုက်3တရဏ5တိလာမြဲမှဖူးရမှာ3တရဏ5တိလာမြဲမှဖူးရမှာသုံးတရဏငါတိလာမြဲမှဖူးရမှာဆိုလိုက်တရဏဂုံ၃ပါးနဲ့၅ပါးတိလမြဲတဲ့ပုဂ္ဂိုလ်တွေဟာအရိမတေယျမြတ်စွာဘုရားကိုအူဆုံးခူရမယ်တဲ့ကုသိုလ်၄မျိုးရသွားပြီဘယ်နှမျိုး gain နောက်တစ်မျိုးလိုက်ဆိုပါစေတီဖယားစေယမြာတိထားဖူးရမှာစေတီဖယားစေယမြာတိထားဖူးရမှာစေတီဖယစေရမြာတိထားဖူးရမှာဆိုပါခုဂေါတမမြတ်စွာဘုရားရဲ့တာနာတော်မှာစေတီဗုဒ္ဓရုပ်ပွားတော်ဆင်းတုတော်အဲ့ဒါတွေကိုပြုလုပ်လူဒန်းတဲ့ဘုရားတကဘုရားအမတွေကအရိမတေယျမြတ်စွာဘုရားကိုအိုးစွာဖူးရမယ်တစ္ဆာတရားအဲ့ဒီမှာနာရမယ်တဲ့စေတီဘုရားနောက်တစ်ခုဇယတ်တဲ့နောက်တစ်ခုဗာလဲပရိသတ်ကြီးအေးအဲ့တဲ့တွေတဲခိုဖို့လို့ဇယတ်တွေဆောက်ပြီးတော့လှူမယ်ဆိုရင်လည်းပဲအဲ့ဒီဇယတ်လှူရှင်တွေကအရိမတေယျမြတ်စွာဘုရားကိုဖူးရမယ်တဲ့ကုသိုလ်၅မျိုးရှိသွားပြီဘယ်နှမျိုးဆိုလိုက်ဘောဓိညောင်ဆိုင်
ရေသွန်းလိုက်ခူထိုက်သူတွေပါဘောဓိညောင်ဆိုင်ရေသွန်းလိုက်ခူထိုက်သူတွေပါဘောဓိညောင်ဆိုင်ရေသွန်းလိုက်ခူထိုက်သူတွေပါဆိုပါဘောဓိညောင်ပင်စိုက်ပါတဲ့ဘောဓိညောင်ဘောဓိညောင်ညောင်ဘောဓိအဲ့ဒီဘောဓိညောင်ပင်စိုက်ပြောလူတန်းတဲ့ပုဂ္ဂိုလ်ရဲ့အဲ့ဒီဘောဓိညောင်ပင်ကြီးကိုဘောပစုံလရောက်တိုင်းရောက်တိုင်းညောင်ရီသွန်းပွဲတော်ဆိုတာဘိရုပိတ္တယမြန်မာနိုင်ငံမှာမရှိဘူးလားအေးအဲ့ဒါကြောင့်မလို့ညောင်ရီသွားညညောင်ရီသွားညဘောဓိပင်စိုက်ညောင်ရီသွန်းအဲ့ဒီပုဂ္ဂိုလ်တွေဟာအရေမတရားများစွာဘုရားကိုကူးထိုက်တဲ့ပုဂ္ဂိုလ်တွေပဲနောက်တစ်ခုဆိုရေတွင်ရေကံကျောင်းအယံလူပြန်ပူရမှာရေတွင်ရေကံကျောင်းအယံလူပြန်ပူရမှာရေတွင်ရေကံကျောင်းအယံလူပြန်ဖူးရမှာဆိုလိုက်เออအများတောက်သုံးဖို့လို့ယန္တမဏိယောဂီသူတော်ရှင်များတောက်သုံးဖို့လို့ရေတွင်းနေတူပေးတယ်ချိုးဖို့လို့ရေခမ်းနေလှူတယ်နောက်တစ်ခုကြောင်းဆောက်လှူတယ်ဓမ္မယုံတို့ဆွမ်းကြောင်းတို့သိင်တို့အဆန့်ရှိသည့်အဖြစ်အဲ့ဒီလိုကြောင်းနေဆောက်လှူတဲ့ပုဂ္ဂိုလ်တွေဟာအရိမတိယမြတ်စွာဘုရားရှင်ကိုရုံးမြတ်ကိုလက်ဦးပိုင်ပိုင်ပူရနိုင်မယ်နောက်တစ်ခါဆိုပစ္စည်းလေးဗျာသာသနာလူတာပူရမှာပစ္စည်းလေးဗျာသာသနာလူရာပူရမှာပစ္စည်းလေးဗျာသာသနာလူရာပူရမှာဆိုလိုက်ေဂေါရမဘုရားရှင်ဂေါရမရဲ့သာသနာတော်မှာသာသနာဝန်ထမ်းနေတဲ့ရှင်ယဟန်တွေကိုစွန့်သင်ငန်းကျောင်းစီလေးပါသောပစ္စည်းတို့ဖြင့်ထောက်ပံလူတန်းမဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေအရိမတေယမြတ်စွာဘုရားကိုဖူးရမယ်တဲ့ရှစ်မျိုးရှိသွားပြီကုသိုလ်ဘယ်နှမျိုးကိုင်းနောက်ဆုံးကုသိုလ်တစ်မျိုးဆိုအောင်ဘုရားရှင်ကိုဖူးမြင်လို့တရားကိုအားထုတ်ပါဘုရားရှင်ကိုဘူးမြင်လို့တရားကိုအားထုတ်ပါဘုရားရှင်ကိုဘူးမြင်လို့တရားကိုအားထုတ်ပါဆိုလိုက်အဲအရိမတေယဘုရားကိုကုမြော့ခြင်းပြေးတိုင်နောက်ဆုံးကုသိုလ်ကောင်းမှုတစ်ခုကတော့တရားအထုတ်ပါမလုပ်ရမလဲလေဒါဘုန်းကြီးတို့မနေ့တည်းချင်းနေ့လည်းတည်းချင်းတရားအထုတ်နေကြတာတရားမှတ်နေကြတာအဲ့ဒီတရားမှတ်တဲ့ကုသိုလ်ဟာဘုန်းကြီးတို့ပြေးတိုင်ဘာဘုရားကိုဖူးရမှာလဲအဲအရိမတေယဘုရားကိုဖူးရမှာဒါကြောင့်အဲ့ဒီအရိမတေယဘုရားကိုဖူးခြင်းကုသိုလ်အလုံးကုမြော့လုပ်ရမယ်ကုသိုလ်ဘယ်နှမျိုးလဲအေးမိမိကိုယ်တိုင်သာသနာတော်ဝင်ပြီးတော့ရှင်ဟန်းပြုပါဓမ္မမွေလည်းပဲနမနိကုသိုလ်ကသ
ူများရဲ့တာသမီကိုသာသမီကိုတာနာပေါင်းရောက်အောင်သူသိပြီးတော့ရှင်ပြုပေးလိုက်ပါယဟန်ခံပေးလိုက်ပါမိဘနှစ်ပါးကိုရိုးရိုးတည်တည်နဲ့လှုပ်ချွေးပါတရဏဂုံ၃ပါးနဲ့၅ပါးတိလမြဲအောင်နေပါစေတီဖယဇယများကိုတီထားကိုယ်ပဲဆောက်လို့လှူဒန်းပါဗောဓိညောင်ပင်စိုက်ပြီးတော့ရေ၃လောင်းပေးပါရေတွင်ရေကန်ကြောင်းအရန်နေလှူပေးပါပစ္စည်း၄ပါးနဲ့သာသနာတော်ကိုပူဇော်ပါတရားလို့ကိုအထုတ်ပါတဲ့အဲ့ဒီပုံကိုဒီအကုန်လုံးအဲ့ဒါကောင်းငယ်ရဟန်းနေပြီဒီနန်းပြတ်ဆောင်ကြီးနဲ့လိုက်သွားရမှာ14,000တော့ပြိဿတဲ့အဲ့ဒါကိုပါတာပဲတဲ့အဲ့ဒါနဲ့အဲ့ဒီကောင်းငယ်ပြန်လာတဲ့ဟင်နာမင်းလို့ကောင်းငယ်ပြန်လာတဲ့နန်းပြတ်ဆောင်ကြီးဟာမေတ္တာပြန်လာတာဗောဓိမန္တန်အဲ့ဒီကံကောပင်ကြီးရှိရအရာကိုတက်ဆင်းရောက်လာတဲ့အချိန်မှာဗြဟ္မာပြီကဂတိကာရလို့ခေါ်တဲ့ဗြဟ္မာမင်းကြီးကโอ้กบายีสะปอเรกกบายีเพียงบอมาปอลาเดตะไบปะยิขยา5ส่งมานอกซงตะส่งจันน่ะตูก็กောက်ใต้ท่าล่ะพระยาตะสู่ปွင့်ลาไล่ปะยิขยาตะส่งซึ้งหลุไล่พระยาตะสู่ปွင့်ลาไล่ปะยิขยาตะส่งซึ้งหลุไล่เนี่ยไอ้นี่โหลหลุยลุงอ่ะกูนอกซงตะส่งจันน่ะใต้ท่าล่ะกฤษกาลาก็ซ้อมนี่ล่ะအခုအဇိတဘုရားအလောင်းတော်တောထွက်လာတဲ့အခါကျတော့ဟာတခါတဲ့ဓမ္မပြီကကမန္တန်ဆင်းလာပြီးတော့အဲ့ဒါရွှေကြာသင်္ကန်းနဲ့ပရိခေယ၈ပါးအစုံကိုလှူတယ်တဲ့အဲ့ဒီ၈ပါးတော့ပရိခရာကိုလှူခံပြီးတော့ကိုယ်တိုင်ပဲအဲ့ဒီမှာသင်္ကန်းဝတ်တော်မူတယ်ကိုယ်တိုင်သင်္ကန်းဝတ်တော်မူပြီးတော့ဘေးသတ်တဲ့ဘုရားအလောင်းတို့ရဲ့ကျင့်စဉ်တစ်ခုဖြစ်တဲ့ကနာနုဆွမ်းဘာနုဆွမ်းလဲเอกนานุซ้อนကို49လို့ဖုံးပေးဖို့ဘယ်သူကချက်ပေးတုံးဆိုတဲ့အခါကျတော့ကျင်ရတော့မိဘရဖြစ်တဲ့သာဏမုခီသာဏမုခီမိဘရကိုယ်တိုင်ချက်ရတာဘုရားတို့ပွင့်တော်မူသွားတဲ့ဂေါတမဘုရားရှင်ကိုရောမြတ်ကတော့ကနာနုซ้อนကိုလှူတာသူ္ဇာတာဘယ်သူလဲဘုရားတာရဲ့သေနာနီကုံရွာသူသူ္ဇာတာအမျိုးသမီးကယရဏရွှေပဲကြီးနဲ့ထဲပြီးတော့ပွင့်တော်မူသွားတဲ့ခေါရမမြတ်စွာဘုရားရှင်ကိုရောမြတ်ကိုကနန္တို့စွန်းကတ်တော်မူပါတယ်။နှုတ်တွေနဲ့ချက်ထားတာဆံပြုတ်ပြစ်ပြစ်ပေါ်ဗျာ။အဲ့ဒါဖုံးမိတာ49လောက်တဲ့။အေးယခုလည်းပဲချက်သားသားဒီဗုဒ္ဓရာငါဘုရားရှင်ကိုရောမြတ်ကနန္တို့စွန်းဖုံးမိတော်မူသလိုအရိမတိယဘုရားအလောင်းတော်ဖြစ်တဲ့အဇိတာယဟန်ဟာလည်းပဲတို့ရဲ့ကျင်ရတော်ဖြစ်တဲ့သာဏမုခီအမြင်ရတဲ့မိမိယားကိုယ်တိုင်ချက်ကပြီးတော့အဲ့ဒါဖုံးပေးတော်မူလိမ့်မယ်တဲ့အဲ့ဒီလိုဖုံးပေးတော်မူပြီးတော့49လို့မယုတ်လွေလွေဖုံးပေးတော်မူပြီးတော့ဘယ်ကိုကြွသွားတော့ဆိုရင်ဘေးသတ္တေဗောဓိခံကောတဲ့ခံကောပင်ကြီးတဲ့ဗာပင်ကြီးတဲ့လေအေးအဲ့ဒီခံကောပင်ကြီးရှိတဲ့ရကိုကြွသွားလိမ့်မယ်အဲ့ဒီကံတော်ပင်ဤနာမပိသတ်တွေအလိုလိုပေါ်ပေါက်လာတာအမြင့်က64,000ရှိတဲ့ဗဒ္ဓမြာပလင်ဗာပလင်နဲ့အေးဒါကြောင့်မလို့ဗဒ္ဓမြာပလင်ကံတော်ပင်ဝဲငါအင်းမလင်အောင်ပွဲလှည့်၍အဲ့ဒီသတော်ကြီးတို့ရေးခဲ့တာအရိမတိယမြတ်စွာဘုရားရှင်ကိုရောမြတ်အမိပြုလို့ပွင့်တော်မူမဲ့အပင်ကကံတော်ပင်ဘုန်းကြီးတို့ဂေါတမမြတ်စွာဘုရားပွင့်တော်မူသွားတာကညောင်ပင်တရားတဆုနဲ့တဆုမတူဘူးကိုကိုပင်အောက်မှာဖျားဖြစ်သွားတာရှိတယ်ဝေယုံအောက်မှာဖျားဖြစ်သွားတာရှိတယ်အမိပြုတဲ့အပင်ကတစ်ပါးနဲ့တစ်ပါးမတူဘူးအခုဘဒ္ဒကာမမှာနောက်ဆုံးပွင့်တော်မူမဲ့အရိမတေးရမြတ်စွာဘုရားခေတ်ကလူတွေရဲ့အတောင်နဲ့တောင်ကြီးမယ်ဆိုအတောင်80ရှိတယ်အကိုက်အခက်က6ခက်ပါတယ်ကံတော်ပန်တပွင့်တပွင့်ရဲ့ပမာဏဟာနွားလဲဘိန်းလောက်ရှိတယ်ကံတော်ပန်ရဲ့ယဉ်နန်းဟာလေအောက်ကို10ယူဇနာလေအထက်ကို10ယူဇနာမွေးပြန့်ပြီးတော့နေလိုက်မယ်သာတိပုတ္တရာဘလောက်ကြီးတဲ့ကံတော်ပန်ကြီးဆိုတာကြည်စံပရိသတ်လူတွေရဲ့တတ်တန်းကလည်းနဲ့နဲ့နုံနုံတတ်တန်းမှမဟုတ်ပဲနဲ့တသိန်းတန်းကြီးဆိုတော့အကုန်လုံးအပင်ကြီးတို့ဆိုလည်းအကြီးကြီးတွေနေတယ်ကံတော်ပွင့်တပွင့်တပွင့်တော်မှာလဲပိန်းလောက်ရှိတယ်ဆိုတော့ဘုန်းကြီးတို့ပြည်တာတွေ့ကြည့်ပေါ့ဘလောက်ကြီးမားတော့ဆိုတာအဲ့ဒီကံတော်ပန်းတွေကလည်းပဲဘုရားဖြစ်တဲ့နေ့ကစပြီးတော့ပွင့်နေလိုက်တာဟာလုံးဝအပင်ပေါ်ကမကြွေကြပဲနဲ့ပရိနိဗ္ဗာန်စံတဲ့နေ့ကျတော့မှကြွေကြလာပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ရုပ်အလောင်းတော်ကို
ပူဇော်ချလိမ့်မယ်သာရိပုတ္တရာအဲ့ဒီဘောဓိကံတော်ဘင်းကိုဘယ်ငှက်ကားမှဖြတ်ကျော်ပြီးတော့မပြန်ရဲဘူးတဲ့ကံတော်ဘင်းသာရောက်တဲ့ငှက်တည်းဟာကံတော်ဘင်းကိုလက်ရရည်သုံးမပတ်ပြီးတော့မှအယုဒေပြေးပြီးတော့မှပြန်သွားကြလိမ့်မယ်အဲ့ဒီကံတော်ဘင်းကြီးရဲ့ထူးခြားချက်ကအဲ့ဒါပဲသာရိပုတ္တရာလို့ဘုရားဘုန်းတော်ရှောက်စုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝဇာကရုဏာရှိထားမေတ္တာအဖြင့်မိန်ကြတော်မူလိုက်ပါပေသတည်အေးအဲ့ဒီကံတော်ဘင်းကြီးကိုဘုရားရှင်ကိုတော်မြတ်အလောင်းတော်အတိတရောက်တော်မူတဲ့အခါမှာကံတော်ဘင်းကြီးအောက်မှာပေါက်နေတဲ့ဗရမယပလင်မောတဲ့ဗရမယပလင်မောတဲ့တရင်သုံးပြီးတော့ပေသတည်အဲ့ဒီမှာဘာလို့သုံးဆိုတော့တရားအထုတ်တဲ့ပေါ့တရားထုတ်တဲ့အခါကျတော့ပပလည်းမှာပါလာတဲ့ပရိသတ်တွေကလည်းငြိမ်သက်စွာဖြင့်ကံတော်ဘင်းကြီးအောက်ဗရမယပလင်မောတက်သွားတဲ့အလောင်းတော်အဇိတာကိုကြည့်ပြီးတော့ကြီးညိုနေကြတာအဲဒီလိုတရားအထုတ်ရင်အထုတ်ရင်အထုတ်ရင်နဲ့ညင်ဦးရံမှာပရိသတ်တွေညင်ဦးရံမဟုတ်သေးပါဘူးလို့စောစောပိုင်းပဲရှိပါသေးတယ်အဲဒီမှာမာနပလင်လာလို့တဲ့မာနပါလာလို့လေအဲ့ဒါဗုဒ္ဓဝင်ဖြစ်စဉ်ကတော့ဘုရားပြေတိုင်အတူတူပါပဲရှေ့ရှေ့ဘုရားတည်လို့ပဲဘုရားရှင်ကိုရောင်မြတ်ရဲ့အလောင်းတော်ရဲ့ဒီဗရမယပလင်ကိုမာနကဆင်းလာပြီးတော့ဟာဒီပလင်ဟာငါပလင်ဆိုပြီးတော့ပလင်လာလူတာဗောဓိပင်နဲ့ပလင်ကိုလာလူတာအဲ့ဒီမာနသားကိုအရိမတိယဘုရားရှင်ကိုရောင်မြတ်အလောင်းတော်ကငါရှိခြင်းရှိဘူးခဲ့တဲ့ပါရမီခံနေကြောင်းငါကိုယ်ပိုင်ရတဲ့ပလင်ကိုသင်္မာနာသာဘာဖြစ်လို့လိုချင်ရတာလဲသင်နဲ့ဘာမှမဆိုင်ဘူးငါပလင်ငါပိုင်နဲ့ငါလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုဟောဒီမြေကြီးသိတယ်ဆိုပြီးတော့မြေကြီးကိုတိုင်တဲ့ပေသတဲ့အဲ့ဒီမှာမြေကြီးတသက်ခွာအောင်လှုပ်ပြီးတော့မာနရဲ့စိတ်တွေအကုန်လုံးအဲ့ဒီမှာရှုံးပြီးတော့ပြေးတယ်တဲ့မန္တကြီးဘုံဘုံလဲပြီးတော့အဲ့ဒီပွဲမှာရှုံးသွားတာကိုနဂါးပြီးကလုံးပြီးနတ်ပြီးမြမပြီးမှရှိတဲ့နဂါးတွေကလုံးတွေမြမတွေကအဲ့ဒီမှာကြွေကြော်ကြတယ်ဇယောဟိဗုဒ္ဓသာတိရိမတော်အယံမာရသာသာပါပိမတော်ပရာဇယောဩဃောတယုံဘောဓိမန္တေပမောရိတာဇယံတရနာဂကနာမေတိနောဇယောဟိဗုဒ္ဓတာတိရိမတော်အယံမာရသာသပါပိမတော်ပရာဇယောဩဃောတယုံဘောဓိမန္တေပမောဓိတာဇယံတဒါနာဂကနာမဟေတိနောအယံအတ္တမရှိကဲမံပိလျက်သရှိကဲတွင်ဤမည်ဖြင့်နေကောင်းငင်ရိုက်ကျူးဤအောင်မြင်မှုအထူးဒီကသီရိမတော်သက္ကဝလာဤလောကဝယ်ရှိသည်မြဥသောကောင်းသိင္ကုံတို့နိုင်ပုံရှင်စေမတုဘေသာကျက်သေးတော်ပေါင်းစုအောင်ကိမ့်ပြောရလည်းဖြစ်တော်မူဧထသောဗုဒ္ဓတရားသစ္စာညေရဟုသည်မြကိုမြူစမဲ့ကြံတမင်ညာဖြင့်အမှန်တိမြင်ဘုရားရှင်ကိုယ်တော်မြတ်ကြည်သာလျင်ဇေယောလူမင်းနမင်းမြမမင်းတို့ကောင်းတင်ချိန်ညံအောင်ပွဲတော်ခံယူခြင်းပေသည်ပပိမတော်ယုံမှဉာဏ်ဉာဏ်ပညာကံ၍အန္တဆင်စေဧကံဖြစ်သောမာရသာသဘောဓိမဂိုင်ပလင်မြိုက်ကိုသိမ့်ပိုက်ယူမီစစ်ကြည့်ချီ၍ရှိတိငိမ့်ညောင်းမြပြင်ဆောင်မြချိန်မောင်းတိုက်ခိုင်လာသောမန္နတာဤတိကပရာဇယောဘုံရှိန်ကုန်ကြောက်တက်ကိုခောက်၍နောက်သို့ပြန်ကျုပ်ရန်စမြုပ်ကိုမတုံနိုင်ပဲဘုံမုံလဲ၍စေပွဲကြီးရှုံးနေခြင်းပါပေသည်ဣတိသောတရံထောမာနကိုအောင်မြင်သည့်နေ၌ဗောဓိမန္တေသဗ္ဗညုညာယေတံကြည်ယအပရာဇိတဌာနအောင်ခံပလင်နာ၌ပမောရိတာနှင့်တဲ့အာယံရှင်လံဝမ်းမြောက်ကြကုန်သောနာဂနတ်နဂါပေါင်းတို့သည်မေတိနောတိလက္ခဏာသတိကျေစုကုန်အထုကုန်ရှင်မူရှာမီလေးကျက်တော်မူပြီးသောမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီး၏
ဇေယံကောင်းတင်ချိန်ဉဏ်အောင်ဝဲသံကိုအုပ်သောတယုံသက္ကဝါတိုက်ပေါင်းလုံးခိုက်အောင်ကျူးရိုက်ထွေကိုကျွေးကြော်တော်မူကြလေကုန်ပြီတကားဇေယောဟိဗုဒ္ဓတံတိရိမတောအယံမဟာရတ္တသဗ္ဗပိမတောပရဇေယောဥဂောတယုံဗောဓိမန္တိပမောဓိတာဇေယံတရနာဂကနာမေတိနောအယံအသက်မရှိကဲမှန်ပြီလေတရှိကဲသွင်းဤမြေပြင်းနှင့်ကောင်းကင်ရိုက်ကျူးဤအောင်မြင်မှုအထူးတိကဇေယံတရသုပနာတံဃာတိရိမတောသက္ကဝါဤလောကဝယ်ရှိသမျှဥသုံကောင်းသိင်ကုန်တို့နိုင်ပုံရှင်စေမတူဘေဒကြက်တိတော်ပေါ့ဆူအောင်သိင်ကြောရာဖြစ်တော်မူထသောဗုဒ္ဓတာဟိသစ္စာညေယဟူသမျှကိုမြူဇမကြံတပ်ပညာဖြင့်အမှန်တည်မြင်ဘုရားရှင်ကိုရောမြတ်ကြည်ဤသာလျင်ဇေယောလူမင်းနမင်းမြမမင်းတို့ကောင်းတင်ချိန်ညံအောင်ပွဲတော်ခံယူခြင်းပေသည်ပပိမတောယုံမှဉာဏ်ဉာဏ်ပညာကံ၍အန္တာစင်စစ်ဧကံဖြစ်သောမဟာရတ္တသာဘောဓိမကိုက်ပလင်မြိုက်ကိုသိမ့်ပိုက်ယူမည်စစ်တီချီ၍ရှစ်တီချိန်ညောင်းမည်ဖြင့်ဆောင်းမြချိန်မောင်းတိုင်ခိုင်လာသောမာနတ္တဤကပရာဇယောဘုံရှိန်ကုန်ကြောက်တက်ကိုခောက်၍ဘုံရှိန်ကုန်ကြောက်တက်ကိုခောက်၍နောက်သို့ပြန်ကျုပ်ရန်စမြုပ်ကိုမတုံနိုင်ပဲဘုံဘုံလည်း၍စေပွဲရှုံးနေခြင်းပါပေသည်ဣတိဤတို့တရထိုမာနကိုအောင်မြင်သည့်နေ၌ဗောဓိမာနေသဗ္ဗေညုညာယေနကြည်ယအပရာဇိတဌာနအောင်ခံပလင်နန်း၌ပမောဓိတာနှင့်တဲ့အာယံရှင်လန်းဝမ်းမြောက်ကြကုန်သောသူပန္နသံဃာကလုံးမင်းအပေါင်းတို့ဒီမေတိနောတိလေခန္ဓာစသည်ကျေစုကုန်အထုကိုရှင်ဘုရားမိနေတဲ့တော်မူပြီးတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဇယံကောင်းတင်ချိန်ညာအောင်ပွဲသံဃောဥဂောတယုံသက္ကဝါတိုင်းသောလုံးခိုက်အောင်ကျူးရိုက်ထွေးငောကျွေးကြော်တော်မူကြလေကုန်ပြီတကားဇယောဟိဗုဒ္ဓံသာတိရိမတောအယံမာရတ္တသဗ္ဗိမတောပရာဇယောဥဂောတယုံဘောဓိမံတေပမောဓိတာဇယံတရာဒေဝကနာမေတိနောအယံအသက်မရှိကဲမှန်ပြီလေသရှိကဲသွင်းဤမြေပြင်းနှင့်ကောင်းကင်ရိုက်ကျူးဤအောင်မြင်မှုထူးတိကတိရိမတောသက္ကဝလာဤလောကဝယ်ရှိသမျှဥသုံကောင်းသိင်ကုန်တို့နိုင်ပုံရှင်စေမတူပေသာကြက်တည်းအပေါင်းစုအောင်သိမ်းပြောရလည်းဖြစ်တော်မူထသောဗုဒ္ဓသာတစ္ဆာညေယဟူသမျှကိုမြူဇမကြံသဗ္ဗညံဖြင့်အမှန်တည်မြင်ဘုရားရှင်ကိုရောမြတ်ကြည်ဤသာလျင်ဇေယောလူမင်းနမင်းမြမမင်းတို့ကောင်းတင်ချိန်ညံအောင်ပွဲတော်ခံယူခြင်းပေသည်ပပိမတောယုံမှဉာဏ်ဉာဏ်ပညာကံ၍အန္တဆင်စေဧကံဖြစ်သောမဟာရတ္တသာဘောဓိမကိုက်ပလင်မြိုက်ကိုသိမ့်ပိုက်ယူမည်စစ်တီချီ၍ရှစ်တီငိမ့်ညောင်းမည်ဖြင့်စောင်းမြချိန်မောင်းတိုင်ခိုင်လာသောမန္တတဤကပရဇယောဘုံရှိန်ကိုကြောက်တက်ကိုခောက်၍နောက်သို့ပြန်ကျုပ်ရန်စမြုပ်ကိုမတုံနိုင်ပဲဘုံဘုံလဲ၍စေပွဲချုံနေခြင်းပါပေသည်ဣတိဤသို့တရထိုမာနကိုအောင်မြင်သည့်နေ၌ဗောဓိမန္တိသဗ္ဗေညုညာယင်တံကြည်ယာအပရာဇိတဌာနအောင်ခံပလင်နာ၌ပမောဓိတာနှင့်တဲ့အာယံရှင်လဝံမြောက်ကြကုန်သောဒေဝကနာတောင်းဆက်ကြဝါလာရှိကြကုန်သောနတ်အပေါင်းတို့သည်မဟေတိနောတိလခန္ဓာသတိကျေသူကောင်းအထုကိုစီဘူးရှာမီလေးချက်တော်မူပြီးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤဇယံကောင်းတင်ချိန်ညာအောင်ပွဲသံကိုဥဂောတယုံသက္ကဝါတိုင်းတောင်းလုံးခိုက်အောင်ကျူးရိုက်ထွေးငောကျွေးကြော်တော်မူကြလေကုန်ပြီတကား
ဇယောဟိဗုဒ္ဓံတတိရိမတောယမာရတ္တသပါပိမတောပရဇယောဩဃောတယုံဘောဓိမန္တေပမောဓိတာဇယံတထာပြမ္မကနာပိမဟေတိနောအယံအတ္တမရှိကေမံမိလေတတ်ရှိကဲ့သွင်းဤမည်ဖြင့်နေကောင်းကင်ယိုက်ကျူဤအောင်မြင်မှုအထူးဒီကသီရိမတော်သက္ကဝလာဤလောကဝယ်ရှိသည်မြတ်ဥတ္တံကောင်းသိန်ကုန်တို့နိုင်ပုံရှင်စေမတူဘေဒကြက်သေးတော်အပေါင်းစုအောင်ကိမ့်ပြောရာလဲဖြစ်တော်မူပါဘေထသောဗုဒ္ဓသာဟိသစ္စာညေးရာဟူသည်မြတ်ကိုမြူဇမကြံတပ်ပင်ညာဖြင့်အမှန်သိမြင်ဘုရားရှင်ကိုရောမြတ်ကြည်သာလျင်ဇယောလူမင်းနမင်းမြမမင်းတို့ကောင်းတင်ချိန်ညာအောင်ဝဲတော်ခံယူခြင်းပေ၏ဗာဗိမတော်ယုံမှဉာဏ်ဉာဏ်ပညာကံ၍အန္တဆင်စေဧကံဖြစ်သောမာရတ္တသာဘောဓိမဂ္ဂပလင်မြိုက်ကိုသိမ့်ပိုက်ယူမည်စေကြည်ချီ၍ရှိတိငိမ့်ညောင်းမည်ဖြင့်ဆောင်းမြချိန်မောင်းတိုင်ခိုင်လာသောမာနတ္တဤကပရာဇယောဘုံရှိန်ကိုကြောက်တက်ကိုခောက်ရနောက်တော့ပြန်ကြုတ်ရန်သမြုပ်ကိုမတုံနိုင်ပဲဘုံမုံလည်း၍စေပွဲရှုံးနေခြင်းပါပေ၏ဣတိဤသောတရထိုမာနမင်းကိုအောင်မြင်သည့်နေ၌ဗောဓိမန္တိသဗ္ဗညံသဗ္ဗညုညံရင်တံကြည်ရအပရာဇိတဌာနအောင်ခံပလင်နာ၌ပမောဓိတနှင့်အာယံရှင်လံဝမ်းမြောက်ကြကုန်သောပြမ္မကနာပိပြမမင်းအပေါင်းတို့သည်လီမဟေတိနောတိလခန္ဓာစသည်ကျေးဇူးကောင်းအထုကိုရှိမှုရှာမိလေးချက်တော်မူဤတော်မြတ်စွာဘုရား၏ဇယံကောင်းတင်ချိန်ညာအောင်ဝဲတော်ကိုဩဃောတယုံသက္ကဝါတိုင်တောင်းလုံးခိုင်အောင်ကျူးရိုက်သွင်းကိုကျွေးကြော်တော်မူကြလေကုန်ပြီတကားဘုန်းကြီးယခုရွတ်သွားတာဂါထာ၄ဂါထာအဲ့ဒီ၄ဂါထာဘုန်းကြီးတို့ဘာသာရေးအခမ်းအနားတွေမှာလေဘုရားထီတင်ပွဲတို့ဘုရားအုံမြင်ချပွဲတို့ပနဲ့ရိုက်ပွဲတို့ဆိုလို့ရှိရင်ဟောဒီဂါထာ၄ဂါထာကိုရွတ်ပြီးတော့မှပနဲ့ရိုက်ကြတယ်အုံမြင်ချကြတယ်ထီတော်တင်ကြတယ်ဘာဖြစ်လို့လုံးလဲမြတ်စွာဘုရားရှင်ကိုရောမြတ်ဘုရားဖြစ်တော်မူလို့ဘုရားဖြစ်ခံနေပေါ့လေမနမင်းကိုလာပြီးတော့နှောက်ရက်တဲ့နှောက်ရက်ကိုတိုက်ခိုက်အောင်မြင်လို့ငကားမင်းနေဂလုံးမင်းနေနတ်မင်းနေဗြမမင်းနေအဲ့ဒီမင်းလေးပါလာရောက်ပြီးတော့မြတ်စွာဘုရားရှင်ကိုရုံမြတ်ကိုဒီကာထာတော်ဒီနဲ့လာပြီးတော့ပူဇော်ကြဒါကြောင့်မလို့အောင်မြင်ခြင်းအခမ်းအနားကိစ္စတစ်ခုလုပ်ငန်းတစ်ခုကိုအောင်မြင်ဖို့လို့ဆိုရင်အဲ့ဒီယခုဘုန်းကြီးရွတ်သွားတဲ့ဒီကာထာလေးပုဒ်ကိုဘာသာရေးအခမ်းအနားတွေမှာရွတ်ပြီးတော့အဲ့တော့ဘုန်းကြီးတို့ဘာသာရေးအခမ်းအနားတွေမှာဒါရွတ်တဲ့ဂါထာကြီး၄ခုဖြစ်ပါတယ်လို့ဒါကြောင့်ဘုန်းကြီးဒီဂါထာကြီး၄ခုကိုပြည့်ပြည့်စုံအခုရွတ်လိုက်တာကိုင်ပရိသတ်ရဲ့အဲ့ဒီနေဝင်ကနီးမှာမာနယံကိုအောင်မြင်တယ်ညီဦးယံမှာပုဗ္ဗေနိဝါဒနှုတ်တိညံကိုရရှိတော်မူတယ်တန်ကောင်းယံမှာပရိသတ်တွေဒိဗ္ဗစကုညံကိုရရှိတော်မူတယ်မောသောယံမှာအသွဲခရညံကိုရလို့နာနဲ့အာယုံကျင်လင်းသည်နဲ့တပြိုင်နဲ့ထဲဘုရားရှင်အဖြစ်တို့ရောက်တော်မူလိမ့်မယ်သာတိပုတ္တရာလို့ဘဂဝါဘုန်းတော်၆ဆုအောက်လန်းသူဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကအဝါစာကရုဏာရှိထားမေတ္တာအားဖြင့်မိန့်ကြားတော်မူလိုက်ပါပေသတည်းအေးရှိရှိကပွင့်တော်မူသားတဲ့ဘုရားရှင်နီတူပဲမေတ္တာတည်းပုဒ္ဓိအားလို့ခေါ်တဲ့ပုဗ္ဗေနိဝါဒနှုတ်တတိဉာဏ်ရဲ့ဒိဗ္ဗစကုဉာဏ်ရဲ့အတောခယဉာဏ်ရဲ့အဲ့ဒီဉာဏ်တွေကိုရပြီးတော့မနဲ့အာယုတ္တတိနဲ့တပြိုင်နက်တည်းဘုရားဖြစ်လိမ့်မယ်ဘုရားဖြစ်ဖြစ်ခြင်းအနေကဇတိတန်တာရံတဏဝိဒာနိဗ္ဗိတံသာကာရကဝေတံတောဒုက္ခဇတိပုဏ္ဏပုဏ္ဏကာကာရကဒိဋ္ဌောတိပုဏ္ဏကေဟနကဟတိသဗ္ဗတိဘန္တုကပက္ခကာကုတဝိသင်္ကတံဝိသင်္ကာရကတံစေတံတဏနံခယမစ္စကာတဲ့အနေကစားတင်အဲ့ဒီဂါထာကြီးကိုအဲ့ဒီဗောဓိပင်ကံကောဘင်းကြီးအောက်မှာအဲ့ဒါဘုရားလောင်းတော်ကျူးရင်ပဲအဲ့ဒီကံကောဘင်းကြီးရဲ့အနာမှာပဲရှေ့ဘုရားကဲ့သို့9ရက်9လ49ရက်
အဲ့ဒါကိုတတ္တတ္တဟစံတော်မူတယ်လို့ဒီလိုပြောပါတယ်ခொနည်းခொနည်းလေးစက်နဲ့ကိုယ့်ရဲ့တတ္တတ္တစံတော်မူပြီးတဲ့နောက်မှာတဟံပတိမြမမင်းကြီးလာရောက်တောင်းပန်လို့ဘေးတတေယဣတိပတနာမိဂရာဟောတော်ကိုကြွလို့ဓမ္မစကြာတရားဟောတော်မူတယ်တဲ့ဗာတရားဟောလေကဲရှင်ဖရာတွေလည်းဒီလိုပဲလုပ်သွားတာဣတိပရဏနာမေကေမိဂရာယေသံပတိနာမေကေနမဟာဗျံမေနယာစီတောသံပတိဗျမမင်းကြီးလာရောက်တောင်းပန်တဲ့တွေ့ကြုံမှုလို့အရိမေတေယဘုရားရှင်ကိုရောမြတ်ဟာဣတိပတနာမိဂရာဝုံတော်ရကုန်တို့ကြွားပြီးတော့ဓမ္မစကြာတရားကိုဟောတယ်မိဂရာကိုကြွားတော်မူတဲ့လမ်းတလျှောက်မှာဘုရားရှင်ရဲ့ခြေတော်ဆုံးချလိုက်တိုင်းချလိုက်တိုင်းအတောင်30ရှိတဲ့ကြာပွင့်ကြီးတွေ25တောင်ရှိတဲ့ကြာပွင့်ငယ်တွေဟာမြေကြီးတွေကနေပြီးတော့ထွက်ပေါ်လာလိမ့်မယ်ပါရိပုတ္တရာဘုန်းကြီးတို့ခေါ်ရမဘုရားနဲ့ကြွားချချက်တွေအများကြီးရှိတယ်ရိမတိယဘုရားဟာတော်ထွက်လာတော့လည်းအုံနဲ့သင်းနဲ့အပေါင်းသင်းတွေအကုန်လုံးပါလာတယ်။အေးဘုရားဖြစ်တော်မူပြီးတော့ဣတိပရဏမိဂရာဟောတော်ကိုတရားဟောကြားမယ်ဆိုတော့လည်းပဲဘေးတတေအတောင်30ရှိတဲ့ကြာဝင်ကြီးတွေ25တောင်ရှိတဲ့ကြာပွင့်တွေတွေဟာမြေကြီးတွေကနေပေါ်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 လာပြီးတော့အဲ့ဒီအရိမတရားမြတ်စွာဘုရားရဲ့ခြေဘဝအောက်ကနေခံပေးလိုက်မယ်တဲ့ဒုက္ကရစရိယာကျင့်တာ6ရက်ဘယ်နေ့ပဲကျင့်ရလဲကဲဘုန်းကြီးတို့ဂေါတမမြတ်စွာဘုရားက6နှစ်ဘယ်လောက်ကျင့်လဲဥရဝေလတော်ဟာမြိုင်ခွင်6နှစ်ပတ်လုံးကျင့်သုံးအရှင်အကုန်ခံလို့ညွန်းနှွားညွန်းညင်ပင်မရေဝကျွေးဘယ်ကြောင့်ထင်ကတ္တဝဘုရားထင်ရှားဝင်သောသောတိပါဠနာမအကျော်ပုံနှံမှန်တဲ့နှုတ်ရဲ့အာဘောဝတိပြင်းဝရှိရင်ဝိဘတော်တို့ပြွတ်တော်မူသွားတဲ့ဘောရမဘုရားကဝတ်လိုက်တာဝတ်လိုက်လို့ဘေးသားရဲ့6နှစ်ကျင့်ရတာဘယ်နဲ့နေ။ဩအရိမတိယဘုရားကြတော့ဘာဝတ်တော်မှမပါ။မပါတဲ့အတွက်ကြောင့်မလို့6ရက်ပဲဒုက္ခရစရိယာကိုကျင့်တော်မူလိုက်ရတာဘုရားဖြစ်တော်မူတယ်။ဘုရားဖြစ်တော်မူပြီးတော့အဲ့ဒီမှာမနယံအောင်မြင်ဥပ္ပိနိဝါဒနုသေဝသကုအဘိညာဓာရီအကုန်လုံးအစဉ်တိုင်းညပြီးတော့ဒေသနာ9ရဲ့တတ္တတ္တဟ9ရဲ့9လီစံတော်မူ9ရဲ့9လီစံတော်မူပြီးတော့တဟံပတိမြမမင်းကြီးလာရောက်တောင်းပန်လို့ဘုရားရှင်ကိုရောမြတ်တိဣတိပရဏမိဂရာဟုကြွလို့ဗမေဆက်ကြတရားဟောလိုက်မယ်ခြေသားသာတိပုဒ္ဒရာလို့ဘဂဝါဘုန်းတော်ချောင်းစုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝဇာကရုဏာရှိသာမေတ္တာအားဖြင့်မိန်ကြားတော်မူလိုက်ပါပေသတည်းဓမ္မစကဘဝတနာသုတ်တံတရားဣတိပတနာမိဂရာဝံတော်မှာဟောတော်မူတော့အဲ့ဒီဓမ္မသဘင်တရားပွဲမှာလူပရိသတ်ကဘလောက်ရှိတုံးဆိုလို့ရှိရင်16ယူဇနာတဲ့တယူဇနာကို3မိုင်နဲ့တွက်ကြည့်လိုက်ရင်208မိုင်ရှိတယ်208မိုင်ရှိတော့လူအုပ်ကြီးအရေးတွက်ကတော့တွက်ကိုတွက်မနေနဲ့တော့မိုင်ပေါင်း208မိုင်ရှိတော့အရှိရှိတဲ့မိုင်ပေါင်း208မိုင်ရှိတဲ့အရှိရှိတဲ့နေရာမှာလူတွေထိုင်နေတာအပြည့်ပဲ။အဲဒီ16သနာရှိတဲ့အရာကလူတွေနေတဲ့အရာလူပရိသတ်နေရာယူထားတာ။နတ်တွေမြမာတွေကစัจ java လာတိုက်အပြည့်တရားနာနေတာ။ဘာတရားတော့ဆိုတော့အဲဒီဓမ္မစัจ java တရားပဲတွေ့မေဘိခွေအန္တာပပ္ပစီဒေနာနသေဝီတဘကတမေတွေ့ရောစာယံကာမေတုအဲကြောင့်ဘုရားတို့ပရိသတ်များဒီဓမ္မစကြာတရားဟာနော်အလွတ်ရနိုင်တဲ့ပုဂ္ဂိုလ်တွေအလွတ်ကျထားကြအလွတ်မရနိုင်တဲ့ပုဂ္ဂိုလ်တွေကြည်ပြီးတော့မြတ်စွာဘုရားကိုနေတိုင်းနေတိုင်းပူဇော်ပြီးကာမမောဟရင်လည်းပဲနေတိုင်းမပူဇော်နိုင်တာတော့မှကိုမွေးတေလေးရောက်တဲ့အခါမှာဒီဓမ္မစကြာတရားကိုစာအုပ်ကလေးရှေ့ချပြီးတော့မြတ်စွာဘုရားကိုမကြမကြာပူဇော်ပြီးဘာဖြစ်လို့တော့ဆိုတော့ဒီဓမ္မစကြာဆိုတာအဦးဆုံးတရား
ဘုရားတိုင်းဘုရားတိုင်းလည်းပဲဒီတရားကိုဟောတော်မူကြမှာဖြစ်ပါတယ်။နောက်ပွင့်တော်မူမဲ့အရိမတေယျမြတ်စွာဘုရားလည်းဒီဓမ္မစကြာတရားပဲဟောမှာ။အဲ့တော့ကိုကဒီဘုရားမပွင့်ခင်တည်းကဒီဓမ္မစကြာကိုနှုတ်တဲ့ရထားတဲ့အခါကျတော့အရိမတေယျမြတ်စွာဘုရားပွင့်တော်မူတဲ့အချိန်သက္ခုဥဒ္ဓပါတိညာဏဥဒ္ဓပါတိပညာဥဒ္ဓပါတိအလောကဥဒ္ဓပါတိမြတ်စွာဘုရားကနှုတ်တော်ကအဲ့ဒီလိုပါဠိတော်ကျွတ်လိုက်တာနဲ့ဒီပါဠိဟာငါရဘူးတယ်ဘယ်တော့ကလဲဃောရမမြတ်စွာဘုရားသာသနာတော်နောက်ပိုင်းမှာဒီပါဠိတော်ကကျက်မှတ်ဘူးတယ်ဘုရားကိုရွတ်ဖတ်ပူဇော်ဘူးတယ်ပါရမီမျိုးစစ်ဆိုတာဒါပြောတာမေတ္တာဘုရားခေါ်လိုက်တာကိုဒီသက္ခုဥဒ္ဓပါတိဆိုတဲ့ပါဠိကိုအခုမှကြားဘူးတာမဟုတ်ဘူးငါကြားခဲ့ဘူးတဲ့ဆိုတဲ့ဒီမိမိအခုရွတ်ခဲ့တဲ့ပါရမီကုသိုလ်ကအဲ့ဒီမှာနှိုးဆော်ပေးတာနဲ့အဲ့ဒီချိန်မှာတရားတွေကိုညံဆိုင်လိုက်တာလေညာနာဖြစ်သွားနိုင်တယ်အဲ့ဒီဓမ္မစက္ကဘောဝတ္တနာသုတ်တံတရားကိုဘုန်းကြီးတို့အရမတေယျမြတ်စွာဘုရားဟောတဲ့အခါမှာလေတရားဝယ်လဲဆုံးလဲဆုံးတော့လူပရိသတ်ကဂရေတသိန်းနတ်ဗြဟ္မာပရိသတ်ကဂရေတသိန်းကျွတ်တန်းဝင်ကြလိမ့်မယ်သာရိပုတ္တရာကလေးပေါင်းတသိန်းဆိုတော့တွက်ကြည့်တာပြည်တိုင်းလူဘဝနဲ့ကလေးတသိန်းလူတွေကလေးတသိန်းနတ်မြမာတွေကလေးတသိန်းကျွတ်တန်းဝင်ကြလိမ့်မယ်တဲ့နောက်တခါဘုရားရှင်ကိုရမြကခြေသားသာရိပုတ္တရာအရိမတေယျမြတ်စွာဘုရားကအလုံးအလုံးကိုတကောကြည်မာတော်မူတယ်မိဂရာဝုံမှာဓမ္မစကြာတရားဟောတော်မူပြီးတဲ့ချိန်ကစပြီးတော့လူလဲကြိုင်နာတာမဟုတ်ဘူးတဲ့နတ်လဲကြိုင်နာတာမဟုတ်ဘူးတဲ့မီးလဲမလောင်ဘူးတဲ့မိုးလဲမဆူဘူးတဲ့မြူမုံအမိုက်တရိုက်တွေလဲမတင်တဲ့ရွှေပန်းဆိုင်ငွေပန်းဆိုင်တန်တာပန်းဆိုင်ပလဲပန်းဆိုင်တွေနဲ့တန်းစာဆင်ထားတဲ့ယရနာခုနှစ်ပါးနဲ့ပြည့်စုံပြီးတော့12ယူဇနာရှိတဲ့ဘိဒံမျက်နှာချက်ဟာပရိနိဗ္ဗာန်စံတဲ့နေ့ထိအောင်ကိုကောင်းကင်ယံကနေမိုးကာပြီးတော့လိုက်ပါနေလိမ့်မယ်တဲ့ပိဒံလို့ဘုန်းကြီးတို့စာပေများခေါ်ပါတယ်ဒီနေ့ခေါ်တော့မျက်နှာချက်လို့ခေါ်တယ်အခုဘုန်းကြီးတို့ကြောင်းနေမှာမျက်နှာချက်မျက်နှာချက်ဆိုတာကကြောက်ပြားကိုကတ်ထားတာအပူတံကိုကာခွဲတာမျက်နှာချက်ကြောက်ပြားမျက်နှာချက်ကြောက်ပြားခေါင်းပေါ်မှာနေတာအဲ့ဒါမိဂရာဝန်တော်ထဲမှာဓမ္မစကြာတရားဟောလို့ပြီးလဲပြီးရောဘသူမှလည်းကြိုင်မထားရဘူးတဲ့လူလည်းမကြိုင်နတ်လည်းမကြိုင်မိလည်းမလောင်မိုးလည်းမဆိုးမိုးတွေဘလောက်ရရအဲ့ဒီဘိဓံမျက်နှာချက်ကြီးကိုမိုးမဆိုးဘူးတဲ့လေတွေဘလောက်တိုက်တိုက်မြူတွေမုံတွေဘလောက်ပဲထနေပါသေးအဲ့ဒီဘိဓံမျက်နှာချက်ကြီးကိုမြူတွေမုံတွေမတင်ဘူးတဲ့အဲ့ဒီဘိဓံမျက်နှာချက်ကြီးမှာရွှေပန်းဆိုင်ငွေပန်းဆိုင်တဏ္ဍပန်းဆိုင်ပလဲပန်းဆိုင်တွေနဲ့တန်တာရှင်ထားတာဘလောက်ကြဲတော့ဆို12ယူသနာရှိတယ်အဲ့ဒီ12ယူသနာရှိတဲ့ဗိဓံမျက်နှာချက်ကြီးဟာပရိနိဗ္ဗာန်စံတဲ့နေ့ထိအောင်မြတ်စွာဘုရားဘေဟုကြွကြွဆုံးခံကြွလဲအဲ့ဒါကြီးကောင်းကင်ကနေလိုက်နေတာပဲစောသားသွားလဲပဲအဲ့ဒါကြီးကကောင်းကင်ကနေလိုက်ပြီးတော့မြတ်စွာဘုရားကိုငိုကပေးလိမ့်မယ်အဲ့ဒီလိုဖြေရတာကတော့ဒီကနေ့ဂေါတမီလှူတဲ့ရွှေသင်္ကန်းကိုအဇိတာယဟငါလူခံပြီးတော့ငါဖရာကိုရွှေဘိဓံမျက်နှာချက်လူရတဲ့ကုသိုလ်ဟာသူ့ကိုအကျိုးပေးလိမ့်မယ်လို့ဘဂဝါဘုန်းတော်၆ဆုအောင်းလန်းသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝစာကရုဏာရှိထားမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပေတည်းကပိလဝတိနိရောဓယုံเจ้าမှာဂေါတမီကြီးတင်ကန်းလာလူတာကိုဘယဟံမှအလူမခံရဲပဲနဲ့ဆွေတင်ကန်းတော်ကိုအစိတယဟံအလူခံသူရတဲ့တင်ကန်းကိုမြတ်စွာဘုရားကိုသူ့ပြီးတော့ဆူတောင်းခဲ့တဲ့အကျိုးဟာအဲ့ဒီဘုရားဖြစ်တဲ့အခါမှာကြိုးပေးလိမ့်မယ်အရိမတေယျဘုရားရှင်ကိုရောမြတ်ရဲ့ပရိသတ်နောက်ပါယဟံပရိသတ်ကဘလောက်ရှိမတော့ဆိုကတိတသိမ်းနိမတိယမြတ်စွာဘုရားရဲ့သာသနာတော်မှာသ
ာရဏဝန်ထံရှင်ဟံဖြစ်နေမြတ်စွာဘုရားနောက်ကနေခြံရံပြီးတော့လိုက်မဲ့ပရိသတ်ဟာဂရေတသိန်းရှိရတယ်။ဘုန်းကြီးတို့မြန်မာနိုင်ငံလူဦးရေ350တန်ခါဟာ5သိန်းပဲရှိတယ်။လူဦးရေ350ရှိတာကိုတန်ခါ5သိန်းပဲရှိတယ်။ဘုမအရိမတိယမြတ်စွာဘုရားကြွတဲ့နောက်ကိုယဟန်ပရိသတ်လိုက်မှနောက်ကခြံရံပြီးတော့လိုက်မှဂရေပေါင်းတသိန်းနဲ့အဲ့ဒီကလေးတိုင်းတော့တန်ခါပရိသတ်တွေချမ်းရပြီးတော့မျိုးမျိုးရွာရွာတွေကိုလှည့်လည်ပြီးတော့တရားဟောလိမ့်မယ်။ကေတုမရီမျိုးဘွာရမျိုးကိုဘုရားရှင်ခေါ်တော်မြတ်ကြွတော်မူပြီးတော့တရားဟောတဲ့အခါမှာသုတ်တော်ဝနရပတိရာဇာသင်္ခောနာမမဟာယသောဓတဝဒါနံအသင်္ချေယံပပိဇာနိခမိတ်တတိကေတုမရီမျိုးကိုအရိမတေယဘုရားရှင်ခေါ်တော်မြတ်ကြွတော်မူလာတဲ့အချိန်သင်္ခစัจ जा ဝရေမင်းကြီးဟာယရဏခုနှစ်ပါးနဲ့ပြည့်စုံတဲ့ပြတ်တာကျောင်းတော်ကြီးကိုဆောက်လို့လှူဒန်းမယ်အဲ့ဒီကျောင်းတော်ကြီးဆောက်လို့လှူဒန်းရေတဲ့ခြားတဲ့နေ့မှာမင်းပရိသတ်7400ချမ်းရပြီးတော့ဣဟိဘိက္ခုတဲ့ယဟန်ပြုတ်လိုက်မယ်တဲ့သင်္ခစัจ जा မင်းကြီးကလည်းပဲယဟန်ပြုတ်လိုက်မယ်ဒါကြောင့်မို့လို့သုတ်တဝနရပတိရာသာသင်္ခောနာမမဟာယသောဓတဝဒါနံအသင်္ချေယံပပိဇာနိခမိတ်တတိသင်္ခောနာမသင်္ခအမည်ရှိသောနရပတိရာသာလူတို့ရဲ့အရှင်မင်းတရားကြီးသည့်စัจ जा မင်းကြီးသည်သုတ်တဝဘုရားရှင်ကိုရမြဟောကြားတော်မူသောတရားတော်ကိုနာကြားတော်မူပြီးမဟာယသောများသောအချံယံရှိသည့်ဖြစ်၍ဓာတဝါဒါနံအသင်္ချေယံယရဏခုနှစ်ပါးနဲ့ပြည့်စုံတဲ့ပြတ်တာကျောင်းတော်ကြီးကိုဆောက်လုံလူတန်းမိသည့်နောက်မှာပပိဇံအိဘိက္ခုယဟံဖြစ်ကိုပြုပြီးတော့နိခမိတ်တတိတောထွက်လို့တရားနှလုံးကျင့်သုံးလိုက်မယ်လို့ဘဂဝါဘုံတော်၆ဆူအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကအဝဆောင်ကရုဏာရှိတာမေတ္တာအဖြင့်မင်ကြတော်မူလိုက်ပါပေသတည်းသင်္ခစัจ जा မင်းကြီးအိဘိက္ခုယဟန်ပြုလို့သာရဏတော်ဝင်သွားပြီဆိုတဲ့တည်င်းကိုမိဘရဲ့ခေါင်းကြီးဖြစ်တဲ့ဝိသာခာဝိသာခာမိဘရဲ့ခေါင်းကြီးကကြားတော်မူတော့သူလည်းပဲအမျိုးသမီးပရိသတ်14000ချမ်းရံပြီးတော့အရိမတိယမြတ်စွာဘုရားထံကိုရောက်လာလို့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်လည်းယဟမပြုပါရစေမြတ်စွာဘုရားထံမှာသာနာပါဝင်ဖို့လို့ခွင်တောင်းလို့ဘုရားရှင်ကိုယ်တော်မြတ်ကခွင်ပေးလို့ဝိသာခာမိအရိမတိယမြတ်စွာဘုရားတရားဟောတဲ့အခါမှာဘယ်မျိုးဘယ်တော့ဘယ်တောင်ထဲမှာပဲဟောဟောစัจ जा ဝါလာတိုက်တသောမှရှိတဲ့နတ်တွေလူတွေဟာရုပ်ပုံတော်ကိုလည်းပူဇော်ရလိမ့်မယ်အတန်တော်ကိုလည်းကြားကြရလိမ့်မယ်အရိမတေယျမြတ်စွာဘုရားကဟိုးအဝေးကြီးတောထဲမှာတရားပါဟောနေတယ်ဒါပေမဲ့လို့အဲ့ဒီမြတ်စွာဘုရားရှိတဲ့အရာကဗုဒ္ဓရဲ့ပုံတော်ဗုဒ္ဓရဲ့အတန်တော်ကိုဘယ်မျိုးဘယ်ကဘယ်ဒေတာမှာပဲနေနေအကုန်လုံးခုတွေ့ကြရတယ်တဲ့အရိမေတ္တေယမြတ်စွာဘုရားရှင်ကိုတော်မြတ်ဘယ်အရာမှာတရားဟောဟောဥပမာဘုန်းကြီးတို့ဆိုလိုက်ကြပါဆိုဒီကနေပြီးကြဘုန်းကြီးတို့ကပကိုးနေတယ်အရိမေတ္တေယဘုရားကဟိုမန္တလေးကနေတရားဟောနေတယ်နေရတယ်အဲ့ဒီမန္တလေးမှာဟောတဲ့အတန်ပကိုးကနေကြားရမယ်အဲ့ဒါအရိမေတ္တေယမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့တကူတော်ပဲကမနေနေဘယ်ကနေဟောဟောအဝေးကြီးကနေပြီးတော့လဲကြားရတယ်မြင်ရတယ်ဖူးရတယ်တန်တော်ကိုကြားရတယ်တဲ့ဘုန်းကြီးကအရိမတိယဖေကအခုအချိန်ပွင့်စေခြင်းလားဘာဖြစ်လို့လို့ဆိုဒီနေ့တရားနာပြင်းတဲ့လူတွေဟိုကိုရီးယားကာဆွဲနေတဲ့လူတွေလေမှန်ကြတယ်အဲ့ဒါဘယ်လိုဖြစ်လဲတရားဝင်လဲသွားနေကြရမလို့ဘာလို့ဆိုကိုယ့်ရာကိုယ်ထိုင်နေလို့ဟိုမှာမြင်နေရတာဥရမတိယဖေကတရားဟောနေရုပ်ပုံလည်းမြင်ကိုရီးကာကိုရီးယားကလာလို့ကမန်းကနန်းတခါတည်းကြည့်ရတယ်လည်းမရှိဘူးဘုန်းကြီးကလည်းတရားဟောပလင်ကစောင့်နေကြရတယ်မလို့သူကသူကအာဟိုကြလို့ကြောင်ညာလေးဝင်တော့ကြောင်ညာလေးဝင်တော့ခဏကြောင်ညာပိတ်တာဘုရားတရားနာလိုက်အန်ကြရလားကိုရီးယားကပြန်လာပြီးတော့ပြန်ဖွင့်လိုက်ဟိုဘုရားတရားခဏမိထားလိုက်ကိုရီးယားကကြောင်ညာလေးဝင်လိုက်ဟိုဘုရားတရားနှမ်းနာလိုက်ဒါအဆင့်ကိုပြေးလို့ရုံမြင့်တန်ကြာအရိမတိယမြတ်စွာဘုရားတဲ့
အေးဒါကြောင့်မလို့ဘုရားရှင်ရဲ့တကူတော်ကြောင့်မမြင်ခြင်းလို့မျက်စိတွေပိတ်ထားလို့လည်းမရဘူးတဲ့မကြားခြင်းလို့နားတွေပိတ်ထားလို့လည်းမရဘူးတဲ့နောက်တဲ့ကခြေသားသားရိဗုဒ္ဓေတာအဲ့ဒီအရင်မတည်ရမြတ်စွာဘုရားရှင်ကိုရောင်မြတ်လက်ထက်တော်မှာဖယေပြိုင်းနဲ့ဝါရပြိုင်းနဲ့တခုမှမရှိဘူးတဲ့ဟာဘုန်းကြီးတို့ဂေါတမမြတ်စွာဘုရားကတော့ပြိုင်လိုက်တဲ့ဘုရားတွေဘုရားကြီး6ဆူမဂ္ဂလိဂေါတာလပကုဒ္ဒကင်္ဆာယနာဗေလထသီတာနိတိကန္တနာတာပုဒ္ဒဆိုပြီးတော့ဟာဘုရားလက်ထက်ကတော့ဒီမိစ္ဆာဒိဋ္ဌိဒိဋ္ဌိကံလည်းဘုရားကိုအပြိုင်အဆိုင်လုပ်ပြီးတော့ဝါဒတွေဖြန့်ခဲ့တာအရိမတိယမြတ်စွာဘုရားရှင်ကိုရောင်မြတ်လက်ထက်တော်မှာဖယေပြိုင်ဝါရပြိုင်မရှိဘဲနဲ့ဗုဒ္ဓဘာသာတစ်ခုတည်းပဲရှိလိမ့်မယ်။သိသွားတဲ့လူတွေဟာနိဗ္ဗာန်ကိုဝင်ရင်ဝင်မဝင်ရင်နတ်ပြည်ဗြဟ္မာပြည်ကိုပဲသွားကြလိမ့်မယ်တဲ့။ငရဲသွားတဲ့လူမရှိဘူးတဲ့။ဘယ်လောက်ကောင်းတော့ဆိုတာအရိမတိယဘုရားလက်ထက်မှာနတ်ပြည်ဗမာပြည်ကိုပဲသွားကြလိမ့်မယ်ငရဲသွားတယ်လို့မရှိဘူးတဲ့ဒါမင်းရှင်ဗျာအပယ်လေးပုံမှာအပယ်ပုံသူအပယ်ပုံသားငရဲပုံသူငရဲပုံသားတွေမရှိဘူးလားဆိုတော့အစ်စ်မရှိဘူးတဲ့အဟောင်းတွေပဲရှိတယ်တဲ့ဗာတွေပဲရှိတယ်အဟောင်းတွေပဲရှိတော့တို့ကအဲ့ဒီအဟောင်းစင်းထဲမှာပါဖို့အရေးကြီးတယ်အဲ့ဒီမရောက်သွားဖို့အရေးကြီးတယ်အခုဒီဘဝမှာအကုသိုလ်တွေလှုပ်သူများတက်တာသူပြည်ကိုသူသားမရဆောကလေးမျိုးရဲတော့ဖယ်ရဲကြတဲ့ဟာလှုပ်ချင်တာတွေအကုန်လုံးတခါတည်းလျှောက်ပါလှုပ်သွားငရဲရောက်သွားရောငရဲမှခံနေတော်တော်နဲ့မလွတ်တော့ဘူးအရိမတိယမြတ်စွာဘုရားရှင်ကိုရောမြတ်ပွင့်တော်မူတဲ့အချိန်မှာတော့မှငရဲကမကြွနိုင်သေးဘူးဆိုရင်ပြိတ္တတွေအဟောင်းထဲမှာပါသွားပြီအစ်စ်မလာဘူးတဲ့ငရဲခံနေတာအဟောင်းတွေကြီးပဲရှိတယ်ဘုရားရှင်ရဲ့တကူတော်ကြောင့်32ဘုံဟာပရိသတ်တွေအကာယမရှိဘဲနဲ့အကုန်လုံးမြင်ရမယ်တဲ့အပေါ်ကမောကြီးနတ်ကြီးမြမာတွေနတ်စည်းစိမ်တွေခံစားတာကိုမြင်ရမယ်အောက်ကိုလှမ်းကြည့်ရင်လည်းပဲငရဲခံနေရတာတွေမြင်ရတော့ဘယ်သူမှအကုသို့မလုပ်ရတော့ဘူးတဲ့အခုဘုန်းကြီးတို့ကငရဲကမမြင်ရတဲ့အခါကျတော့ဘုန်းကြီးတွေစားတဲ့တာပြောတာငရဲရှိတယ်ငရဲခံနေရတဲ့အရဲတောက်တယ်လို့ပြောစားတဲ့ပိုင်ယူဘူးတွေလောက်ထည့်တယ်ဒါပြောတော့ဟုတ်ရှင်မလားဟုတ်မလားဟောတကယ်ကိုပြနေတာကြောင်းနေသောဘုရားတွေတဲ့ကုသိုလ်ကောင်းမှုတွေလုပ်တဲ့ပုံကိုယ်တွေနတ်စည်းစိမ်ခံစားရတဲ့နတ်ပြည်ဆိုတော့နတ်ပြည်မြင်မှုလားဆိုတော့လေကိုယ်လည်းမမြင်ဘူးတရားတော်မှလည်းမမြင်ဘူးဘုန်းကြီးတွေလည်းစားတဲ့ပါတဲ့တိုင်းဟောရတာပဲအရိမတိယမြတ်စွာဘုရားရှင်ကိုရောင်မြတ်လက်ထက်တော်မှာအဲ့ဒီလိုမဟုတ်ဘူးတဲ့32ပုံကဒိုးရိုပေါက်ကြီးတဲ့အကုန်လုံးမြင်ရတယ်တဲ့နတ်ပြည်ကိုလမ်းကြည့်နတ်သမီးနတ်သားတွေနတ်စည်းစိမ်ခံရတာမြင်ရမယ်မြမပြည်ကိုလမ်းကြည့်မြမမင်းကြီးတွေနတ်စည်းတွေမြမစည်းတွေခံစားတာမြင်ရမယ်ငရဲကိုလမ်းကြည့်ငရဲသူငရဲသားတွေအမလေးဘာလေးနဲ့ကဲမယူပါတစားစားနဲ့အော်ဟိတ်ညင်းယူပြီးတော့ခွေးနဲ့ကြီးတွေလိုက်ဆွဲတာနေအာကောင်းငင်ကနေတန်လျက်တွေကြလာတာတွေခန္ဓာကိုယ်အပိုင်းမင်းပြတ်တာတွေစူးတွေရှိတဲ့လက်ပံမင်းကြီးပေါ်တက်တဲ့လက်ပံတော်ငရဲတဲ့ပင်ဖုံးငရဲတဲ့မစင်ချောင်းကြီးတဲ့မှာငါပြောဘူးလို့ရှိတယ်လိုက်လောက်ကြီးတွေတခါတည်းကြိုက်ပြီးတော့အမလေးပါလေးနဲ့အော်ဟင်းညင်းညူနေရတာတွေကိုမျက်စီနဲ့မျက်ဝန်းထင်တင်မြင်တွေ့နေရတဲ့အခါကျတော့ဘယ်သူမှအကုသို့မလုံရဲတော့ဘူးတဲ့ဒါကြောင့်မလို့အဲ့ဒီခေတ်ကလူတွေငရဲမကြတာလက်တွေ့ပြအဲ့မတေးရမြတ်စွာဘုရားလက်တွေ့ဘူးပြအေးဒါကြောင့်မို့လို့အဲ့ဒီရမတိယမြတ်စွာဘုရားလက်ထက်တော်မှာလူတွေငရဲမရောက်ဘူးတဲ့အပဲလေးပုံမသွားတော့ဘူးတဲ့ဒါကြောင့်မို့လို့ဒီဖရာကိုလေဖူးကျင်ကြလုံးလုံးဘုန်းကြီးတို့တောင်ဖီလာဆတော်ကြီးတို့ဆိုရင်လည်းဒီစုပဲတောင်းတာရမတိယဖရာဖူးရပါလို့ဤဖူးရပါလို့ဤဖူးရပါလို့ဤတောင်ဖီလာဆတော်ကြီးဆိုတာဓမ္မတော်ကြီးကူတာတစ္ဆာဆိုနိုင်တာပဲတကယ်သီလဆွမ်းအားရှိတဲ့ပုဂ္ဂိုလ်ကြီးဟာနတ်ပြည်အထက်ဆုံးနတ်ပြည်ကိုဆူတောင်းလဲရတယ်ပရိသတ်ကြီးမတောင်းဘူးတောင်းပြီလားဆိုတော့ကြီးတောင်းသွားတဲ့ဆူဟာဒီဘုရားကနေမနေလို့သေးရင်ခန္ဓာမရဏတောင်းမှာမေဇူတကနပန်းမင်းကြီးမှာယုတ်ကစိုးနမင်းကြီးဖြစ်ရပါလို့ဤအတိဒီဃာရူကောအလွန်အလွန်အသက်ရှိသောယုတ်ကစိုးနမင်းကြီးဘုရားနဲ့အရိမတိယဘုရားကိုခိုးမှာအဲ့ဒီဘုရားလက်ထက်ရောက်တဲ့အခါကျတော့အရိမတိယဘုရားကသူ့ကိုအဲ့ဒီမှာအဟိဘိက္ခုအေးဘုရားဖြစ်လိမ့်မယ်လို့ဗျာလေးပေးမှဆိုပြီးဒီစုတွေတောင်းသွားတာတောင်းပီလာဆိုတော်ကြီးလို့ကြားတယ်ဒီတော့အဲ့ဒီရေမတိယမြတ်စွာဘုရားရှင်ကိုရောင်မြတ်ရဲ့အရတ်တော်
ဘလောက်ရှိပါသလဲမြတ်စွာဘုရားလို့ရှင်သာရိပုတ္တရာကလျှောက်တော်ဘုရားရှင်ကိုရောမြတ်ကခြေသားသာရိပုတ္တရာအရိမတေယဘုရားရှင်ကိုရောမြတ်ရဲ့အရတော်ဟာအတောင်80တဲ့ရိမတေယဘုရားအရတော်ဘလောက်တည်းလဲမရေးတာရဲ့အတောင်80တော့ဘုန်းကြီးမှန်းကြည့်တော့ဟိုးမူပြီနေဘက်ကဝဲစိန်တော်ရကဘုရားကြီးလောက်များရှိမလားမသိဘူးအတောင်80ဆိုတာနည်းတဲ့တောင်ဟုတ်မလားမြက်တွင်းနဲ့ခံတွင်းတော့က9000ကြီးရှိတယ်တဲ့ငရွက်တော့က9000လက်ချောင်းတစ်ချောင်းနဲ့ကြားမှာတထွာစီချားတယ်လက်ညိုးနဲ့လက်ကလေးနဲ့ကြားကိုထွာကြည့်ရင်တထွာရှိတယ်တထွာချားတယ်ဘုန်းကြီးတို့ကိုယ့်လက်ကိုပြန်ထောင်ကြည့်တာတထွာဘာမှမချောက်ကတ်တယ်လက်တော့ဘလောက်ကြီးဆုံးဆိုတာကြည့်စမ်းမရတဲ့ခြေဘွားတော့ကအလျား10တောင်ခြေမျက်စီကနေဒူတော်ကြည့်အောင်ကအတောင်20ရှိတယ်။ခြေမျက်စီကနေဒူတော်ဒီအတောင်ပြရင်နည်းနည်းနော်ဘုရားကြီးမမဟုတ်တော့ဘူး။ဘုရားရင်မလားဆိုတော့အဲ့ဒီခေလူတွေအရက်ကအတောင်40တဲ့။ဘုရားနဲ့တဝက်ရှိတယ်။လူတွေအရက်အတောင်40ဆိုအိမ်ကြီးတွေလည်းဘလောက်ကြီးမလဲ။ကျောင်းကြီးတွေလည်းဘလောက်ကြီးမလဲစဉ်းစားကြည့်သာ။တင်ငန်းကြီးတွေလည်းဘလောက်ကြီးမလဲ။ဘုန်းကြီးတို့ဒါဘုရားဟောကိုမယုံလို့မရဘူးပြေးတိုက်။ကဲဘုန်းကြီးတို့အခုလက်တွေ့တစ်ခုပြရမယ်။ဘုရားတို့85နှစ်တန်းလူတွေ ਨੇ ရှစ်ခက်ကလူတွေ ਨੇ မတူဘူးရှစ်ခက်ကလူတွေအခုပြူတို့တရိခိတ္တာတို့ပကံတို့ကိုခြေဟောင်းသူတေသနာကအင်ဂျင်မှုဌာနကနေပြီးတော့ဘာတွေဖော်ထုတ်ညာတွေဖော်ထုတ်တော့ရလာတာလက်စွတ်တီးအဲ့ဒီသူတို့ခက်တုံးကပေါ်လာတဲ့လက်စွတ်ကြီးတွေကြီးစမ်းအကြီးကြီးတွေပဲဒါဘုရားဟောဖို့ဘုန်းကြီးတို့ကမရှုံးလို့မရဘူးလေဘုန်းကြီးတို့ရှေ့ကလူတွေဟာအရာမောင်းထောင်းထောင်းမောင်းမောင်းအဲ့ဒီရှေ့ကလူတွေကအဲ့ဒီတဲ့အရာမောင်းထောင်းထောင်းမောင်းမောင်းကောင်းတယ်အဲ့ဒီရှေ့ကလူတွေကအဲ့ဒီတဲ့အရာမောင်းထောင်းထောင်းမောင်းမောင်းခန္ဓာကိုထွားကြိုက်တယ်။ဘာဖြစ်လို့လဲ။သူတို့စားရတဲ့အစာအာဟာရတွေကအစီဩဇာပြည့်တယ်။ဒါကြောင့်ခန္ဓာကိုဖွင့်ပြိုးတာထွားကြိုက်တာ။ဒီနေ့ဆက်ဘာပြောလဲခလေးတွေဟာခန္ဓာကိုဖွင့်ပြိုးဖို့လို့ထွားကြိုက်ဖို့လို့ဘာဆေးတွေတိုက်ပါညာဆေးတွေတိုက်ပါဆိုပြီးတော့နိုင်ငံတော်ကလည်းပဲကျောင်းမိတ်ဌာနကလည်းကြီးညာတာပဲ။ဒီစေဝါထုတ်တဲ့ကုမ္ပဏီတွေကလည်းပဲဒီကလေးကိုဒီစေတရင်အားကောင်းတယ်အယိုးအစစ်တမ်းပါတယ်ဘာညာဆက်ရည်ဒီအပြင်ဒါဘုန်းကြီးတို့ကဆေးနဲ့ကူတာဟိုတုန်းကကုသကံနဲ့သူကံနဲ့သူအရာမောင်းတွေထွားကြခန္ဓာကိုယ်တွေကြီးထွားဒီလိုအဲ့ဒီတော့အဲ့ဒီခေကလူတွေအရာကတောင်40မွေးကားကကလေးကဘယ်နှတောင်ရှိမလဲ9000ရှိမယ်တဲ့ဆိုတော့ကိုတော့ဖြစ်နိုင်မှာမလားဖြစ်နိုင်တယ်မွေးကားသားကလေး9000ဆိုတော့ဘုန်းကြီးတို့မှမကဘဲနဲ့မွေးကားသားကလေးရတယ်။ဟုတ်တယ်လေသူတို့ခန္ဓာကိုယ်ကမှအတောင်40တောင်ရှိတယ်ဆိုတော့သူခင်းတဲ့သူလိုက်အောင်ဒါဖြစ်ရတော့မှာပဲ။ယောက်ျားလေးဆိုရင်နတ်သားလေးလိုပဲတဲ့ပြေးတိုင်းချောလို့လှလို့မိန်းကလေးဆိုရင်လည်းပဲနတ်သမီးလေးလိုတဲ့နတ်သမီးနတ်သားလိုပဲတဲ့အရင်မတည်းရဘုရားလက်ထက်မှာယောက်ျားတွေလည်းချောတာပဲမိန်းမတွေလည်းချောတာပဲအလုံးဟာရုပ်ရည်တူကြတယ်တဲ့အမွာတွေတို့တောင်ထင်ရတယ်သူကြည့်လဲဒီရုပ်ပဲငါ့ကြည့်လဲဒီရုပ်ပဲအဲရုပ်တူတယ်အကုန်လုံးချောတာချင်းတူတယ်အဲဒါရုပ်တူတာကတော့မကောင်းဘူးရုပ်တူတာမဟုတ်တော့မှားပြီးသွားဆိုရင်ဒုက္ခအဲ့ဒါဟုတ်တယ်လေအဲ့ဒါမှားပြီးသွားဆိုရင်ဒုက္ခမှားပြီးအဖေသွားခေါ်နေဒုက္ခကိုယ်အဖေမမသိသူ့အဖေမမသိရုပ်ချင်းတူတဲ့အခါကျတော့အဖေသူသွားခေါ်တော့ကိုယ်အဖေလည်းမဟုတ်ဘူးအဲ့ဒီလိုရုပ်ချင်းလည်းတူမယ်အမွာတွေလို့လည်းထင်ရတယ်အရိမတေယမြတ်စွာဘုရားရှင်ကိုရောင်မြရဲ့လက်ထက်တော်ပင်စတတမေဝတိပရိနိကာနိစာပါရိတာအိမ်အောင်ပြုတဲ့အရွယ်ဟာဘယ်ရွယ်တုံးဆိုရင်အသက်900တဲ့အသက်900မှအိမ်အောင်ပြုမယ်တဲ့အသက်ဘယ်လောက်မှလဲလဲအသက်900မှအိမ်အောင်ပြုမယ်တဲ့ခေတ်ကွာကွာလာတော့ဘုန်းကြီးတို့ခေတ်က14နှစ်15နှစ်ပြုရကုန်တို့တို့ခေတ်ကြတော့အသက်900မှအပြူလူမျိုးအသက်900ကျမှအိမ်အောင်ပြုမှာတဲ့အသက်900ရွယ်ရောက်မှအိမ်အောင်ပြုလိမ့်မယ်ပင်စတတမေဝတိပရိနိကာသပါရိတာဇနီးမောင်နှံအသက်900အရွယ်မှအိမ်အောင်ပြုရတဲ့ဇနီးမောင်နှံတရားခိုက်ရန်ဒေါသမရှိဘူးအိမ်တော်ရင်အမေသာရမယ်အမျိုးသမီးတွေဆိုရင်လည်းပဲဗရမယနှောင်းနေခြေချင်းလက်ကောက်ဆွဲကြိုးဘာဝိချင်းတယ်ဝိချင်းနာမန္တမရတွေကိုဆွေအိုးကြီးတွေကထုံယူပြီးတော့ဝိစေယုံမဲ့တယ်ရှုဝိရှင်တဲ့အမျိုးသမီးတွေအောင်နာအောင်နာဟမ်အဲ့ဒီခေတ်ကြမှာလူကျင်တာအကုန်လုံးသွားနိုင်ထုတ်ရွှေသေးကအခုလေးသိန်းကျော်နေတာအောင်နာသိမ့်မဝင်နဲ့
လူကျင်တာသွားနိုင်ပဲလေအဲ့ဒီအိုးတွေကနေပြီးတော့ဗရမယနှောင်းနေခြေချင်းလက်ကောက်ဆွဲကြိုးဝိချင်နာမန္တမယကိုရွှေအိုးကြီးတွေကသွားနိုင်ပြီးတော့ယူယုံပဲတဲ့အရိမတိယမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့လက်ထက်တော်ကြမှာအိုးထက်ထမဟုတ်ဘူးတင်ညာတဲ့ခါလိုပေါ့ပရိသတ်ဤအမလေးပတ်စံများရှိလို့ကတော့တစ်ခုလုံးကိုစိမ့်စီထားမယ်ဆိုတဲ့အတိုင်းအဲ့ဒီအရိမတိယဘုရားလက်ထက်ရောက်တဲ့အခါကျတော့မှတစ်ခုလုံးတစ်ခါတည်းဆွေတွေကိုကြိုက်တလောက်ညွတ်အောင်ဝဲလေပင်ကျိုးအောင်ဆွဲရတယ်ကိစ္စမရှိဘူးအာမနာနဲ့အဲ့ဒီကျတော့ဘာဖြစ်လို့လဲအရကအတောင်40တောင်ရှိတာကိုရက်ကအတောင်တိတယ်နဲ့နဲ့တော့အရမောင်းကြီးမှမဟုတ်တဲ့ဥစ္စာကြီးကိုအဲ့ဒီတော့ပရိသတ်ပင်လူအတ္တတွေကိုပရိသဘင်ကနေပြီးတော့စားဖို့ဝတ်ဖို့ဘာမှမလိုဘူးတဲ့ပရိသဘင်ကယူပြီးတော့သုံးဆောင်ရုံကဲကျမရည်နဲ့ပတ်သက်လို့ပြောအောင်မယ်ဒီမတိယဘုရားလက်ထက်ကကျမရည်နဲ့ပတ်သက်ရင်လည်းပဲယောဂဆိုလို့၃မျိုးပဲရှိမယ်တဲ့ယောဂဘယ်နှမျိုးပဲရှိမလဲ၃မျိုးပါဘုန်းကြီးတို့ခေတ်အခုကြားဖို့နေတာ96ပါးတဲ့ဘယ်လောက်တဲ့လဲကတော့မကောက်200လောက်ဖြစ်နေပြီဟုတ်တယ်တရားရင်ဒီကဲယောဂါတဲ့ဟာဗါတဲ့အသေးအောင်ဒီပိုးတဲ့အခုတခါဗါလဲကြက်ငှက်တုတ်ကွေးတဲ့ဗါတွေမှလည်းမသိယောဂါတွေကဒီ96ပါးနေမှာကောင်အမျိုးပေါင်းက100ကျော်200လောက်မြောက်ဖြစ်နေမှာမသိဆုတ်ကတ်ရဲ့တဘာဝကအဲ့ဒါပဲပရိသတ်ကြီးဘုန်းကြီးတို့တက်တန်းဆုတ်တခင်မှာလူဖြစ်ရတာတွေကအဲ့ဒါတွေပဲအဲ့ဒီတော့အရိမတိယမြတ်စွာဘုရားရှင်ကိုရောမြတ်လက်ထက်တော်မှာစေတသာတိပုဒ္ဒရာကျမ်းမာရေးနဲ့ပတ်သက်လိုက်ယောဂါ၃မျိုးပဲရှိမယ်ဘာယောဂါတွေလဲနံပါတ်1ထမင်းမစားခြင်းတာယောဂါတဲ့မထမင်းမစားခြင်းဘူးမထမင်းမစားခြင်းဘူးဆိုအဲ့ဒါယောဂါဖြစ်တာတဲ့နောက်တခါထမင်းစားပြီးလို့အစီရစ်လို့အိတ်တာဟာယောဂါအိတ်ခြင်းတာယောဂါတဲ့တော်တော်ထူးဆန်းတယ်သူတို့ခက်ကထမင်းမစားခြင်းတာယောဂါထမင်းစားပြီးတော့အစီရစ်တာယောဂါအိတ်ခြင်းတာယောဂါအဲ့ဒါတွေဖြစ်ရင်အဲ့ဒီခေတ်ယောဂါဖြစ်ပြီးအဲ့ဒီခေတ်ကလူတွေယောဂါဖြစ်တာလေ။ငါထမင်းမစားခြင်းဘူးထမင်းမစားခြင်းဘူးဆိုရင်အဲ့ဒါယောဂါဖြစ်တာတဲ့။ထမင်းစားပြီးတော့အစီရည်ရည်ပြီးတော့ဖြစ်နေရင်အဲ့ဒါယောဂါဖြစ်တာတဲ့။အိတ်ချင်တယ်ဆိုရင်ယောဂါဖြစ်တာတဲ့။အဲ့တော့အရိမတိယမြတ်စွာဘုရားလက်ထက်ကယောဂါနဲ့အခုနှိုင်းကြည့်ရင်ဘုန်းကြီးတို့မြန်မာပြည်မှာတန်90ရှိတဲ့လူတွေကအကုန်လုံးယောဂါတွေကြီးပဲ။ထမင်းကလည်းစားပြီးရင်စားခြင်းရင်ပဲ။နောက်တကပါလေအိတ်တာလဲအိပင်းအိတ်ချင်းအိတ်တာလဲယောဂါပဲတဲ့အစီရစ်တာလဲယောဂါပဲတဲ့အဲ့ဒီတော့တတို့ခင်မှာဆေးရုံဆေးကန်ဆရာဝန်လုံးဝမရှိဘူးတဲ့ဆေးရုံဆေးကန်ဆရာဝန်လုံးဝမရှိဘူးဒီနေ့ခေတ်ပေါ်လိုက်တဲ့ယောဂါဘယေတ္တကြီးဆေးရုံဆေးကန်ဆရာဝန်တွေဆိုတာလဲပြောမနေနဲ့တော့ရန်ကုန်သွားကြည့်လိုက်စမ်းအထုကုဆေးကန်ကြီးတွေမှာဆိုင်းဘုတ်တွေကိုမျက်နှာပြင်တစ်ခုလုံးပြစ်တာရေးထားတာအထုကုဆရာဝန်ကြီးတွေဆိုတာအမလေးဒီလောက်တံပိုးကြီးတဲ့ပတ်စံများများပေးရတဲ့ဆေးကားများလူမရှိဘူးမထင်နဲ့သွားတက်ကြည့်တန်းကိုစီးနေတာပဲယောဂါရှိတဲ့ပုံကိုယ်ကြီးကလည်းကုံလိုက်တဲ့ပတ်စံတောက်တော့ကိုလည်းအဲ့ဒီတော့အရိမတိယမြတ်စွာဘုရားရှင်ကိုရောမြတ်လက်ထက်တော်နဲ့ဘုန်းကြီးတို့လက်ထက်တော်ဘုန်းကြီးတို့လက်ထက်ဘလောက်ကွာခြားတော့ဆိုတော့ဘုန်းကြီးတို့ပြေးတန်းကြည့်ဘာဖြစ်လို့ကွာသွားတာလဲကွာမှာပေါ့ဘုခေကလူတွေကအသက်တသိန်းတန်းအရိမတိယမြတ်စွာဘုရားပွင့်တာလူတွေအသက်ဘယ်လောက်မှာတသိန်းထမ်းမှာပွင့်တာဆိုတော့ဘုန်းကြီးတို့က85နှစ်တန်းဘယ်လိုမှနှိုင်းလို့မရဘူးပရိသတ်ကြီးကွာခြင်းတိုင်းကွာတာလေဘုန်းကြီးတို့ကဆုတ်ကထဲမှာအရိမတိယမြတ်စွာဘုရားရှင်ကိုရောမြတ်ပွင့်တော်မူရာကတသိန်းထမ်းမှာဆုတ်ကရဲ့တဘာဝကအကုန်လုံးဆုတ်လာတယ်အခုဘုန်းကြီးတို့ယောဂါတွေထူတာလည်းမပြောနဲ့စားရတဲ့အစားအစာတွေထဲမှာဓာတုပေဒစေတွေနဲ့ဆိုင်ပြိုထုံလို့အတင်မော်ဒီဆိုလဲမကြည်ကြည်အောင်ခါစေတွေတို့တရတိဆိုလဲမမဲ့မဲ့အောင်စေတွေတို့အဲ့ဒီလိုဓာတုပေဒစေတွေနဲ့ဓာတုပေဒနီးတွေနဲ့ဆိုင်ပြိုထုံလို့ထားတာဆိုတော့ဓမ္မတဲ့တာတွေခန္ဓာကိုယ်တွေသွားစုတဲ့အခါမှာယောဂဆိုတာဖြစ်တယ်တဲ့စားရတဲ့အစာအာဟာရကိုမှီပြီးတော့လည်းပဲယောဂဆိုတာဖြစ်ပါလေအရိမတိယဘုရားရှင်ကိုယ်တော်မြတ်လက်ထက်တော်မှာယာတိဥဒုမှန်ကန်ပြီးတော့မိုလီဝသညညွတ်တယ်လူတွေမဆိုင်မပြိုရဘဲနဲ့သူ့အလိုလိုတလေးစဘာပင်တွေကပောက်ပေးရလိမ့်မယ်စဘာတစ်စည်းကို3ထွာရှိတယ်စဘာစည်းတစ်စည်းကိုဘယ်လောက်ရှိတယ်တဲ့
တဲ့သုံးတော်ရှိရတယ်ဘုန်းကြီးတို့ခေတ်ကစဘာစီတွေနဲ့နှိုင်းကြည့်တာဘယ်လိုမှကိုနှိုင်းလို့မရဘူးစဘာတစ်စည်းကိုသုံးတော်ရှိတယ်စဘာတစ်ပင်ကသီးတဲ့စဘာကိုစဘာတစ်ပင်ကနော်စဘာတစ်ပင်ကသီးတဲ့စဘာကိုလဲအစီပေါင်း8282စီးနဲ့တိုက်ယူရတယ်ဆယ်ဧကဆိုရင်တော့တွက်တာကြည့်ပြီးတော့ဤတိုင်းပေါ်လိုက်တဲ့ဆံရည်စဘာဒါကြောင့်ဆံရည်စဘာပေါ်များပါစေတိုင်းပြည်သားကြောင့်မင်းကောင်းတည်စေတို့ဒီကနေ့ခေတ်ကတော့ဆံရည်စဘာကလည်းတည်တဲ့အတိုင်းတိုင်းတည်တော့အရိမတေယျမြတ်စွာဘုရားရှင်ကိုရုံးမြရဲ့လက်ထက်တော်ဘုရားရဲ့တကောတော်ဘုံတော်ကံတော်ကဒီလောက်ဖဲလန်းဆိုတော့မကသေးဘူးလေအရိမတေယျဘုရားရှင်ကိုရုံးမြရဲ့တကောတော်ကြောင့်နေရဲ့ညရဲ့ဆိုတာမရှိဘူးလေအမြဲတမ်းလင်းထိန်နေမယ်တဲ့နေညမရှိဘူးတဲ့အမြဲတမ်းကြီးလင်းနေတာတဲ့ကမ္ဘာလောကကြီးကအဲ့တော့ဘုန်းကြီးတို့ပြည်သားစဉ်းစားပေါ့အရိမတေယျဘုရားလက်ထက်မှာမီးမလာတာလည်းမပူအောင်ဘယ်အောင်နိုင်လဲမလို့နေညမှာမင်းနဲ့လင်းထိန်ဒါမေးပြန်ကြည့်အရှင်မင်းနေနဲ့ညဘယ်လိုလုပ်ခွဲမလဲနေနဲ့ညဘယ်လိုလုပ်ခွဲမလို့ဆိုရင်အဲ့ဒီခက်ကလူတွေကပန်းနေကိုကြည့်တယ်တဲ့ဘာကိုကြည့်လဲအေးနေလေကမှာပွင့်နေပန်းညဘက်မှာပွင့်နေပန်းကြားပါတော့ညမွေးပန်းဆိုလို့ချင်းညဘက်မှာမွေးတာညဘက်ပွင့်ညမွေးပန်းနေအနှံ့ထွက်လာတာနဲ့ဩဒါညရောက်ပြီဒီလိုသူတို့ခက်ကအဲ့ဒီလူတွေပြေးတာညမှာမွေးတဲ့ပန်းနေနောက်တဲ့ခုကျင်းနဲ့တည်းရဲ့အိတ်တန်းစင်အိတ်တန်းတက်တာကိုကြည်ပြီးတော့ဒါနေပဲဒါညပဲလို့တလေးဆန်းတည်းရဲ့အိတ်တန်းတက်တာကိုကြည်ပြီးတော့ခွဲခြားလို့ရတယ်အဲ့ဒီလိုမြတ်စွာဘုရားကအရိမတေယျဘုရားရှင်ရဲ့တကူတော်တွေကိုရှင်သာရိပုတ္တရာမထေရသူများကိုခေါ်တော့ရှင်သာရိပုတ္တရာကအစတိယဝတ္တဘောအံဩဝေယကောင်းလိုက်တာမြတ်စွာဘုရားအံဩဝေယကောင်းလိုက်တာမြတ်စွာဘုရားဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားအရိမတေယျမြတ်စွာဘုရားဟာဘယ်လိုကုသိုလ်မျိုးတွေကိုဖြည့်ခြင်းရှိဘူးကဲ့လို့ယခုလိုဘုန်းတော်ကိုအနုဘောတွေအလွန်လွန်ကိုကြည်ရပါသလဲမြတ်စွာဘုရားလို့ဘုရားရှင်ကိုရောမြတ်ကိုလျောက်ထားတယ်တဲ့ရှင်မယားအဲ့ဒီအရိမတေယျဘုရားကဘာကုသိုလ်တွေလုပ်ခဲ့လို့လဲဘုရားသူကုသိုလ်ကြီးရလဲတပည့်တော်တည်ခြင်းလိုက်တာလို့မြတ်စွာဘုရားကိုလျှောက်တော်မှာသုံးတော်၆ပါးတခြင်းတပည့်လူဘုရားရှင်ကိုတော်မြတ်ကစေတသားတိပုတ္တရာအရိမတေယဘုရားအလောင်းဟာတခုသောဘဝမှာအိန္ဒပတ္တငိုပြီမှာစัจ java ဝရေမင်းဖြစ်ဘူးတဲ့စัจ java ဝရေမင်းဖြစ်ဘူးတော့အဲ့ဒီစัจ java မင်းဘဝကတော့ကမြတ်စွာဘုရားရှင်ရဲ့တရားတော်ကိုနာကြားတရားဝဲကြီးရှိတော့တရားသွားနာတာအိန္ဒပတ္တငိုပြီမှာစัจ java မင်းကြီးဖြစ်စဉ်ကတရားသွားနာရင်းနဲ့တရားတရားတွေဖြစ်ပေါ်လာတယ်တရားတရားတွေဖြစ်ပေါ်လာပြီးတော့ဓမ္မပူဇာဘုရားဟောတဲ့တရားကိုပူဇော်တဲ့အနေနဲ့သူ့ရဲ့ခေါင်းကိုသူကိုယ်တိုင်ဖြတ်ပြီးတော့လှူခဲ့ဘူးတဲ့ခေါင်းဖြတ်လှူခဲ့တာကုသိုလ်ကံကဘာကိုပူဇော်တာလို့ဆိုရင်တရားကိုပူဇော်တာအေးအဲ့ဒီခေါင်းမဖြတ်ခင်မှာဆုတောင်းသွားတာဘုံတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်ရဲ့ဟောဒီဥကောင်းကိုဖြတ်ပြီးတော့မြတ်စွာဘုရားကိုလှူရတဲ့ကုသိုလ်ကောင်းမှုကြောင့်တပည့်တော်ဘုရားဖြစ်တဲ့အခါမှာနေရညရလို့မရှိဘဲနဲ့နေရောညပါလင်းထိန်ပြီးတော့နေပါစေသားမြတ်စွာဘုရားလို့ဆုတောင်းပြီးတော့ခေါင်းဖြတ်လှူခဲ့တဲ့ဒါနပရမတ္ထပါရမီကုသိုလ်တူဖြစ်ပါတယ်လို့ဘဂဝါဘုံတော်၆ဆူအောင်လန်းတို့ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝဇာကရုဏာရှိသမေတ္တာအားဖြင့်မိန်ကြားတော်မူလိုက်ပါပေတည်းအရိမတေယျဘုရားရှင်ကိုရုံမြတ်ဟာပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုဟာအဲ့ဒီခန္ဓာကိုယ်ဥကောင်းကိုဖြန့်ပြီးတော့ဒါနပရမတ္ထပါရမီလူကြီးပေးခဲ့တဲ့ရှင်သာသာတိပုတ္တရာအရိမတေယျဘုရားရှင်ကိုရုံးမြတ်ဘုရားဖြစ်တဲ့အချိန်ကစာပြီးတော့တရားရည်တိုက်ကြွတော်မူလာလိုက်တာဂရေ900သောတတ္တဝါတွေကြွတန်းဝင်ကြတယ်တဲ့တတ္တအနှစ်8000ပြည့်တဲ့အခါမှာဟောတတ္တအနှစ်8000ပြည့်တဲ့အခါမှာပရိနိဗ္ဗာန်ဝင်ဆံချုပ်ငိမ့်ဘဝသာသိမ့်လိမ့်မယ်လို့ဘဂဝါဘုံတော်၆ဆူအောင်လာသူဖြစ်တော်မူသောဘုရားရှင်ကိုရုံးမြတ်က
အဝဆောင်ကရုဏာရှိတာမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပေသတည်းတို့ဘုရားကတတ်တော်80အရိမတိယမြတ်စွာဘုရားရှင်ကိုရောမြတ်ကတတ်တော်အနှစ်8000နဲ့အနှစ်8000မှာပြိဋိဘံဆောင်အနှစ်8000ပြိဋိဘံဆံပြီးတော့ထားတော်မူမဲ့သာသနာကအနှစ်3သိန်းသာသနာဘလောက်ထားခဲ့ပဲကဲဘုန်းကြီးတို့အခုဂေါတမမြတ်စွာဘုရားသာသနာက9000တဲ့မကွာဘူးလားဘုရားတိုက်ကွာလိုက်တာထားတော်မူမဲ့သာသနာတော်ကအနှစ်3သိန်းနဲ့6000 3သိန်းနဲ့မဟုတ်6000ပါသေးတယ်3သိန်းနဲ့6000နဲ့ဂေါတမမြတ်စွာဘုရားရှင်ကိုရမြကပြိဋိဘံဆန္ဒတတ်တော်ရှိတဲ့ထားခဲ့တဲ့သာသနာက9000အခုပဲတဝက်ကျော်လာပြီတဝက်တည်းမကောင်2550နတ်တန်နဲ့တွက်ကြည့်ဘုန်းကြီးတို့ဂေါတမဘုရားသာနာတော်ကွယ်ဖို့လို့ရက်ပိုင်းလေးပဲရှိတော်တယ်လူသက်နဲ့တွက်နေလို့2500ပြောနေတာနတ်တန်နဲ့တွက်ရင်ရက်ပိုင်းပဲကျန်တော့တယ်မိလျော့ပော့ဆနေလို့မဖြစ်ဘူးဘေးသားတွေအပူတည်းပြင်းကုသိုလ်ကောင်းမှုလုပ်ရမှာအရိမတေယျမြတ်စွာဘုရားရှင်ကိုရောမြတ်သာသနာတော်အနှစ်3သိန်းနဲ့6000ပြည့်သွားတဲ့အခါမှာဒီလောကကြီးမှာဘုရားတရားတန်ခါယရဏဆိုတဲ့ယရဏ၃မှာစိတ်သုံးသွားလိမ့်မယ်ဘလောက်ကြာမလဲဆိုကဘာပေါင်းတသိန်းနဲ့ဘုရားတန်တရားတန်တန်ခါတန်ကိုမကြားရမှာကဘာတသိန်းကဘာပေါင်းဘလောက်တဲ့ကဘာတသိန်းတိတိဘုရားတန်တရားတန်တန်ခါတန်ယရဏ၃မှာတန်ကိုလုံးဝမကြားရပဲနဲ့ကဘာပေါင်းတသိန်းတိတိလောကကြီးအမောင်ဖုံးသွားပြီအဲ့ဒီကဘာတသိန်းကျော်လွန်သွားတဲ့အခါမှာမန္တကဘာရဲ့လို့ဖြစ်ပေါ်လာပြီးတော့ဘုရားနှစုပွင့်လိမ့်မယ်အဲ့ဒီမန္တကဘာမှာဘုရားနှစုမန္တကဘာမှာဘုရားဘယ်နှစုတနေ့တဲ့တစ်ချိန်နဲ့တစ်ပိုင်းနဲ့ပွင့်တာမဟုတ်ဘူးတစုပြီးမှတစုပွင့်တာဘုဖုန်းကြီးတို့ခုဘဒ္ဒကဘာမှာဘုရား၅စုပွင့်တယ်ကပုတနာဘုရားပွင့်သာသနာထာကပြိဋိဘံဆံကောဏဘုံဘုရားပွင့်သာသနာထာကပြိဋိဘံဆံကတ္တပဘုရားပွင့်သာသနာထာကပြိဋိဘံဆံဂေါတမဘုရားပွင့်သာသနာထာကပြိဋိဘံဆံပြီးတော့သာသနာထာကတယ်အခုဂေါတမဘုရားသာသနာဒီဘဒ္ဒကဘာကြီးမှာဟောမန္တကဘာတဲ့အဲ့ဒီမန္တကဘာမှာတော့ဘုရားနှစုပွင့်မယ်ပွင့်မယ်ဘုရားကရာမတဲ့မန္တကဘာမှာပွင့်မယ်ဘုရားကရာမတဲ့အဲ့ဒီရာမကဥတ္တရရာမမင်းနဲ့ဥတ္တရရာမမင်းကရာမဆိုတဲ့ဘွဲအမိနဲ့ဘုရားဖြစ်လိမ့်မယ်တာရိပုတ္တရာနောက်ဘုရားတဆူကဓမ္မရာဇာဘုရားတဲ့ဘာဘုရားတဲ့ဓမ္မရာဇာဘုရားကဘသူတုံးဆိုတော့ပရိသတ်တေပရိနတိကောတလမင်းကြီးတဲ့ကောတလမင်းကြီးဘာမင်းကြီးလဲကောတလအိမ်မဲ16ချက်ဆိုတော့မကြဘူးလားအဲအဲ့ဒီအိမ်မဲ16ချက်မဲ့တဲ့ကောတလမင်းကြီးကဘုရားအလောင်းကောတလမင်းကြီးအိမ်မဲ့မဲ့တဲ့အိမ်မဲ့တဲ့ကောတလမင်းကြီးဟာဓမ္မရာဇာအနေနဲ့ဓမ္မရာဇာအမိနဲ့ဘုရားပွင့်မယ်အကြာကြီးဆောက်ရအောင်မယ်အခုဘုန်းကြီးတို့ပြန်တွက်ပြအောင်မယ်အခုဒီကဘာကြီးအခုဘုန်းကြီးတို့ဘာသာကဘာဘာသာကဘာကနေအခုတတန်းနေဆုပ်ဘုန်းကြီးတို့85နှစ်တန်းရောက်လာပြီ85နှစ်တန်းကနေတတန်းနေဆုပ်50အစိတ်20ဆုပ်ဆယ်နှစ်တန်းဆယ်နှစ်တန်းကျတော့ကတိသုံးပါးဆိုက်ပြီးတော့အဲ့ဒီကတိသုံးပါးကနေပြီးတော့ပြန်လွတ်လာတဲ့လူတွေကမွေးတဲ့ကလေးတွေမွေးတဲ့ကလေးတွေကအနည်း20အဲ့ဒီလူတွေကပြန်မွေးအနည်း40အဲ့ဒီကနေတက်တန်းနေတက်တသိန်းတန်းတသိန်းတန်းရောက်တော့အခုအရိမတေယဘုရားပွင်အရိမတေယဘုရားပွင်ပြီးတော့လူတွေတက်တန်းနေပြန်ဆုပ်သာသနာတော်ထားကမှာက3သိန်းနဲ့6000အဲ့ဒီကနေပြီးတော့သာသနာလည်းပြည့်လို့ဂုံလည်းဂုံသွားတော့ဒီကမ္ဘာလောကကြီးမှာဘုရားရေလို့မရှိတော့ပြန်ဘူးအဲ့ဒါဘလောက်ကြမလို့ဆိုကမ္ဘာပေါင်းတသိန်းအဲ့ဒီကမ္ဘာတသိန်းလွန်တဲ့အခါကျတော့မှမန္တကမ္ဘာဆိုပြီးတော့ကမ္ဘာကြီးပြန်တယ်မှာအဲ့ဒီကဘာကြီးပြန်တည်တဲ့အခါကျတော့မှဘုရားနှစ်စုတစုကဥတ္တရာရာမမင်းတစုကတော့ရာမဘုရားဆိုပြီးတော့ပွင့်မယ်ပရိနတိကောသလမင်းကြီးကတော့အဲ့ဒီချိန်ကျတော့ဓမ္မရာဇာအမည်ရှိတဲ့ဘုရားရဲ့လို့ဖြစ်ပေါ်လာလိမ့်မယ်တဲ့မန္တကဘာပြည့်ပြီးတဲ့အခါမှာတာရကဘာရဲ့လို့တခါပြန်ဖြစ်အောင်မယ်အဲ့ဒီချိန်တော့ကမန္တကဘာမှာဘုရားနှစ်စုပွင့်ပြီးတော့ကဘာကြီးပြည့်
ကဘာကြီးပြင်ပြီးတော့နောက်ကဘာတစ်ခုပြန်ပေါ်လာမယ်အဲ့ဒီကဘာကသာရကဘာအဲ့ဒီသာရကဘာမှာအဘိဘူးလို့အမည်ရတဲ့ဖယားတဆူတဲ့တာပွင့်လိမ့်မယ်အဲ့ဒီဖယားပွင့်ပြီးတော့သာသနာထားခဲ့သာသနာကုံကဘာကြီးပြက်ကဘာပြက်ပြီးတော့သာရကဘာပြက်ပြီးတော့ဘိရတ္တိကဘာပေါင်းတသိန်းတိတိတခါဖယားမပွင့်ပြန်ဘူးတဲ့ကဘာတသိန်းလုံးနဲ့အခါကြတော့မှဒီကတော်နေအသူရင်စန္ဒနီပုံနာသူ့ဗလူလင်တော်ရေပုံနာနာလာဂီရီဆင်ပလလေယဆင်အဲ့ဓာတွေဟာပြိတ္တတွေဖရာအလောင်းတွေပဲတဲ့ကဘာတသိန်းလုံးမှပွင့်ကြမယ်ဖရာတွေကောင်းရင်မှရှိနေတဲ့ဒီကတော်နေလို့ခေါ်တဲ့အသူရင်နတ်မင်းကြီးစန္ဒနီပုံနာတဲ့သူ့ဗလူလင်တဲ့တော်ထေရပုံနာတဲ့ဘိတော်ဟောဖို့ပါလေတောတရပုံနာဆိုတာယနေ့တထည့်နှစ်ဖြင့်ငါခွေးဆိုတာတုဋ္ဌိရွာမှာတောတရပုံနာကြီးမြတ်စွာဘုရားကိုမကြည်ညိုဘူးကုသိုလ်ကောင်းမှုဘာမှမလုပ်ဘူးသိသွားတဲ့အခါကျတော့အိမ်မှာခွေးပြန်ဖြစ်နေတာသူ့သားလေးကမောင်သူ့ဘသူ့ဘလူလင်အဲ့ဒါအိမ်ကောင်းရင်မှာရွှေပန်းငယ်ကြီးတွေမြုပ်ထားတာဆွဲလန်းပြီးတော့အိမ်မှာခွေးပြန်ဖြစ်မြတ်စွာဘုရားအိမ်ရှိဆောင်းကံကြွလာတော့တုဋ္ဌိရွာကြီးဆောင်းကံကြွလာတော့ဘုရားထွက်ဟောင်းမြတ်စွာဘုရားကအဘိညာဉ်နဲ့ကြည်ပြီးတော့ဟဲ့တောရိယခုချိန်ထိမင်းမိုက်နေတုံးလားလို့ခွေးလေးကိုငောက်ခဲတော့အဲ့ဒီခွေးလေးပြပုံနဲ့သွားတိုးအိတ်သူ့ဘလွန်လင်းပြန်လာတော့ခွေးပြောက်လို့လိုက်ရှာခွေးလေးမိုက်နေတာတွေ့တော့မေးမြတ်စွာဘုရားငောက်သွားတယ်ဆိုတဲ့အကြောင်းပြောတော့ဘုရားနောက်ကိုခွေးပိုက်ပြီးတော့လိုက်ဘုရားရန်လိုက်တွေ့တာမြတ်စွာဘုရားကဟဲ့သူ့ဘလွန်လင်းမင်းအဖေအဲ့ဒီတောရိယပုံနာကြီးအခုမင်းလက်ထက်မှာပိုက်ထားတဲ့ခွေးလေးပဲကိုယ်တော်မဟုတ်တန်တရားတွေရှောက်မပြောနေတယ်ကိုတော်လက်တွေ့ပါပြနိုင်တယ်အေးမင်းခွေးလေးမင်းပြောလေတိုးတိုးလေးကပ်ပြောလေအဖေတောင်းကိုချင်းအဖေမြုပ်ခဲ့တဲ့ရွှေပန်းကန်ကြီးလေးကိုလိုက်ပြပါဆိုခွေးလေးမင်းအဲ့ဒါပြလိမ့်မယ်လိုက်သွားတတ်ဖို့ယူတကယ်များစွာဘုရားမိန်တော်မူတဲ့အတိုင်းသူ့ဘလူလင်လှုပ်တော့မှဒီခွေးလေးကဘုရားပြောတဲ့အတိုင်းပဲရွှေပန်းကန်ကြီးရှိတဲ့နေရာကိုလက်လေးနဲ့လိုက်ရက်ပြတာတိုးယူတော့ရွှေပန်းကန်ကြီးတွေရတာအေးအဲ့ဒီတားဖန်နေရောအဲ့ဒါသူ့ဘလူလင်နဲ့တားကသူ့ဘတဲ့အဖေကတော်သေးရပုံနာတဲ့အဲ့ဒီပုဂ္ဂိုလ်တွေဟာဘိသတ်တွေဖယားအလောင်းနာလာဂီရိရှင်မြတ်စွာဘုရားရာသီရုပ်မျိုးတွေဆွမ်းခံကြွတော့ဒေဝရနဲ့အဇာတတ္တတို့ကထိုးလိုက်ထိုးလိုက်ဟဲ့လို့ဒုံရိုက်ခါအတွင်းနာလာဂီရိရှင်မင်းနဲ့အောင်ကြီးရှိပါတယ်မှာနာလာဂီရိရှင်အောင်တော်မူကန်းဆိုတာအေးအဲ့ဒီနာလာဂီရိရှင်ကြီးကလည်းပဲဖယားအလောင်းပဲတဲ့ဩတ္တမောမိတ္တယောရာမောပရိနတိကောသလောစအဘိဘူဒီကသောနိစစန္ဒာနိစသူဘောတောတိယဗျမနောနာလာဂိရိပလလေယောဘောဓိတ္တာအနုကမေနသံဘောဒိလပန္တိအနာဂတိဘိက္ခဝေယောနောမြအိုစီတာတို့ဩတ္တမောမြလားစွာသောမေတ္တယောဇအရေမေတ္တယအမြင်ရှိသောဖယားရှင်ဒီ၎င်းရာမောစရာမမင်းဒီ၎င်းဗရိနတိကောသလောစဗရိနတိကောသလမင်းကြီးဒီ၎င်းအဘိဘူစာအဘိဘူအမိရတဲ့နမင်းကြီးဒီ၎င်းဒီကတော်နိစဒီကတော်နိအမိရှိသောအသူရိနမင်းဒီ၎င်းစန္ဒနိစစန္ဒနိပုံနာဒီ၎င်းသူဘောစသူဘလူလင်ဒီ၎င်းတောရိယဗျမနောစတောရိယပုံနာလူလင်ဒီ၎င်းနာလာဂိရိစာနာလာဂိရိဆင်ကြီးဒီ၎င်းပလလျောစပလလျာဆင်မင်းဒီ၎င်းဣမေဓာတဤတကြိတ်ကုံသောဘောဓိတ္တဗျာအလောင်းတို့သည်အနုကမေနာစေအတိုင်းအနာဂတေနောင်လာလက်တသောအခါကာလမှာတံဘောဓိသစ္စာလေးပါးတရားကိုလပန်တီရတော်မူရောက်တော်မူကြကုန်လိမ့်မယ်လို့ဘဂဝါဘုဒ္ဓကျောင်းစုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကဗျာကရောတိဆုံးဆိုင်မကြည့်ဟုတ်တိုင်းမှန်စွာပြောကြတော်မူလိုက်ပါပေသတည်ဆိုကြည့်ဖယားစုပံရင့်မာတံဧကံမက်ွက်တကြိတ်တဲ့ဖယားစုပံရင်မာတံဧကံမက်ွက်တကြိတ်တဲ့ရှေးဥအစမਿੱတေယ
မကြလေကွယ်အလောင်းတဲ့ရှေးဦးအစမေတ္တရာမကြလေကွယ်အလောင်းတဲ့ယာမမင်းခေါင်သုပန်တောင်းတကြောင်မကွယ်အလောင်းတဲ့ယာမမင်းခေါင်သုပန္တောင်တကြောင်မကွယ်အလောင်းတဲ့ကောသလမင်းကျော်ရှိန်ပြင်းမယွင်းဘူးကွယ်အလောင်းတဲ့ကောသလမင်းတိဒါစေကွယ်အလောင်းတဲ့အဘိဘူနာခေါ်တွင်မှတိဒါစေကွယ်အလောင်းတဲ့ဒီကသောနီမြည်ရှိကြောရှိန်တကိုထိန်သူရိန်နတ်ွယ်အလောင်းတဲ့ဒီကသောနီမြည်ရှိကြောရှိန်တကိုထိန်သူရိန်နတ်ွဲအလောင်းတဲ့စန္ဒနီခေါ်ပုံနာကျော်တိမျောမှတ်ွဲအလောင်းတဲ့စန္ဒနီခေါ်ပုံနာကျော်တိမျောမှတ်ွဲအလောင်းတဲ့သူဗမီတွင်မောင်လူလင်ရှုမြင်မှတ်ကွယ်အလောင်းတဲ့သူဗမီတွင်မောင်လူလင်ရှုမြင်မှတ်ကွယ်အလောင်းတဲ့တောဒေယမီပုံနာသည်တိကြည်မှတ်ကွယ်အလောင်းတဲ့တောဒေယမီပုံနာသည်တိကြည်မကွယ်အလောင်းတဲ့နာလာဂီရိစေခတ်တိမတ်သိစေကွယ်အလောင်းတဲ့နာလာဂီရိစေခတ်တိမတ်သိစေကွယ်အလောင်းတဲ့ပလလေးစင်အမိတွင်ထင်မြင်မှတ်ပွဲအလောင်းတဲ့ပလလေးစင်အမိတွင်ထင်မြင်မှတ်ပွဲအလောင်းတဲ့ထိုတကြိတ်တွင်မေတ္တေရှင်ကြာခင်ပူကွယ်ပွင့်မြည်တဲ့ထိုတကြိတ်တွင်မေတ္တေရှင်ကြာခင်ဖူးကွက်ဝင့်မိတယ်အေးအဲ့ဒါဘုရားအလောင်းတစ်ချိတ်ဆယ်ရောက်တဲ့အဦးဆုံးကအရမတေးရဘုရားပဲအရမတေးရပဲအဲ့ဒါပြီးရင်ဘုရားတွေဘုရားတွေအစဉ်တိုင်းအစဉ်တိုင်းပွင့်သွားလိမ့်မယ်အဲ့ဒါတချို့ပုဂ္ဂိုလ်တွေကြတော့ဘုရားစုပန်းနေဘုရားစုပန်းနေလေပြောတော့ပြောနေတာဘယ်ဘုရားစုပန်လာတယ်လို့မသိဘူးလေဘုရားစုပန်တယ်ဆိုတော့အခုမြတ်စွာဘုရားဟောတော်မူသွားတဲ့တကြိတ်ထဲမှာတော့သူ့အားနဲ့သူ့သူနာမည်နဲ့သူ့ဘွယ်နဲ့သူပါပြီးသားအေးဒီတော့ဘုရားတော်ပြင်တာပေါ့သူတော်ကောင်းတို့မြတ်စွာဘုရားရှင်ကိုတော်မြတ်အရိမတေးရဘုရားရှင်ကိုတော်မြတ်ဖူးတွေ့ခြင်းနဲ့မျက်မြင်ကိုယ်တွေ့ဖူးမြင်ခြင်းနဲ့တရားနာခြင်းနဲ့ကြွတန်းဝင်ခြင်းနဲ့ဆိုရင်တော့ဖြင့်ပြောခဲ့တဲ့ကုသိုလ်ကိုမျိုးဘယ်နှမျိုးလဲအေးအဲ့ဒီကိုမျိုးသောကုသိုလ်ကောင်းမှုတွေကိုစူးစမ်းအထုပ်ပါတဲ့ဒါတွင်မဲလားဆိုတော့မကသေးဘူးတဲ့နောက်တစ်မျိုးရှိသေးတယ်အဲ့ဒါကတော့ဘုန်းကြီးတို့တိဟိုကျောင်းကရှင်မာလဲလို့အမည်ရတဲ့မထေရပါအလောင်းတော်နတ်သားနဲ့နတ်ပြည်မှာစုံတော့ကမှားလိုက်တာမှားလိုက်တာအလောင်းတော်နတ်သားကအဲ့ဒါတိဟိုကျောင်းရောဟဇဏဘုတ်ကံဘောဇဏလို့ခေါ်တဲ့ယွာမှာတရင်သုံးနေတာဆရာတော်ဘွဲကရှင်မာလဲတဲ့ရှင်မာလဲလို့အမည်ရတဲ့မထေရသူမြတ်
ဒီနေ့ဆုံးကံသွားရင်းနဲ့ပိသရေဆင်းရဲတာတယောက်ကဂျာပန်၈ပွင့်ဂျာပန်ဘယ်နှပွင့်လဲအေး၈ပွင့်သောဂျာပန်တွေကိုရှင်မလဲကြီးကိုလှူလိုက်တော့ရှင်မလဲကအဲ့ဒီ၈ပွင့်သောဂျာပန်တွေကိုယူပြီးတော့သူကဘယ်တက်သွားလဲတာဝရိဏတက်သွားတာတာဝရိဏနတ်ပြည်မှာသွားပြီးတော့ပူဇော်တာဘုသူ့ကိုလည်းဆူလာမဏိစေတီရဲ့ဆူလာမဏိစေတီမှာသွားပြီးတော့ပူဇော်မယ်ဆိုပြီးတော့နတ်ပြည်တက်သွားတာဆူလာမဏိစေတီဆိုတာဘုန်းကြီးတို့ဂေါတမမြတ်စွာဘုရားရှင်ဂေါတမတော်ထွက်လာတော့ကအိုးအနောမမြေကမ်းရောက်တော့ဆန်တော်ပေတယ်ဆန်တော်ပေတဲ့အခါကျတော့အဲ့ဒီမကိုက်ဆောင်းလာတဲ့နန်းတွင်းကဆောင်းလာတဲ့မကိုက်နဲ့ဆန်တော်ကိုကောင်းကင်ကိုမြောက်တင်ပြီးတော့ငါဒီဘုရားဆင်စစ်ဧကံဖြစ်မယ်ဆိုရင်ပြန်မကြလာစေနဲ့ကောင်းကင်မှာဆွဲထားလို့တည်စေလို့ဒိဋ္ဌံပြီးတော့တင်လိုက်တာအဲ့ဒီမကိုက်တော်နဲ့အလောင်းတော်ရဲ့ဆန်တော်ကိုတရားမင်းကယတနာပန်းတော့နဲ့ခံယူပြီးတော့တာဝရိဏမှာတည်ထားတဲ့စေတီကဆူလာမဏိစေတီတဲ့။ဘာစေတီတဲ့လဲ။အေးအဲ့ဒါမြတ်စွာဘုရားအလောင်းတော်ကိုကောင်းတော်ကဆန်တော်နဲ့မခိုက်တော်ကိုနောက်တစ်ခုရှိသေးတဲ့ဗြဟ္မပြည်မှာစေတီတစုအဲ့ဒါကဒုဒ္ဒစေတီ။တတိကာရဗြဟ္မမင်းကြီးဘုန်းကြီးတို့ဂေါရမဘုရားရှင်ဂေါရမအလောင်းတော်သိတ္တထမင်းသားတော်ထွက်လာတဲ့အခါကျတော့ပရိခေယ၈ပါးလက်ကတ်တာသူကပရိခေယနဲ့ပစိုးနဲ့အင်ကြီးနဲ့ပြန်လဲသွားတာကိုတော်ဒီပရိခေယရှင်မအလှခန်းဆိုအဲ့ဒါဘုရားအလောင်းတော်ဒိဋ္ဌာထမင်းသားကပိလို့ရှင်နှန်းကဝက်လာတဲ့ပစိုးတွေအင်ကြီးတွေအဲ့ဒါတွေကိုသူကပြန်တောင်းယူသွားပြီးတော့ဝက်လဲတော်တွေကိုယူသွားပြီးတော့အကနိဋ္ဌဗြဟ္မဘုံမှာ12ယူသနာမြင့်တဲ့စေတီကြီးတဲတာအဲ့ဒီစေတီကိုကတော့ဒုဒ္ဒစေတီတဲ့ဗာစေတီဖြစ်တယ်ဒါကြောင့်ဗြဟ္မပြည်20မှာစေတီတစုပဲရှိတယ်နတ်ပြည်6ထပ်မှာလည်းစေတီတစုပဲရှိတယ်အာဘုန်းကြီးတို့လူပြည်မှာကတော့အများကြီးစေတီဘုရားကျောင်းကနေဆိုတာအဲ့ဒါနဲ့ရှင်မလဲမထေရကသူပါလာတဲ့ဂျာပန်ရှစ်ခိုင်ကိုအဲ့ဒီဆိုလာမဏိစေတီမှာသွားလှူတာသွားလှူတော့ရှင်မလဲမထေကြီးကြွားလာတာမြင်တော့သံဃာမင်းကြီးကဥလာချပြီးတော့စကားပြောနေတော့မှအရိမတေယဘုရားအလောင်းနတ်သားကလည်းပဲဆိုလာမဏိစေတီကိုလာခူးတာရှိတယ်အခုအရိမတေယဘုရားအလောင်းနတ်ပြည်မှာရှင်မလဲမထေကြီးနဲ့တွေ့တဲ့အခါကျတော့မှရှင်မလဲမထေကြီးကိုဥချတဲ့အခါကျတော့ရှင်မလဲမထေကြီးကတရားမင်းကိုမေးတယ်တရားမင်းကြီးအခုဥလာချတဲ့နတ်သားဟာဘယ်သူလဲမှန်ပါဗျာဗဒ္ဒကဘာမှာနောက်ဆုံးပွင့်တော်မူမဲ့အရိမတေယဘုရားအလောင်းမှာပဲဘုရားဘုရားအလောင်းနတ်သားမှာဘုရားဒါဘုရားအလောင်းနတ်သားလားဟုတ်ပါတယ်ဆိုတော့မှအဲ့ဒီမှာရှင်မလဲမထေကြီးနဲ့အရိမတေယဘုရားအလောင်းနတ်သားတို့ဟိုပြောဒီပြောပေါ့လေပြောရင်ပြောရင်ကနေပြီးတော့ရှင်မလဲမထေကြီးကိုအရိမတေယဘုရားလောက်နတ်သားကမေးတယ်ရှင်မယားရှင်မယားတို့လူပြည်မှာဇဘူဒီပလက်ရတောင်ထောဩဘာနမိတ်ထွန်းတဲ့ဇဘူရိတ်ကျောင်းမှာလူတွေဟာကုသိုလ်ကောင်းမှုလုပ်ပြီးလို့ရှိရင်ဘာစုတောင်းရသလဲဘုရားအေးတကားတော်နတ်သားဇဘူဒီပကျွန်းသူကျွန်းသားတွေဟာကုသိုလ်ပြုပြီးရင်စုတောင်းတာကတော့ဤကုသိုလ်ကောင်းမှုကြောင့်အရိမတေယများစွာဘုရားပွင့်တော်မူတဲ့အခါမှာမချွတ်မလွဲ့လက်ဥပူရပါလို့ဤနိဗ္ဗာန်ကိုမြင်ရပါလို့ဤလိုအဲ့ဒီလိုဆူတောင်းတဲ့အတန်တွေကကြားနေရတယ်။ရှင်မလဲမထေကြီးကလူတွေတောင်းတဲ့ဆုလေးပြောပြတော့အရိမတေယဘုရားမပွင့်မီကြားကာလတန်တရာမှာကြည်နေရရင်လည်းပဲစိတ်နဲ့ကိုယ်ကိုအစိုးရပြီးတော့အပယ်လေးပါမလားမရောက်တဲ့လူဖြစ်ပါစေလို့ဆူတောင်းတဲ့တရားတော်နတ်သားအရိမတေယဘုရားကိုလက်ဥဖူပါရစေနိဗ္ဗာန်ကိုမျက်မှောက်ပြုပါရစေတကယ်လို့အရိမတေယဘုရားကိုမဖူးရခင်ဂေါတမဘုရားသာသနာတော်နဲ့အရိမတေယဘုရားမပွင့်ခင်ဈာကာလမှာတန်တရာမှာကျင်လီခဲ့ရရင်လည်းပဲကိုယ်စိတ်နဲ့ကိုယ်ကိုယ်ကိုအစိုးရပြီးတော့စိတ်အလိုကိုမလိုက်ဘဲနဲ့အကုသိုလ်ဖြစ်တယ်ဆိုတာစိတ်အလိုလိုက်လို့ကြီးဖြစ်တာကိုယ်စိတ်ကိုယ်ကိုနိုင်အောင်ထိနိုင်အကုသိုလ်ဘယ်တော့မှမဖြစ်ဘူးဒါကြောင့်မို့လို့စိတ်နဲ့ကိုယ်ကိုအစိုးရပြီးတော့အပေလေးပါးကိုမလားမရောက်ရတဲ့သူဖြစ်ပါစေလို့ဆုတောင်းတဲ့တကားတော်ဒီတော့အလောင်းတော်နတ်သားကရှင်မလဲမထေကြီးကိုရှင်ဖျားလူပြည်ကိုပြန်ရောက်လို့ရှိရင်တပည့်တော်မှားလိုက်တာလေးကိုလည်းပြန်ပြောပေးပါဦးဖျားတဲ့အလောင်းတော်နတ်သားကအလောင်းတော်နတ်သားကဘုန်းကြီးတို့လူပြည်ကိုမှားလိုက်တဲ့စကားလေးတခွန်းရှိတဲ့ဘုရားသားကြီးအရိမတေယဘုရားကိုဥစွာဖူးတွေ့ရပြီးတော့တန်တရာခရီးမှလည်းပဲစိတ်နဲ့ကိုအစိုးရလို့အပယ်မလားခြင်းဘူးဆိုရင်တော့ဂါထာပုတ်ပေါင်းတစ်ထောင်လို့ဖြင့်တန်းစာစင်ဟောကြားတော်မူအပ်သောဝိတ္တန္တရာဇတ်တော်ကြီးကိုဟောခွန်ကြီးတို့အခုပွင့်တော်မူသွားတဲ့ဂေါရမမြတ်စွာဘုရားရဲ့အကြောင်းအရာကိုဟောထားတာဝိတ္တန္တရာဇတ်တော်
သာတော်ဇာလီတို့မတိမိဘရားတို့ခနာစိန်တို့သုစကဘုံနာတို့ဆိုတာဒီဝေတန္တရာဇတ်တော်ကဘုန်းကြီးတို့ပြည့်တတ်တယ်တော်တော်ရင်းနှီးတယ်အဲ့ဒီဝေတန္တရာဇတ်တော်ကြီးကိုပါဠိတော်တွေနဲ့ဟောထားတာရှိတယ်အဲ့ဒီပါဠိတော်တွေကိုနေချင်းရွဖပူဇော်ပေးပါဗျာတဲ့အဲ့ဒီလိုရွဖပူဇော်ပေးတဲ့နေရာမှာရှင်မီးတစ်ထောင်နဲ့ရှင်မီးဘယ်လောက်ပူဇော်ရမလဲရှင်မီးတစ်ထောင်နဲ့ဂျာနီဂျာဖြူဂျာပရုံမှာဂျာတစိတ်ဂျာညိုပန်းပေါင်းကတစ်ထောင်နဲ့ဂျာပန်းတစ်ထောင်နဲ့ကရောက်ပန်းကတစ်ထောင်ဧကရဲ့ပန်းကတစ်ထောင်တခွန်ကတစ်ထောင်ဆွန်ပွဲကတစ်ထောင်အဲ့ဒါတွေနဲ့ပူဇော်ပြီးတော့မြတ်စွာဘုရားကိုပူဇော်ပြီးတော့အဲ့ဒါရွတ်ဖပူဇော်နာကြားကြမယ်ဆိုလို့ရှိရင်အဲ့ဒီလိုလူတန်းပူဇော်တဲ့လူတွေဟာတပီးတော့ဘုရားမဖြစ်မီသံဃာမှာကျင်လင်းလည်းပဲကိုယ်နဲ့စိတ်ကိုအစိုးရပြီးတော့လူကောင်းနတ်ကောင်းဘဝကောင်းနေမှသာကျင်လင်းရပြီးတော့တပည့်တော်ဘုရားပြည့်တဲ့အခါမှာဥစွာဖူးတွေ့ရပါမယ်ဘုရားပရိသမိတာ၄ပါးနဲ့တကွာယဟန္တာတွေဖြစ်ကြပါလိမ့်မယ်မြတ်စွာယဟန္တာတွေဖြစ်ကြပါလိမ့်မယ်ဘုရားလိုအဝစာရှင်တော်ကြာအောင်ကောင်းစွာမတွေ့လျောက်ထားလိုက်ပါပြီတော်တည်โซไลบวัตตันตระวัตตันตระสัมมาหาสัมมาหายุคขาวัตตันตระสัมมาหายุคขาปูโซบาสีมีตะทองปันตะทองยาอ๋องหลู่รันบาสีมีตะทองปันตะทองရအောင်လူရန်ပါတခွန်ဆုံးအုပ်နေခြင်းလုံးအဟုတ်ပူတော်ပါတခွန်ဆုံးအုပ်နေခြင်းလုံးအဟုတ်ပူတော်ပါဘုရားမပွင့်ခင်တန်တရာတွင်ထက်ခွင်ဆံရမှာဘုရားမပွင့်ခင်တန်တရာတွင်ထက်ခွင်ဆံရမှာဘုရားပွင့်ရာထိုချိန်ခါဥစွာဖူးရမှာဘုရားပွင့်ရာထိုချိန်ခါဥစွာဖူးရမှာပတိတံပိဒာညံလေးဖြာရမယဟန္တာပတိတံပိဒာညံလေးပြရမယဟန္တာအဲ့ဒါရှင်မလဲမထေကြီးကိုဘုရားလောင်းတော်အရိမတေအရိမတေကဘုရားအလောင်းတော်နတ်သားကမှာလိုက်တာရှင်ဘုရားတဲ့ဟိုကုသိုလ်ကိုမျိုးပြေကို6မျိုးပြေသောင်းတပည့်တော်တစ်ခုထပ်ပြောပါရစေတော့စီမီတထောင်ပန်းတထောင်ဒါကြောင့်ဘုန်းကြီးတို့ဒီကျွေးတော်ဘုရားကြီးပေါ်မှာစီမီတထောင်ပူဇော်တယ်တိုက်ထီးရောမှာစီမီတထောင်ပူဇော်တယ်ဆိုတာဒါပရိသတ်ကြီးဘုန်းကြီးတို့ပရိသတ်ကစီမီပဲဘာလို့တထောင်တောင်ပူဇော်တာလဲဩဒီမှာအခုရှင်မလဲမထေကြီးကိုအရိမတေးကအလောင်းတော်နတ်သားကမှာလိုက်ပြီးစီမီတထောင်ပန်းတထောင်အဲ့ဒါကြီးပူဇော်ပေးပါဗျာတခွန်တထောင်ဆုံးပွဲပေါင်းတထောင်ဝတ္တန္တရာဇတ်တော်ကြီးကိုရွတ်ဖတ်ပူဇော်ပေးအဲ့ဒီလိုဆိုရင်ရှင်ဘုရားကိုယ်ယုံနဲ့ကိုယ်စိတ်ကိုကိုယ်တိုင်ပိုင်ပြီးတော့စိတ်လို့ကိုမလိုက်ရဘဲနဲ့ကုသိုလ်ကောင်းမှုတရားတွေနဲ့ပျော်ပြီးတော့တပည့်တော်ကိုအရင်ဥဆုံးဖုတ်တရားပါမယ်ဖရာဖုတ်တယ်ပြီးတဲ့နောက်မှာတပည့်တော်ဟောတဲ့တရားကိုနားပြီးတော့ပရိသံပိဒဉာဏ်၄ပါးနဲ့တကောပါနိဗ္ဗာန်ကိုမျက်မှောက်ပြုရပါမယ်ဖရာလို့အရိမတေယဖရာလောင်းနတ်သားကရှင်မလည်းမထေကြီးကိုမှာရှင်မလည်းမထေကြီးတဲ့ချက်ချက်တခါတည်းပြန်ဆင်းလာပြီးတော့တီဟိုကျုံးမှာတီဟိုဆိုတာဘုန်းကြီးတို့အခုတိရိလင်္ကာနိုင်ငံအဲ့ဒီခေတ်တုန်းကလေစီမီတထောင်လို့ပန်းတထောင်လို့ကြာပန်းတထောင်လို့တကွန်တထောင်လို့ဆွန်းတထောင်လို့ဆိုတဲ့ဒီပူဇော်ပွဲတွေကတိတ်ခက်စားခဲ့တာပဲလေအဲ့ဒီခေတ်တုန်းကတော့သူဘုန်းကြီးတို့မြန်မာနိုင်ငံမှာလည်းအဲ့ဒီအလေးထားလေးကြံနေပါသေးတယ်တနည်းရောလာပြင်းနေသူစီမီတထောင်ပူဇော်ပွဲပန်းတထောင်ပူဇော်ပွဲဆွန်းတထောင်ပူဇော်ပွဲတော့တိတ်မကြားသေးဘူးဆွန်းအုပ်ခြေတုန်းကတော့ဆွန်းအုပ်ပေါ့အခုဆွန်းပကံပေါ့ဆွန်းပကံမဟုတ်တထောင်ဆွန်းတထောင်ပူဇော်ပွဲတော့မကြသေးဘူးစီမီတထောင်တော့ကြားဘူးတယ်ပန်းတထောင်ကြားဘူးတယ်တကွန်တထောင်လည်းမကြားဘူးသေးဘူးအဲဒါတကွန်တထောင်စီမီတထောင်ပန်းတထောင်ကြာပန်းတထောင်
ပန်းတထောင်မှာဂျာပန်လို့ပြောတယ်သူကစာထဲမှာတော့အဲ့ဒါတွေပူဇော်ပြီးတော့ဝတ္တန္တရာဂတ်တော်ကြီးကိုရွတ်ဖန်ပူဇော်ပေးပါတဲ့အဲ့ဒါဆိုရင်အရိမတေယဘုရားရှင်ကိုတော်မြတ်ဖူးတွေ့ရပါမယ်ဘုရားလို့အရိမတေယဘုရားလောင်းတော်ကတုတိတာနတ်ပြည်ကနေပြီးတော့လူပြည်ကိုလှမ်းမှာပါတယ်အဲ့ဒါကြောင့်မို့လို့ဒီနေ့ဘုန်းကြီးတို့တရားချစ်ခင်စိတ်ကောင်းဝင်တဲ့သူတော်စင်များလည်းပဲဘုန်းကြီးတို့အခုအရိမတေယဘုရားရာထိတ်ခန္ဓာကနေပြီးတော့အသက်ရှင်ပေါင်းပြိဋိဘံဆံနဲ့ထိအောင်ကိုအရိမတေယဗုဒ္ဓဝင်တရားကိုဘုန်းကြီးတို့ဟောလာတာဒီနေ့အဆုံးတတ်ပါတယ်အဲ့တော့ဒီတရားကိုနာကြားပြီးတော့ပေးထားတဲ့တရားကောင်းစဉ်ကဘေးသတ်တွေခေါင်းဖီးလာမပန်လို့ရတဲ့ဗာတရားတဲ့လေအေးအရိမတေယမြတ်စွာဘုရားရဲ့ဂေါတမမြတ်စွာဘုရားရဲ့ကကုသန္တမြတ်စွာဘုရားရဲ့ကတ္တဗာမြတ်စွာဘုရားရဲ့ကောဏဂုံမြတ်စွာဘုရားရဲ့ဒီဘုရားငါးစုကိုရှေ့ကစတော်ကြီးတွေကပန်းနဲ့တင်စားထားတာပန်းနဲ့တင်စားထားတာကိုင်းစောကြည့်သားမှာကကုတံပန်းတင်ဆောင်ဝေစာသူရောငါရောပန်းလိုက်ကြတာမောင်တို့မေတို့ဘာလို့မပါရန်ကားလိုလမ်းမကြံနေတာကောနာကုံပန်းတင်ဆောင်ဝေစာသူရောငါရောပန်းလိုက်ကြတာမောင်တို့မေတို့ဘာလို့မပါရန်ကားလိုလမ်းမကြံနေတာကတ္တဘာပန်းတင်ဆောင်ဝေစာသူရောငါရောပန်းလိုက်ကြတာမောင်တို့မေတို့ဘာလို့မပါရန်ကားလို့လမ်းမကြံခဲ့တာဂေါတမပန်းတင်ဆောင်ဝေစာသူရောငါရောပန်းလိုက်ကြတာမောင်တို့မေတို့ဘာလို့မပါရန်ကားလို့လမ်းမကြံခဲ့တာအေးပိဋကကြီးအဲ့ဒီဖယားလေးစုကိုပန်းနဲ့တင်စားထားတာပန်းနဲ့တင်စားထားတာအေးဒါကြောင့်ရှေ့ကရေးခဲ့တာဇပယ်တဲ့လေယုံကံနဲ့သူမပန်းထိုက်ပန်းပြခိုက်ကြုံဇပယ်တဲ့လေယုံကံနဲ့သူမပန်းထိုက်ပန်းပြခိုက်ကြုံအပွင့်ရဲ့ကုံအပွင့်ရဲ့ကုံတငုံတော့ကြံပါသေးတယ်ပန်းခြင်းသူညိုညိုထွေးရဲ့ပန်းခြင်းသူလူအများရဲ့ခေါင်းဖိခဲ့လေတဲ့မဖိရမှာလဲအေးအမျိုးသမီးတွေပန်းပန်နေဆိုတာဘုန်းကြီးတို့ပြေဇပင်တွေရှုပ်ပွားနေတဲ့အခါပန်းလာအေးခေါင်းကိုတည်တည်တတ်တတ်လေးဖြီးပြီးတော့မှပန်းပန်တယ်လို့ခေါင်းဖြီးတယ်ဆိုတာဘုန်းကြီးတို့ပြေတိုင်းလိုက်ဆိုကြည်သားမှာခေါင်းဖြီးလာတာဘာဝနာမှန်စွာမြင်ကြပါခေါင်းဖြီးလာတာဘာဝနာမှန်စွာမြင်ကြပါကောင်းဖီလာတာဘာဝနာမှန်စွာမြင်ကြပါဟောဘာဝနာဆိုတာကောင်းဖီတာလေဟုတ်တာဗောပြေတဲ့ဘာဝနာအလုပ်ဆိုတာခန္ဓာထဲညာဆိုင်ပြီးတော့စိတ်ကလေးတမာတိအောင်တည်တည်တန့်တန့်ဖြစ်အောင်စိတ်ရှင်းနေအောင်ခန္ဓာကိုယ်ထဲဝိပဿနာညာဆိုင်ပြီးတော့ကြည့်တာကောင်းရှုပ်ရင်စိတ်ရှုပ်တယ်ကောင်းရှုပ်ရင်ပကတိခုခေါင်းကိုကြည့်စမ်းခေါင်းကြီးရှုပ်ပပွေနေနေဒကမကြီးတောက်ပါပြောโอ้เนี่ยข้องนี่บาลีตั้วพี่ไล่ซะมาโอ้เฮ้เนี่ยข้องจี้ย่าละงาเราใส่ชุบเตเนี่ยข้องจี้ย่าละงาเราใส่ชุบเตข้องชุบเยใส่ชุบเตข้องชิ้นมาใส่ชิ้นเนบาชิ้นมาบาชิ้นข้องชุบเยเออข้องชิ้นอ๋องบีพี่บ่ข้องชิ้นอ๋องบาลงอ่ะมาเอบีพี่เด้อซะบาวนาโหบอกดาဟုတ်တယ်မလားပြေတာစိတ်ကလေးတည်တည်တန့်တန့်တန့်ရှင်းရှင်းနဲ့နေဖို့လို့ဘာဝနာလို့ကိုအထုံးတဲ့ခေါင်းရှုပ်ရင်ခေါင်းရှုပ်ရင်ခေါင်းရှင်းရင်ခေါင်းရှင်းပြီးတော့ကိုရှုပ်တာဘုန်းကြီးနဲ့ဘာတိလာတယ်ခေါင်းရှင်းပြီးတော့ကိုရှုပ်တာ
ဘုန်းကြီးနဲ့ဒီလားရှင်နဲ့ဟုတ်တယ်ဘုန်းကြီးနဲ့ဒီလားပြင်ကောင်းကြည့်ဘာမှမရှိကိုယ်ထဲမှာတော့ရှုပ်အလုံးရှုပ်တာအခုဘုန်းကြီးပဲတည်လေအခုမနေ့မနေ့ကတရားတော်ဝင်အခုတရားတော်အခုပြည်ရတဲ့တခါရှုပ်ကူလေးမှာဘုရုမာရာမကြောင့်တရားဝဲပြင်လို့အဲ့ဒီသွားပြန်လာညဟိုနာကသဘောဆန်းတရားဝဲရှုပ်ချက်ကိုခန့်နေတာပဲဟာဟိုကရှုပ်တယ်ရှုပ်ချက်ကိုခန့်ဒါကြောင့်မလို့ခေါင်းကတော့ဂရုံးတုံးလားလို့ရှင်းနေတာခေါင်းရှင်းပြီးတော့ကိုရှုပ်တာဘုန်းကြီးနဲ့ဒီလားရှင်းနေအလုံးရှုပ်တာပြောတာပါဟုတ်တယ်မဟုတ်လားကဲဒီတော့ပရိသတ်တွေရှေ့ကရေးနေတာသဘယ်တဲ့လေးယုံကန်တဲ့သူမပန်ထိုက်ပန်းပြိုက်ခိုက်ကြုံအပွင့်ရဲ့ကုံအပွင့်ရဲ့ကုံတငုံတော့ကြံပါသေးတယ်အပွင့်တွေကုံသွားပြီတဲ့အငုံလေးကြံသေးတယ်ဟုတ်တယ်ဟုတ်လားအပွင့်ရဲ့ကုံတငုံတော့ကြံပါသေးတယ်ပန်းရှင်သူလူအများရဲ့ခေါင်းဖိခဲ့လေခေါင်းဖိတယ်ဆိုတာတရားလူကိုအထုပ်ပါဒါပြောတာသဘောပေါက်တယ်မဟုတ်လားကဲဆိုလိုက်ပါပါရမီဖြည့်တာပန်းငုံတာမှန်စွာတူလှသည်ဖျားဖြစ်တာပန်းပွင့်တာမှန်စွာတူလှသည်ကုသိုလ်ပြုတာကောင်းဖီးတာမှန်စွာတူလှသည်ပါရမီဖြည့်တာပန်းငုံတာမှန်စွာတူလှသည်ဖျားဖြစ်တာပန်းပွင့်တာမှန်စွာတူလှသည်ဒါနာပြုတာကောင်းဖီးတာမှန်စွာတူလှသည်သီလစောင့်တာကောင်းဖီးတာမှန်စွာတူလှသည်ဘာဝနာပွားတာကောင်းဖီးတာမှန်စွာတူလှသည်เออทานะตีละภาวนากุตุก้าวหมู่ฤลุ่นเนงาค้องผีทาดาอเซนเนอเซนเนค้องผีดามาบาภิโลโดโหมาพยาตะสุพ่นหมู่จันเตเดอริมิตติยามัสสวาพยาเอริพยาโกผู้เตโกโลเอริพยาเยปันปันโบโลติสสาปันนิสินญะโมโลงาค้องผีมาตอร่อเมโลเอริโลบวยโลเพตาบองตอร่อก้องโนกุกุโกอาปิภิโรค้องผีทามาปันโลยาปัตตยะเออก้องผีดามาปั่นลุยาโซเรเตียโกนาจาพี่รองารุจู้ซาพี่รอสึกกูตั่นตันชินชินเนี่ยอเมยดาฐานะลุเลตั่นตันชินชินลุตีละสอดตีละตั่นตันชินชินสึกกะลีโกเตเตมามาทาวิปัตตนาภาวนากรรมฐานเตียอัธุเลเวสึกกูตินิตั่นตันตั่นตันชินชินเนี่ยทาพี่รออเมยตมี้ดิหาโกก้องกูอัญญะตโนทาพี่รอตั่นชินนี่โซคณะๆก้องชอก้องผีลุตโลเอมัสวาพะยะอะเรมิเตียพะยะจินกอรอมยะโกพุทเวจินเนี่ยปกโกดิเลเวဒါနတိလဘာဝနာတိဟုသောဘီ၃ချောင်းကင်ပြီးတော့ပြေတတ်ကြီးအဲ့ဒါခေါင်းကိုရှင်းထားနိုင်ကြပါသည်ခေါင်းဖိနိုင်ကြပါသည်ဆိုတဲ့ဒီကြီးရွယ်ချက်ဖြင့်ခဏိဟောသောခေါင်းဖိထားမှာပန်လို့ရလို့အမိပေးထားတဲ့အရိမေတေယဗုဒ္ဓဝင်တရားပြပါပြီဆိုပေါ့အရိမေတေယဗုဒ္ဓပန်ခိုင်အာယပါယဖူးကြမြိုင်မြိုင်ဒီတခါလွဲပဲထဲမှာထိုင်လူပုံတဲ့ခဲလို့မရနိုင်အရိမတေယဗုဒ္ဓပန်ခိုင်အာယပါယဖူးကြမြိုင်မြိုင်ဒီတခါလွဲပဲထဲမှာထိုင်လူပုံတဲ့ခဲလို့မရနိုင်ဒေတိတော်မေအယံဓမ္မောဗုဒ္ဓေနာသစ္စာပါတိတော်ဒေနာတဘိဒုက္ခယံဒုဇနာအိဋ္ဌသမင်ကိနောဗုဒ္ဓေနာအရဟတဆိုတယံဘူကိုင်းတုနိုင်မမြင်ဘောဓမ္မဘုရားရှင်သည်အယတဘာတိတော်ထံကတိုင်းပယပြပြသာသာထိကရုဆို၏ဝါကြအပ်တော်အယံဓမ္မောအရိမတေယဗုဒ္ဓဝင်လို့ခေါ်ဆိုအပ်တယ်။ကောင်းဖီထားမှပန်လို့ရလို့အမိပေးထားတဲ့ဓမ္မကတာဒေသနာတော်များကိုမေမယံကသည်ဒေသိတော်တို့တကတကမတွေသိစေမှစေကျင့်ကြံနိုင်ကြပါစေ။ဤအနေဖြင့်ကောင်းစွာ